အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆိုင်းဆရာကိုပိုင်ရင်တန်တဲ့ဝက်ကြီးနဲ့လေးကောင်ကျွမ်းဆိုတဲ့ဇလန်းလေးတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဝက်ဆွေချောင်းလက်တက်ဖြစ်တဲ့မရဲမြောင်တွင်ရေအနည်းငယ်ရှိသေးတာကြောင့်မြောင်ကန်းနေရာမှာစေးမြင့်ခွာပင်နဲ့ကြက်ချမ်းပင်တို့အုံနဲ့ကျင်းနဲ့ပေါင်းလျက်ရှိကြတယ်။ညနေဆောင်အချိန်ရောက်လာနဲ့အေးစိတ်လို့နေပါရစေ။တကယ်ဆိုရင်ကျွန်တော်ကအဲ့ဒီမြောင်တွင်ဝင်မလာတင်တာမှန်ပေမဲ့ထူးဆန်းတဲ့ခြေရာကြောင့်စိတ်ဝင်စားတဲ့အတွက်အဲ့ဒီခြေရာရှင်ကိုမြင်တွေ့လို့ချောင်းမြောင်းဝင်ခဲ့ခြင်းဖြစ်ပါတယ်။လေးမြင်လိုက်ရတော့ကိုပိုက်တာဝင်းကြည့်ကြည့်ဗျာ။ကျွန်တော်တော့ညာငှက်ဖျားတက်သေးရဆိုတော့လိုက်မဝင်တော့ဒီမြောင်ဝါကပဲစောင့်တော့မယ်ဆိုတာကြောင့်ကျွန်တော်တယောက်တည်းဝင်ခဲ့ခြင်းဖြစ်ပါတယ်။ခြေရာကလူတယောက်ခြေရာလေးဖြစ်နိုင်တယ်။ထူးဆန်းတဲ့တရဝါတစ်ကောင်ရဲ့ခြေရာလေးဖြစ်နိုင်တယ်။ဖနှောက်တူခြင်းခြေချောင်းလေးများမရှိရကြောင့်စိတ်ဝင်စားဖို့ကောင်းတယ်လို့အဲ့ဒီချီယာရှင်သွားလန်တလျှောက်မှာကြက်မွေးကြက်တောင်အရှိကွန်အသားစားနဲ့ဥကလီစာတို့ပြန်ချဲချနေခြင်းကြောင့်ပို့ပြီးတော့စိတ်ဝင်စားရခြင်းဖြစ်ပါတယ်လူတယောက်လည်းဖြစ်နိုင်တယ်ဆိုပေမဲ့ကိုယ့်ဘက်ကတတိမပြတ်တော့ဖြစ်ထားရမှာဖြစ်တာကြောင့်တနက်ကိုမောင်းတင်ထားပြီးတားကောင်ချောင်းသွားရခြင်းဖြစ်ပါတယ်ဒါပေမဲ့မြောင်တွင်းရီတို့နဲ့မပြတ်သွားနေရလို့တပွန်းပွန်းအတန်အနည်းငယ်တော့ထွက်ပေါ်နေတယ်မြောင်ဟာမြောင်တူလေးလိုထင်ရပေမဲ့အတော်ကလေးဝင်ကြရတယ်။မြောင်ကန်းနေရံတွင်ရှိချက်ချန်းသေးနီနီရဲတို့ကိုလမ်းရောက်စားနေတဲ့ကျမကြီးတကောင်ကကျွန်တော်မြင်တာနဲ့ရုပ်ချီးခုံလွားပြန်တန်းသွားတယ်။အဲ့ဒီတော့ချက်ကောင်ရဲ့တောင်မှခက်ပြန်တန်းသွားတဲ့မရှိမနှောင်းပင်မြောင်တွင်းတရဝတကောင်ပြီးလွားသွားတာကိုကြားလိုက်ရှာတယ်။ဒါကြောင့်ကျွန်တော်ကလည်းရုပ်ချီးဆိုသလိုပင်ပြီးလွားသွားလိုက်တယ်။ဟာလူတယောက်လူလေပြောရအောင်တကူလုံးနီနီနီကြောင်ကြောင်အမွှေးမြင်လို့ရှိနေလေတော့တက်အပ်ပြောလို့မဖြစ်နိုင်အောင်ဝင်းတကောင်လို့လည်းပြောရအောင်အမွှေးမြင်တော့ထူထပ်ခြင်းမရှိတဲ့ပြင်ပြေးလွှားသွားတာလေလူတယောက်ပြေးလွှားသွားပုံဖြစ်ပါတယ်ကျွန်တော်တန်တော်နဲ့တွေ့ဝင်နေတဲ့အချိန်ကလေးမှာပဲထိုတရဝါကောင်ကညောင်ကန်းပေါ်တွက်လန်းစွာခိုးတွေတက်သွားခြင်းပဲဖြစ်ပါတယ်လက်တွင်းရှိတနတ်နဲ့လှမ်းပြစ်လိုက်မယ်စိတ်ကူးလိုက်ပေမဲ့လူတယောက်ဖြစ်နေမှအောင်စိုးရင်ချင်းထူးခြားဆန်းပြတဲ့တရဝါကောင်ဖြစ်နေရင်လည်းအရှင်သာဖမ်းလို့ရာကြောင့်ပြစ်ခတ်ဖမ်းဆီးမဲ့စိတ်ကိုဖျက်သိမ်းလိုက်ကအဲ့ဒီတရဝါကောင်ခိုးတွဲတက်သွားတဲ့မြောင်ကန်းသားတုတ်ကတ်သွားလိုက်တယ်။ဟုတ်ပါကျွန်တော်တွေ့လို့ရမြင်လို့ရခြေရပိုင်ရှင်ဖြစ်နေတယ်။မြောင်ကန်းပေါ်ကိုကျွန်တော်လိုက်မသွားတော့ပဲမြောင်ဝါကိုပြန်ထွက်ခဲ့တယ်။ဘာကောင်တွေ့ရတုံးဗျမွေးရပါခြေချောင်းလေးတွေမပါတဲ့လူတယောက်ပဲဖြစ်မှာပေါ့ဗျာ။ဒီလိုဆိုသလိုမြောင်ဝါကိုပြန်ရောက်တာနဲ့လေးမြင့်လိုင်ကပြောလို့ကျွန်တော်ဟာမြင်တွေ့ခဲ့ရတဲ့တရဝါကောင်ရဲ့ပုံမှန်တဒံကိုအသေးစိတ်ပြန်ပြောပြလိုက်တော့စိတ်ဝင်စားစရာတော့အကောင်းသားပဲဒါဖြင့်ဒီလိုလုပ်ပါလားပြောကြည့်လေဒီကောင်နောက်ကိုလိုက်ကြည့်ကြမယ်ဗျာအချိန်မရှိအောင်လေစခန်းမှာလဲစောလုံးတီကိုမြုံနေကြနိုင်မယ်ဒါဖြင့်စခန်းမဲပြန်ချတာပေါ့မနေ့ကမှပဲဒီကောင်လိုက်ရှာကြမယ်ဗျာဒီလိုနဲ့ကျွန်တော်နဲ့လင်းမြင်လိုက်ဟာစကန်းကိုပြန်ခဲ့ကြပါရင်ကျွန်တော်တို့စကန်းကဝက်ဆွေချောင်းအဝါလောက်မှရှိတယ်တောဝက်တွေပေါ်မှာပေါ်ဗျာဇီးပင်စိတ်ရွာသားစောလုံးတရားပြောလို့ကျွန်တော်ရဲ့တူတော်မောင်ရစ်ချီကဝက်ဆွေလူချင်တယ်လို့ပြောခဲ့ပူခြင်းကြောင့်အခန်းတင်လိုက်လေလူတော်ကစောလုံးတီပင်ထောင်ဆိုင်စကန်းချတဲ့ဝက်ဆွေချောင်းဝါကိုရောက်လာခဲ့ကြခြင်းဖြစ်ပါရင်ကျွန်တော်တို့ကတနေ့လုံးတောဝက်မပြောလင်းနဲ့ဘာသားကောင်းမှမတွေ့ဘူးဆိုပေမဲ့ထူးဆန်းတဲ့တရဝါကောင်ဒီတောနဲ့အတွင်ရှိနေခြင်းကိုသိလိုက်တာကြောင့်စိတ်ပြက်ခြင်းအလင်းမရှိဘူး။ဇောလုံးတီကြောင့်ဒီနေရာကိုရောက်လာတဲ့အတွက်သူ့ဝင်ကျေးဇူးတင်မိသေးတယ်။ဒါပေမဲ့ဇောလုံးတီရဲ့ဘလို့လဲတောဝက်ပေါ်တယ်ဆိုကွာငါတို့3ရက်4ရက်လောက်ရှိနေပြီ။တောဝက်ကောင်မပြောနဲ့တောဝက်ချီရတော့မတွေ့ပါလား။ဟုတ်ရောဟုတ်ရဲ့လားလို့ကွာ။အဟုတ်ပြောတာဆရာလေးတို့ရဲ့မယုံရင်ဖြစ်တော်ကောင်းမောင်ပေါတာမေးကြည့်ကြတော့ဘာတီပြောတာဟုတ်ပါတယ်ဆရာလေးရဲ့ကျွန်တော်တို့ပင်ထောင်ရိုက်တဲ့အကွက်ထဲမှာတော့တောဝက်ချီရရီတွေးခဲ့တည်းရဲ့မယုံရင်ဖြစ်မနှက်ပြန်ကျွန်တော်တို့အကွက်ထဲကိုလိုက်ခဲ့စမ်းပါဒီလိုဆိုသလိုတောကောင်းမောင်ပါကပါပြောလာလို့ကျွန်တော်ကပြုံးမိကြည့်လိုက်ပြီဟုတ်ပါပြီယုံပါတယ်ဒါပေမဲ့လို့ငါတို့တောဝက်မဖြစ်တော့ကွာဘလို့ဖြစ်သွားရပြန်တာတော့ဆရာလေးရဲ့သုံးရက်လောက်တောဝက်မတွေ့လို့စိတ်ပြတ်သွားပြီလားမနေ့ကငါတို့ပင်ထောင်ရိုက်တဲ့အကွက်ထဲလိုက်ခဲ့စမ်းပါစိတ်ပြတ်သွားလို့မဟုတ်ပါဘူးတောဝက်ထက်စိတ်ဝင်စားစရာကောင်းတဲ့တားကောင်ဖမ်းချင်တော့ပါဘာကောင်နှုံးဆရာလေးရဲ့ပြောစမ်းပါဦးဒီလိုပြိုင်သူမေးလာကြလို့
ကျွန်တော်ကပဲမြင်တွေ့ခဲ့တဲ့တရဝါဆန်းကောင်အကြောင်းကိုပြောပြလိုက်တယ်။ဒါရီထားတော့ကွာစားစရာဘာရှိတော့ကျွန်တော်ကစားလောင်နေတော့မီးလိုက်တယ်။ငါးဘုံထောင်ထားတာနှစ်ချို့ငခုကြီးသုံးကောင်ရှာထားတယ်။စီပြန်ချက်ထားတယ်ကွာ။ပဲဟင်းလည်းရှိတယ်။ဟာကောင်းတာပေါ့။ပြီးတော့ဆရာလေးတို့တောက်တဲ့အခါမီးဖို့ငါးလေးတွေကိုကြော့ထားတယ်။ဟေးငါးလေးတွေကိုဘယ်လိုရတော့ငါနဲ့မောင်ပါပင်ထောင်ရိုက်ပြန်လာကြတော့အိုင်တစ်ခုတွေ့တယ်။အဲ့ဒီမှာငခုံးမလေးတွေအများကြီးပဲ။ဒါနဲ့မောင်ပါကိုခြံအောင်ပြန်ယူခိုင်းပြီးခြံအောင်ပိုက်ကုန်တော့လို့ပိုက်စိတ်တိုက်ပြီးဖမ်းလာကြတာလေ။ဟင်။ဟင်။အတော်လေတဲ့ကရင်မလား။တန်တန်ဖန်ဖန်လှုပ်တက်ပလေတယ်။ဒါဖြင့်မင်းတို့ခြံအောင်ရေဆူနေတော့ညကြဘလို့အိတ်ကြမလဲ။ခြံရပေါ့မှာပေါ့။ဘဲတက်နိုင်မလဲဆရာလေးတို့အတွက်အမိရလူတယ်လေ။ပြုံးဆဆမြန်တဲ့ဘေးနဲ့ပြောလာလို့စောလောတီကိုချိန်နှက်စွာပြုံးပြလိုက်ပြီ။ဒါဖြင့်ငါချင်အောင်ယူအိတ်ကြကြေကွာငါကိုလင်းချင်အောင်လည်းဝင်အိတ်မယ် WRG လောလုကရင်လိုအများကြီးကျေးဇူးတင်နေပြောပြီးငါကြော်ပကံကိုကမ်းပေးလာသလိုတောကောင်းမောင်းပါလေရေပလင်းနဲ့ဖန်ကွက်တို့ယူလာပေးတယ်ဒီလိုနဲ့ကျွန်တော်နဲ့လင်းမြလိုင်ကချောင်းဆက်ကိုတော့ကခြေလက်ဆေးလိုက်ကြပြီးဝိုင်းထိုင်လိုက်ကြပါတယ်အရက်တောင်ရင်တွေ့ခဲ့တဲ့တရဝါဆန်းအကြောင်းကိုပြောဖြစ်ကြပြန်တယ်စုံလုံးတီပြောတယ်ဒက်စော်ပလဲများဖြစ်နေမလားဆိုသလိုကျွန်တော်ကပြောလိုက်တော့မပြောတတ်ဘူးဗျာကျွန်တော်မှမမြင်လိုက်ရတာဒါဖြစ်ရဆရာလေးတို့ကလက်ပြန်အဲ့ဒီအကောင့်နောက်ကိုလိုက်ကြမယ်ပေါ့ငါလည်းလိုက်ချင်တယ်ကွာဒါဖြစ်လိုက်ခင်လေကျွန်တော်ကစောလုံးတီလိုက်ပိုအစင်ပြင်းလောက်တည်းတွက်ပြီးလူလူလလပြောလိုက်တယ်ဒီအကွက်ကလက်ပြန်မှာတိမ်းပါဒီလိုဆိုသလိုစောလုံးတီကမချိတင်ငယ်ပြောလာလို့တောကောင်းမောင်ပါဖထင်လိုက်သွားလိုက်လေကျန်တဲ့အလုသမားနှစ်ယောက်နဲ့အကွက်သိမ်းထားလိုက်မယ်လေလို့ဝင်ပြောလာတယ်မဖြစ်ပါဘူးကွာအလွဲလွဲအချော်ချော်ဖြစ်လို့တော်နေဆရာဆူအောင်ငါ့ကိုပြောနေပါအောင်မယ်ဆရာလေးတို့သာတွားကြပါဗျာဆရာလေးတို့တွားမှမယမ်းမြောင်ဗန်မဟုတ်လားငါအကွက်သိမ်းပြီးရွာမပြန်သေးဘူးဆရာလေးတို့နောက်ကိုလိုက်ခဲ့ခြင်းပဲအဲ့ဒါလည်းကောင်းတာပဲဒီလိုနဲ့ကျွန်တော်နဲ့လင်းမြလိုင်တို့ကနောက်နေ့မနက်မှမနက်ခင်းစာစားတော့ကြပြီးနောက်မယမ်းမြောင်ဘက်ကိုထွက်ခဲ့ကြတယ်ဖြစ်ချင်တော့မယမ်းမြောင်ရောက်ခါနေမှာရေတောက်ဆင်းလာတဲ့တောဝက်ကြီးတစ်ကောင်တွေ့ရကြောင်းအလုံးမပေးပြက်လိုက်ရှာပါရင်အဆွဲကကားကြီးဆိုတော့တူတော်မောင်ရစ်ချီအတွက်ဝက်ဆွဲရချေပြီပေါ့နေုံပြကိုလည်းကျွန်တော်ကစခန်းကိုပြန်သွားကဆုံးလုံးတီကိုသွားအကြောင်းကြားလိုက်တယ်တောကောင်းမောင်ပါတော့လွန်မင်းစွာပြောနေတယ်ဘာလို့လဲဆိုတော့မနှက်ပြန်စခန်းသိမ့်ပြီးနောက်နေ့ရွာပြန်ရင်ကြက်တိုက်ဝက်သားတွေယူသွားနိုင်မှာဖြစ်တာကြောင့်ပဲကျွန်တော်ကဆုံးလုံးတီကိုခေါ်လာပေးလိုက်ပြီးဝက်ဆွဲကိုတော့ဖြစ်ချွတ်ယူထားလိုက်ခါသူနေရာမှာမယမ်းမြောင်ကန်းကြောပုံတက်ခဲ့တယ်။တောင်ကြောပုံရောက်တော့ခဏနားလိုက်ကြပြီးတောင်ကြောတိုင်းတောထုလျှောက်ခဲ့ကြတယ်။တောကိုကြောခဲ့ရဆိုရမှာကစောင်းလောက်ရှိဝသုံးပင်တို့တိုးခဲ့ရခြင်းသာဖြစ်ပါရဲ့။အဲ့ဒီဝသုံးပင်တို့ကြားမှာကျုံးပင်တို့သာရှိတယ်။ကျွန်တော်တို့ရှိအတော်လလန်းလောက်စင်မှာဘူဘဝအတန်ကြောင့်ဘာကောင်အတန်ရဲလို့တဲတဲကွယ်ကွယ်သိကြလို့ရက်ခါနားဆွလိုက်တယ်။ဘာကောင်အတန်တော့ဗျာတည်ဦးဗျာလင်းမြင့်လိုက်ကဖြေပေမဲ့ခွေးအားဖြစ်မလားလို့ကျွန်တော်ကပြောလိုက်တယ်။ဘလို့ဖြစ်နိုင်မှာတော့ဗျာ။ဒီလိုဆိုသလိုလင်းမြင့်လိုက်ကပြောရင်ကျွန်တော်လှင့်ချပြီးတော့ပြုံးစိစိလှုပ်လာတယ်။ဂျာဖြစ်ဘာကောင်လဲ။ခွေးအားမဟုတ်ဘူးဆိုတာပဲပြောတတ်တယ်။ဘာကောင်လဲဆိုတာတော့မပြောတတ်ဘူး။ဂျာဖြစ်ကျွန်တော်အထင်တော့သရဝါဆန်းကောင်ရဲ့အတန်ဖြစ်မယ်။လင်းမြင့်လိုက်စကားဆုံးတာနဲ့ကျွန်တော်ကဆက်ပြောလိုက်တယ်။အဲ့ဒါတော့ဖြစ်နိုင်တယ်။ဒီအတန်မျိုးကကျွန်တော်ကြားဘူးနေကြတော့ကောင်တဲ့အတန်မဟုတ်ဘူး။ဒါဖြင့်ခက်တွတ်တွားကြဆိုဗျာဒီလိုနဲ့ကျွန်တော်တို့နှစ်ယောက်ဟာထိုးအတန်ပေါ်ထွက်ရဘက်စီကိုခက်တွတ်တော့ရှောက်သွားလိုက်ကြတယ်ကျွန်တော်တို့တော်တိုးသွားတန်ကြောင်းပင်လာတော့မသိအောင်ထိုးတရဝါကောင်ရဲ့အတန်ကိုမကြတော့အတန်ကြတာတော့ဒီနားလောက်စီရပဲဗျလင်းမြလိုက်ကထိုးနေရာတစ်ဝိုက်မှာခြေရလက်ရတွေ့လို့တွေ့ညာရှာနေတယ်ဒါပေမဲ့လည်းဝတ်သုံးတွေကြောင့်ခြေရလက်ရတွေ့ဖို့မလွယ်တော့ဟာဟုတ်မယ်ကိုလင်းတောင်ကျောအဆက်နာရှိဝတ်သုံးပင်တော့လှုပ်ခတ်သွားတာကြောင့်ကျွန်တော်ကဒီလိုလင်းမြလိုင်ကိုပြောရင်ကြည့်နေလိုက်တယ်။ကောင်းလို့မမြင်ရအောင်။ဝတ်သုံးပင်တို့သာရင်းကလှုပ်ခတ်သွားတာကြောင့်ကျွန်တော်တို့ကစားလောက်ပင်မရှိတဲ့တရဝါကောင်သာဖြစ်နိုင်တယ်လို့တွက်လိုက်တယ်။ကျွန်တော်မြင်လို့တွေ့လို့တဲ့တရဝါဆန်းကောင်တော့မဖြစ်နိုင်အောင်။လာပြားကိုပိုက်ဒီကောင်ဝတ်သုံးတော်တိုးပြီးတော့တောင်ကျောကနေဆင်းသွားတာပဲဗျ။လင်းမြလိုင်ကသူ့အကောင်ဆင်းသွားရတောင်ကျောဆက်ကိုဝတ်သုံးတော်တိုးလျှောက်သွားလေလို့ကျွန်တော်လည်းလိုက်သွားရတယ်။ကျွန်တော်အရင်တောင်ကျောဆက်ရောက်သွားတဲ့လင်းမြလိုင်ကသူ့လက်တွင်ရှိတနက်နဲ့တောင်ကျောအောက်ဘက်ကိုလှမ်းပြလိုက်လို့
သူနာရှောက်သွားတော့ကျွန်တော်ကမေးလိုက်တယ်။ဘာကောင်းတော့ဘာပြောလဲ။လင်းမြလိုင်ကဒီလိုပြောပြီးတောင်ကျောအောက်ဘက်မြောင်းတွင်တပ်ပင်ငယ်တို့ကိုခိုးထွေမှီဆင်းသွားတယ်။ကျွန်တော်ကဘာကောင်းရဲ့သိလိုက်တာကြောင့်နောက်မှအေးစစ်စစ်လိုက်ဆင်းသွားတယ်။လင်းမြလိုင်ကမြောင်းတွင်မှာပဲကျွန်တော်ကိုစောင့်နေပေးလိမ့်မယ်ထင်လိုက်ပေမဲ့ကျွန်တော်အောက်ဘက်မြောင်းကိုရှောက်သွားတော့လင်းမြလိုင်ကိုလည်းမတွေ့ဘူး။သူပြစ်လိုက်တယ်ဆိုတဲ့ဝက်ပြိုလေးကိုလည်းမတွေ့လို့ညောင်ချက်လေးတိုင်းစုံစင်းလိုက်သွားရပြန်တယ်။ညောင်တိုင်းအတော်ကြကြရှောက်ခဲ့တော့လင်းမြလိုင်ကိုမတွေ့လို့စဉ်းစားမရဖြစ်ရပြန်သေးတယ်။လင်းမြလိုင်ဘယ်ရောက်သွားပါလဲ။ဘလို့ကြောင့်ဒီလိုဖြစ်ရပါလဲ။ကျွန်တော်ကလင်းမြလိုင်ကိုတွေ့လို့ချင်းလာပြီဖြစ်လို့ညောင်တိုင်းခက်သက်သက်ရှောက်ခဲ့မိတယ်။ဟာညောင်တိုင်းစိတ်ခဲ့ရမှာခြုံနယ်ထူထပ်တဲ့မြေပြန်လေးတစ်ခုရှောက်လာတယ်။ဒီလိုဆိုတော့ကျွန်တော်ကညောင်တိုင်းဆက်ရှောက်သွားလို့မဖြစ်ချေတော့ဘူး။လင်းမြလိုင်မြေပြန်လေးအပေါ်တက်သွားရင်လမ်းလွဲကျပြန်မယ်။ကျွန်တော်ဘယ်ဘက်ကိုဆက်လိုက်ရမလဲမသိဖြစ်သွားတယ်။ဒါကြောင့်ဘူးကနေအတံပြုတ်အချက်ပြလိုက်တယ်။ဘာတုတ်ပြန်တမ်းမှမကြလို့စိုးရင်စိတ်လေးဝင်လာပြန်တယ်။ဖယားကြီးလင်းမြလိုင်နဲ့လူချင်းကွဲသွားနိုင်လောက်တယ်။မြေတိပြန်လေတုတ်ပြန်အတံမကြလို့ညောင်ကန်းဆက်မြေပြန်အတက်လေးမှလင်းမြလိုင်ရဲ့ခြေရာတွေ့လို့တွေ့ညာရှာကြည့်မိတယ်။ဟင်?မယမ်းမြောင်ဝါမှာကျွန်တော်တွေ့ခဲ့တဲ့တရဝါဆန်းကောင်ရဲ့ခြေရာပါလား။ထိုခြေရာတော့ဖြစ်မြေပြန်လေးကိုတက်သွားတာကိုသိရတယ်။ကျွန်တော်အဲ့ဒီနေရာတဝိုက်လင်းမြလိုင်ခြေရာတွေ့လို့တွေ့ညာရှာကြည့်ပြန်မိမယ်။နောက်တဲ့ဗလာချီယာတခုတာထက်တွေ့တယ်။လင်းမြလိုင်ချီယာတော့မတွေ့ဘူး။ကျွန်တော်ဘလို့ဆက်လို့ရမလဲမသိလို့ထိုနေရာလေးမှာအတန်ကြာရက်ပြီးတွေ့ဝင်နေမိတယ်။နောက်ဆုံးကျွန်တော်ဆုံးဖြတ်ချက်ချလိုက်တာကထိုတရဝါဆန်းချီယာနောက်ကိုလိုက်ဖို့ဆုံးဖြတ်နိုင်ခြင်းဖြစ်ပါတယ်။ဒီတော့ကျွန်တော်ကနီးစရာတစ်ပင်တစ်ပင်မှပင်စီအခောက်ကိုခွာလိုက်ကညာထူအမတ်သားလုခဲ့တော့တယ်။လင်းမြလိုင်နဲ့ကျွန်တော်လူချင်းကွဲသွားတယ်ဆိုပေမဲ့လင်းမြလိုင်ဟာထိုမြောင်အတွင်းမှာသာရှိနေနိုင်တယ်။ဒါမှမဟုတ်ပြန်ရောက်လာနိုင်တယ်။ကျွန်တော်ပြန်လာရှာနိုင်တာ哦ဒါကြောင့်ကျွန်တော်ပြုလုပ်ခဲ့တဲ့အမှတ်အသားကြီးကကျွန်တော်နောက်လိုက်လာနိုင်ရင်ဖြစ်ပါတယ်ကျွန်တော်တို့အဓိကလိုင်းရွယ်ချက်ကတရဝါဆန်းကောင်နောက်လိုက်ခဲ့ကြတယ်ဆိုတော့အခုတရဝါဆန်းကောင်ရဲ့ခြေရာကိုတွေ့လဲပြီမျက်ခြေမပြန်လိုက်ဖို့အခွင့်အရေးကိုကျွန်တော်လက်မလွတ်ချင်တော့ဘူးဒါကြောင့်ကျွန်တော်ကခြုံနှွဲတွေထူထပ်တဲ့မြေပြန်လေးမှာတရဝါဆန်းကောင်ရဲ့ခြေရာကိုအယားမိရှာကနောက်မှလိုက်သွားတယ်လမ်းတစ်လျှောက်တစ်ပင်တို့လည်းအခောက်ခွာပြီးမြားထူအမှတ်အသားပြုလုပ်ခဲ့ရပြန်သေးတယ်တခုစန်းနာကထိုတရဝါဆန်းကောင်တော့ကျွန်တော်တားလေမှောက်ဘူးလူတယောက်ကလည်းလိုက်နေပုံဖြစ်ပါတယ်ဘာလို့လဲဆိုတော့ရန်ကားဆိုတယ်လို့ဗလာချီယာကိုတွေ့ရတက်လို့ပါဗလာချီယာဆိုတာကဖနက်မစည်းထားတဲ့လူတယောက်ရဲ့ချီယာကိုဆိုလိုခြင်းဖြစ်ပါတယ်ကျွန်တော်ချီယာကောက်လိုက်မှတ်မှားပါအောင်ဘူးကနေအတန်ခက်လန့်လန့်လောက်မှပေါ်ထွက်လာကြအောင်ကျွန်တော်ဝမ်းသာသွားတယ်ဒါကြောင့်ကျွန်တော်လက်တွင်းရှိတနက်ကိုအရန်သေးပြက်ခတ်နိုင်ဖို့မောင်းတင်လိုက်ပြီးတော့ထိုးတန်လာရကိုမုတ်ဆိုးချောင်းမြောင်းချင့်ကပ်သွားလိုက်တယ်။ကျွန်တော်လာလန်းနောက်ကိုလေပြန်ချင်းမိတယ်။လင်းမြလိုင်များလိုက်လာလိမ့်မလား။ရောင်စမ်းမှာကျွန်တော်စားလောက်ခဲ့တဲ့အမှတ်အသားကိုမြင်တော့ဖြင့်လင်းမြလိုင်လိုက်လာမှာမလွဲဧကန်ဖြစ်ပါတယ်။တဝူးဝူးနဲ့အတန်ကြားလို့ပြောမယ်ဆိုရင်အဲ့ဒီအတန်ရှင်တထဝါကောင်ကလမ်းသွိုင်းအော်နေခြင်းဖြစ်လိမ့်မယ်။ရှက်ပြီးတော့အော်နေအတန်မဟုတ်ဘူး။ရွှေရှားအတန်ဖြစ်နေတယ်။ဒါကြောင့်ကျွန်တော်ကလိုက်မိရင်အပြေးလိုက်သွားလို့လည်းမဖြစ်ဘူး။ကျွန်တော်ပြေးလွှားတောတူးတန်ကြောင့်ထိုတရဝါကောင်လမ်းပြန်ပြေးသွားရင်မျက်ခြေပြတ်သွားပြီအောင်မယ်။ဒါကြောင့်ကျွန်တော်လည်းနောက်မှတိတ်ဆိတ်စွာချောင်းမြောင်းလိုက်သွားရခြင်းဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ကျေနပ်တယ်။တနည်းအားမတော့ထိုတရဝါကောင်အချောင်းချောင်းကြောင့်ရန်နာရင်ကျွန်တော်သူ့ကိုလိုက်မိလိမ့်မယ်။အတန်ကြားနေရစေဖြစ်တာကြောင့်ကျွန်တော်လည်းနောက်မှမရက်မနာတော်တော်လိုက်နေရစေဖြစ်ပါတယ်။ကျွန်တော်ကအတန်ကိုသာနားထောင်ပြီးလိုက်နေရခြင်းဖြစ်တာကြောင့်ဘာလို့ရှားမှုကမှအာရုံမဆိုင်အောင်ရန်ကားဆိုသလိုတော်တော်ရင်ကျွန်တော်ရဲ့ခြေတံကြောင့်မြေဝုန်းငတ်တို့လမ်းဖြန်ပြန်တန်းသွားခြင်းဝစ်ချင်းမတော်ဝက်တို့ရုတ်ချီးထပြေးသွားခြင်းကြောင့်စိတ်ဒုက္ခရောက်ရသေးတယ်။ဘာလို့လဲဆိုတော့တဲတဲမြကြားတဲ့အဲ့ဒီတရဝါကောင်ရဲ့အတန်ကိုဖုံးလန်းသွားတာကြောင့်ဖြစ်ပါတယ်။ဒီလိုဖြစ်ကျွန်တော်ကအဲ့ဒီတရဝါကောင်နောက်ကိုလိုက်ရင်စုညံနဲ့မြောင်းတအုံးနဲ့ဆုံတော့အဲ့ဒီမြောင်းတို့ကျွန်တော်မြင်ပေမဲ့ကြောက်လန့်ထွက်ပြေးခြင်းအလင်းမရှိတဲ့အပြင်တပင်ထက်မှပဲကျွန်တော်ရှောက်ရတကောက်ကောက်နဘေးမှရန်ကလိုက်လာရင်စူညံစွာအော်ခဲ့နေရကြောင့်ချီရန်လက်အပြဲချောင်းလွတ်ပေမဲ့လည်းမကြဘူးဒုတ်ပိုင်းခဲလုံးလုံးနဲ့ပြက်ခတ်ပေမဲ့ကြောက်လန့်ပြေးထွက်သွားခြင်းမရှိလို့ကျွန်တော်လည်းဒေါသထွက်သွားကလက်တွင်းရှိတနက်နဲ့ခေါင်းဆောင်မြောက်လို့ထင်ရတဲ့မြောက်ထွေးကြီးတစ်ကောင်ပြစ်ထည့်လိုက်တယ်မြောက်တစ်ကောင်ပြုတ်ကျလာတယ်ဒီလိုလုံးလိုက်လို့မှမြောက်တွေပြေးလွှားသွားတယ်မြောက်တွေရဲ့အတန်တိတ်ဆိတ်သွားတော့မှကျွန်တော်လိုက်နေတဲ့သတော်ဝါကောင်ရဲ့အတန်ကိုပြန်ချားရလင်ညာနားဆွလိုက်တယ်အလူလေးပြမချားရတော့ပါလားမြောက်တွေလာရှုပ်တာနဲ့လမ်းစားပြတ်သွားပြီ
ဒါလောက်ခီးလိုက်ခဲ့ပြီတဲတဲ့ရေတုံးနဲ့ဂိမ်းဖြစ်ရပြီဒါကြောင့်ကျွန်တော်ကမထူတော့ဘူးညောင်ကောင်သေးကိုကောက်ယူလိုက်ပြီအောက်ပေါင်းရှင်းနဲ့တစ်ပင်တစ်ပင်အောက်မှာထိုင်းလိုက်ကလင်းမြင့်လိုင်းရောက်လာတော့လာလန်းကိုမျှော်ချင်မိတယ်လင်းမြင့်လိုင်းကျွန်တော်အမှတ်သားတယ်မတွေ့လို့လားမသိဘူးထူနေရာလေးမှာကျွန်တော်အတော်ကြာကြာထိုင်နေတဲ့တိုင်းရောက်မလာဘူးဒါကြောင့်ကျွန်တော်ကထူနေရာလေးမှာနောက်ကျောင်းပြန်လဲဖို့စဉ်းစားမိပေမဲ့ကျွန်တော်အမှတ်သားများမတွေ့ရင်လည်းမြောက်ကောင်ပြက်လိုက်တဲ့တနတ်တန်ကိုကြားရင်ဖြင့်လိုက်လာနိုင်တော့တယ်လို့တွက်ကထူနေရာလေးမှာပဲဆက်လက်ထိုင်ဆောင်နေလိုက်ပေမဲ့အချိန်တွေသာကုန်ခဲ့တယ်။လင်းမြင့်လိုင်ကရောက်မလာနိုင်အောင်ကျွန်တော်တပြင်းရှိချိုးချလိုက်ပြီးထူနေရာလေးမှာလာလန်းတိုင်းပြန်သွားရင်ထားလိုက်ပါ။တဝူးနဲ့အတန်ပြန်ချားရတာကြောင့်ကျွန်တော်ဝမ်းသာသွားမိတယ်။ထူတန်ကကျွန်တော်ထိုင်နေတဲ့တပင်နောက်ဖက်ရှိနေရာလောက်စီမှာဖြစ်တာကြောင့်နောက်လေလှမ်းခဲ့ကြည့်လိုက်တယ်။ကောင်းလုံးတော့ဖြစ်မမြင်ရဘူး။ဒါပေမဲ့ထူတရဝါကောင်တွားရင်လာရင်အော်ဟစ်နေခြင်းမဟုတ်ဘူး။ထူနေရာလေးမှာသာရှိနေရကြောင်းကျွန်တော်ဟာအကာအကွယ်ယူပြီးမိုးဆိုးချောင်းချောင်းချောင်းမြောင်းတိုးကပ်သွားလိုက်တယ်။ဒေးကြလေပဲထိုတရဝါကောင်ကျွန်တော်မုန်းချအေကန်တွေ့ရပြီတော့မယ်။ဝမ်းသာသွားမိသလိုရင်ခုန်နေမိတာကိုလည်းဝန်ခံရမယ်။ဘလို့တရဝါလေးဆိုတာကိုသိရရင်ကျွန်တော်ဘလို့လုံးရမလဲကိုဆုံးဖြတ်ရမယ်။ဟင်ထိုတရဝါကောင်တွေ့ချင်ပြီ။လူဝင်ဝက်ဝုံမြောက်ကောင်လည်းမဟုတ်ဘူး။လူလို့လည်းပြောလို့မရနိုင်သေးဘူး။မျက်နှာမြင်ရခြင်းတော့မဟုတ်ဘူး။ကြောပေးထိုင်နေခြင်းဖြစ်ပါတယ်။ငိမ်သက်စွာထိုင်နေတာတော့မဟုတ်ဘူး။တစုံတရာထိုင်စားနေခြင်းဖြစ်ပါတယ်။ဘာလို့စားနေပါလဲ။ကျွန်တော်အသေးချာကြည့်လိုက်တယ်။ဟင်?ရုံးငယ်တကောင်အေးဆုံးအစိမ့်လိုက်ဝါးစားနေခြင်းမလား။ထူတရဝါကောင်ကြည့်ကစသိမ်းများဝင်ထားမိတယ်။ကျွန်တော်ဟာထူတရဝါကောင်ထိတ်တရင်ဆိုင်လို့မဖြစ်လောက်တာကိုသိလိုက်တာကြောင့်အခွင့်အရေးတော့အလွတ်မပေးချင်လို့လက်တွဲရှိတဲ့နဲ့နဲ့ထိုးချင်လိုက်တယ်။ထူတရဝါကောင်ကကျွန်တော်ရဲ့အပြုတ်မှုလုံးဝမသိရှာဘူး။ရုံကောင်သာအငမ်းမရစားနေတယ်။ကျွန်တော်ကအတီတော့ဖြစ်မဖမ်းချင်ဘူး။ပြေးလွှားမသွားနိုင်အောင်လောက်ခြေထောက်ကိုပြက်ခတ်ဖို့စိတ်ကူးရှိလို့ခြေတလုံးသားလောက်စီပြက်မှတ်ထားကမောင်းထိတ်ခလုတ်ကိုဆွဲညှစ်လိုက်မယ်အလုံးမှာ။ဟာ?ကျွန်တော်နဗေးရှိတကိုင်းကြောက်ကြီးတစ်ခုပေါ်ကိုကြီးမားတဲ့ဂဲလုံးကြီးတစ်လုံးကျလာလို့ကျွန်တော်လည်းရုတ်တရက်မှုထိတ်လန့်သွားတာကြောင့်တနက်မောင်းထိတ်ခလုတ်ကိုမညှစ်မိသလိုတရဝါကောင်ကလည်းရှိရင်နေရာမှာရှိမနေတော့ဘူး။ဘယ်စီကိုထွက်ပြေးသွားလဲမသိဘူး။ညံလိုက်တဲ့ဖြစ်ချင်းကျွန်တော်မကြေမချမ်းဖြစ်မိတော့တယ်။ကျွန်တော်ရဲ့လောက်ရက်ကိုဟန်တားလိချင်းဖြစ်ပါတယ်။ဘာသူပါလဲ။ထိုသူရှိနိုင်လောက်တဲ့နေရာကိုစီစီဆက်ဆက်ကြည့်နေမိပေမဲ့အရေးရောင်မယ်မတွေ့ရဘူး။ထိုသူနဲ့ထိုတရဝါကောင်ဘလို့ပတ်သက်မှုရှိနေပါလဲ။ကျွန်တော်ကခြေပြက်လက်ပြက်ထိုင်ချလိုက်ပြီးဘာဆက်လုပ်ရမလဲစဉ်းစားလိုက်တယ်။တိတ်ကြကြမစဉ်းစားလိုက်ရဘူး။ဝမ်းပိုက်အတွင်းမှာတကွီကွီဖြစ်လာလို့ဆာလောင်မသိမှုကိုအရင်ဖြေရှင်းဖို့မြောက်ကောင်ရဲ့ပေါင်တစ်ချောင်းဖြန့်လိုက်ကအရင်ဆုံးလိုက်ပြီးတော့မိခင်စာကိုလုံးလိုက်တယ်။ဒီလိုနဲ့ကျွန်တော်ဟာမြောက်ကောင်ပေါင်ကိုမိခင်နေရင်တစ်ပင်ကိုကြောမီမိနေလိုက်တယ်။ဒီလိုမိနေကြမှာအိပ်ပျော်သွားတယ်။ဘလောက်ကြကြအိပ်ပျော်သွားလဲမသိဘူး။နှာခေါင်းတွင်ဆိုးသွားတယ်။အနန္တတစ်ခုကြောင့်နိုးလာတာနဲ့တပြိုင်နက်မိဘုံကိုကြပြကတိလှန့်ခဲ့ကြည့်လိုက်တယ်။ဟာသွားပါပြီ။မြောက်ကောင်ပေါင်မိခင်ကမိဘုံအတွင်းကိုပြုတ်ကြနေလို့မိသွေးတုံးလိုဖြစ်သွားပါရောလား။ငတ်ပြီ။နောက်ထပ်လည်းပြန်မလို့ချင်အောင်။ပြီးတော့မောင်စလည်းပြိုးနေပြီကြောင့်စိတ်သက်သာသွားမိပြန်တယ်။လာလန်းအတိုင်းမယမ်းမြောင်ကိုပြန်ဖို့ဆုံးဖြတ်လိုက်တာနဲ့အတူတနက်ကိုဆွဲပြီးနေရာမှထားလိုက်တော့တယ်။လာလန်းအတိုင်းပြန်ရခြင်းမှာကျွန်တော်တို့အခက်အခဲရှိမှာမဟုတ်ဘူး။လင်းမြလိုက်အတွက်လောက်ခဲ့တဲ့အမှတ်သားများကိုကြည့်ပြီးပြန်ရမယ်။ဒါပေမဲ့အမောင်ထုရောက်လာတော့ကျွန်တော်မှတ်သားခဲ့တဲ့အမှတ်သားများဝင်ရှာမတွေ့မမြင်မိလေခြင်းကြောင့်လမ်းမခဲရလေတော့တယ်။ထိုင်းနေအကောင်သားထသွားမှကျိုးမန်းသေးဆိုသလိုဖြစ်နေတယ်။ဒီပုံတိုင်းစင်ကန်တော်တို့ရှောက်သွားနေလို့တော့မဖြစ်ဘူး။ညအိမ်စခန်းချဖို့အတွက်ကလည်းအောက်ပေါင်းရှုံနေလို့တစ်ပင်တစ်ပင်ထပ်မှတအိပ်ဖို့စဉ်းစားမိပေမဲ့လူတယောက်အိတ်တာနဲ့ကွာဆောင်ကောင်းကောင်းမတွေ့လေခြင်း။အမောင်တို့ချားမှပဲစံတော်ဝါရှောက်ခဲ့ရမှခလန်းလန်းမှမိအောင်လက်လက်တွေကိုမြင်လိုက်ရလို့အတိုင်းမသိဝမ်းသာသွားတယ်။ဝါခုတ်သမားတက်ခုတ်သမားတို့စကန်းဖြစ်လိမ့်မယ်။ဒါကြောင့်ကျွန်တော်ကအဲ့ဒီမီးရောင်လက်လက်လေးတွေရှိရကိုဥတီသွားလိုက်တယ်။တစားတစားနဲ့နီလာနဲ့အတူလူတန်နှုတ်ကိုလည်းကြားရလေလို့ပို့ပြီးအားတက်ဝမ်းသာရတယ်။ဟာအာကျွန်တော်ကြော်ဝင်းထောင်ချောက်တွင်ခြေချမိတာကြောင့်တကူလုံးမိုးပေါ်ဆောင်ဆွဲခြင်းခံလိုက်ရတယ်။ခန္ဓာကိုယ်တွင်းရှိကလေးစားတို့ပြောင်းဆန်ကုန်ပြီလားပင်ထင်ရတယ်။အစိုးရမှအကောင်းကကျွန်တော်ဟာတနက်ကိုဆက်လွယ်တိုင်းလွယ်ထားတာကြောင့်ကျွန်တော်ခန္ဓာကိုယ်နဲ့အတူတနက်ကပ်ပါလာခြင်းဖြစ်ပါတယ်။
ကျွန်တော်ကပြားကတိပင်တနက်ကိုလက်ဆောင်နဲ့ကင်ထားလိုက်နိုင်တယ်။ထို့စဉ်ခက်လန်းလန်းမှာစုံညာတောင်းကြရတယ်။လူတစုရဲ့အတန်ကြောင့်လူစုလူကောင်ခွဲခြားကဘလို့ဆက်လို့ရမလဲကိုစဉ်းစားထားပြီးဖြစ်ပါတယ်။ခမရမိုးစုတယောက်လား။ဒီလိုမီးလာတန်ရကျွန်တော်အန်ဒီရဲ့ပြုမဲ့သူများမဖြစ်နိုင်ဘူးလို့တွက်မိလို့ဟုတ်ပါတယ်။မိုးစိုးပါ။လမ်းမရင်ဒီကိုရောက်လာရှာတာပါလို့ပြောလိုက်တယ်။ခမရကြည့်ရတာမြို့ကြီးသားဖြစ်မယ်။ဆောဆောအတန်ပိုင်ရှင်မေးလာပြန်ပါတယ်ဟုတ်ပါတယ်အပြော်ရန်အမဲပြက်ထွက်လာတာပါအဖော်တယောက်နဲ့ကွဲပြီးတော့မျက်စိလေလမ်းမလာတာပါကျွန်တော်ကိုကျူးဖြုတ်ပေးစမ်းမအောင်ပြားလို့ပြောလိုက်တာနဲ့ကျွန်တော်ညံ့သာစွာမြေပြင်ကိုပြန်ရောက်လာတယ်ခြေထောက်ကျိုးခွင်းမိမိုးပေါ်မှာစောက်ထိုးတန်လန်းဖြစ်နေတော့ကထိုးလူတစုကိုတဲတဲကွဲကွဲမြင်ရခြင်းမရှိဘူးအခုတော့ထင်းထင်းမြင်ရပြီဖြစ်ပါတယ်အသက်အဖြစ်50 60ဝန်းကျင်လူလေးယောက်ဖြစ်နေတယ်ကျွန်တော်ပဲရောက်နေရတော့ဓမြစကန်တပုံစကန်လူရန်ကားအုပ်စုမဟုတ်ဘူးဆိုတာတော့မှတ်ထားလိုက်ပါဒီလိုပြောလာသူကျွန်တော်မှတ်မှတ်တသားမြင်ဖို့စိတ်စိတ်ကြည့်လိုက်တယ်ကျွန်တော်နဲ့ရွေးတူလောက်ရှိနေမယ်တီတီခန့်ခန့်မျက်နှာပေါက်ပိုင်ရှင်ဖြစ်ပါတယ်ခန္ဓာကိုယ်အချိုးစားလေးကျနာသူဖြစ်ပါတယ်သူ့လက်ထဲမှာလေးကိုင်းတစ်ခုရှိနေတယ်ဇပင်ကိုရောင်ထုံးထားခြင်းကြောင့်ကြည့်ရတာကစိတ်တည်ရှိလာတယ်တီကြီးရဲ့စကားကိုလည်းပြောဆိုတတ်သူဖြစ်မယ်ကျွန်တော်ဟာသူ့ကိုတစုံတရာပြောဖို့အတွက်ကြံလူ၃ယောက်ကိုလည်းတစ်ချက်ဝေးကြည့်လိုက်တယ်။အလူလေးပြ။အကုန်လုံးကသပင်ရှည်ရောင်ထုံးနေနေပါလား။သူတို့လက်ထဲမှာငှက်ကြီးတောင်တာကိုစီကင်ထားကြပြီမဲ့လူစိုးလူချမ်းရုံမပေါက်ကြဘူး။ဒါကြောင့်ကျွန်တော်ဟာကြိတ်ပြောင်းပြောင်းလိုက်ပြီ။မိတ်ဆွေတို့ရဲ့အင်္ကာရုပ်ကြည့်ုံနဲ့လူရန်ကားတွေမဖြတ်နိုင်ပေဘူးဆိုတာသိပါတယ်ဗျာ။ကျွန်တော်အတွက်ကံကောင်းတယ်လို့ပဲပြောရမှာပါ။ကျွန်တော်ဒုက္ခသည်တစ်ယောက်ပါ။အမှန်ပြောရရင်ကျွန်တော်လမ်းမနေရင်ဒီကမီးအောင်လှမ်းတွေ့ရနဲ့အကူအညီတောင်းဖို့ရောက်လာရတာပါကျွန်တော်ပြောလိုက်တယ်အဖြစ်မှန်အပြည့်စုံကိုတော့ပြောပြခြင်းမပြုပါဘူးအဓိကကျွန်တော်တရဝါဆန်းကောင်တော့ကိုနောက်ရောက်ခံလိုက်နေခြင်းကိုတော့ဖြစ်ထိန်ဝက်ထားလိုက်တယ်ဘာလို့လဲဆိုတော့ကျွန်တော်တရဝါဆန်းကောင်ကိုပြစ်မယ်လို့တော့ကလူတရဝင်းနောက်ဆက်ချင်းခံရတာကြောင့်ယခုလူစုနဲ့ထို့သူဒါမှမဟုတ်တရဝါဆန်းကောင်နဲ့ထို့သူတို့ပတ်သက်မှုရှိမရှိတိကျပါမပြောနိုင်တဲ့အကြောင်းထိမ့်ဝတ်ထားခြင်းဖြစ်ပါတယ်။ဓာတ်ဖြစ်လဲကိုညီရတာပေါ့ဗျာ။ဒီလိုဆိုလျက်ကျွန်တော်တို့တို့ဟာထူနေရာလေးမှာခေါ်သွားကြတယ်။သူတို့နေထိုင်ရာတဲစုလေးကပုံစံတူတဲတွေစောက်ထားကြခြင်းဖြစ်ပါတယ်။အမောင်တဲမှာပဲမှတ်လိုက်တာကစွတ်စွတ်ပေါင်းတဲ၄၅တဲခန့်ရှိတယ်။ဒါတောင်မှတဲတစ်လုံးမှာကျွန်တော်ကိုခေါ်သွားခြင်းကြောင့်ရှေ့မှာလဲတဲတွေရှိမရှိမသိရခြင်းဖြစ်ပါတယ်။ခမရကြည့်ရတာစာလောင်နေတဲ့ပုံပဲဗျာ။ဟုတ်ပါတယ်။ကဲထိုင်နာစီဗျာ။ဒီလိုပြောပြီးသူတို့လျောက်ကတဲရဲ့အတွင်းခန်းထဲဝင်သွားကြတယ်။ကျွန်တော်ကိစ္စတိုင်ပင်ကြားလွန်တူပါတယ်။ကျွန်တော်ကတဲဝါချန်ခင်းပေါ်မှာခြေပြက်လက်ပြက်ထိုင်လိုက်တယ်။ချမ်းချမ်းစိတ်စိတ်ရှိရနဲ့ဒူးတုပ်ထိုင်လိုက်ပြီးအိတ်ကအတွင်းမှာ Lucky Strip ဘူးကိုထုတ်လိုက်ကတလိပ်ထုတ်ယူမိကြီးတောက်လိုက်မယ်အလုံးမှာ။တစိမ့်ဆက်လိုက်မတော့ပဲနေလို့ရမလား။အတန်ကြောင့်တန့်တော်လှမ်းကြည့်မိတယ်။ကျွန်တော်ခေါ်လာတဲ့လူလျောက်မှတယောက်ဖြစ်ပါတယ်။သူ့လက်ထဲမှာဟင်းပုံထည့်လာတဲ့ထမင်းစလုံးတစ်လုံးပါလာတယ်။ပြီးတော့အကြံအိုးတူလည်းပါလာတယ်။အော်ဒီမဲစလိမ့်မတောက်ရဘူးဆိုတော့မတောက်ရုံပေါ့ဗျာ။ကျေးဇူးတင်ပါတယ်။ကဲစားလိုက်ချင်အောင်။ဒီမဲရင်နှွေးပူပူရှိတယ်။ကျေးဇူးပါပဲ။ကျွန်တော်ကထူထူကမ်းပေးလာတဲ့ထမင်းစလုံးကိုလှမ်းယူလိုက်တယ်။ခြေသားချက်ပါ။ကဲကဲစားလိုက်ချင်အောင်။တော်နေမှစကားပြောကြတာပေါ့။ဒီလိုဆိုပြီးထူထူကအခန်းတွင်းကိုပြန်ဝင်သွားတယ်။ကျွန်တော်ကထူထူပေးခဲ့တဲ့ခြေသားချက်ရင်ပုံထည့်လာတဲ့ထမင်းကိုဆက်စားနဲ့အာပတရားစားလိုက်တယ်။အလူလေးပြ။ဖြစ်တယ်လို့ချက်ထားတယ်ထင်ရပေမဲ့စားကောင်းလိုက်လေ။စားလောင်ဒါကြောင့်များလားမသိဘူး။ကျွန်တော်ကထမင်းကိုစားလိုက်ရေနွေးချမ်းပူပူတောက်လိုက်ပြဲပိုက်ပြေသွားတယ်။ဘလို့လဲစားကောင်းရဲ့လား။အလူလေးပြ။အံ့ဩရပြန်တယ်။ကျွန်တော်စားပြီးရနဲ့ကွက်တိဆိုတယ်လို့ဆက်စောအလူပြန်ရောက်လာတယ်။အတွေးကမ်းမှာချောင်းမြောင်းကြည့်နေတယ်လို့ထင်ရတယ်။ကေထဒီမဲအိတ်ရလေ။ခမရနားနဲ့အိတ်လိုက်ချင်အောင်ဒီညတော့ကျွန်တော်တို့ခမရနဲ့စကားတွေပြောပြမှာမဟုတ်ဘူးကျွန်တော်တို့ချင်းပြောကြရလိမ့်အောင်ပဲပြီးတော့မှခမရနဲ့ပြောပြလိမ့်မယ်မင်္ဂလာညချမ်းပါဒီလိုပြောပြီးထူထူကကျွန်တော်စားပြီးသားထမင်းစလုံးနဲ့ရင်းနှွေးချမ်းအိုးကိုယူပြီးအတွင်းကအောင်ပြောင်းဝင်သွားတယ်ဘလို့လူတွေပါလိမ့်ကျွန်တော်တော့လူထူးလူဆန်းတွေနဲ့ကြုံရပြန်ပြီထမရဲ့ကျွန်တော်ကလည်းသူတို့ရဲ့ဧည့်သည်ဖြစ်နေလို့သူတို့ကျွေးရဲ့ထမင်းကိုစားရတာတချောင်းတို့ကြောင့်အိယာလေးကိုဖြန့်ကလှည့်အိတ်လိုက်တယ်။ဒါပေမဲ့တနက်ကိုတော့မ
မတိမတာပဲခန္ဓာကိုယ်နဲ့ကက်လျက်တာအိတ်လိုက်ခြင်းဖြစ်ပါတယ်။ဘလို့ပင်တတိရှိသည်ဖြစ်စေပင်ပန်းနွမ်းနေနေရာကြောင့်မိခနဲ့တစ်ချက်ဖြစ်ရင်မအိပ်ပျော်သွားတယ်။ဒါပေမဲ့စုညံတဲ့အတန်တွေကြောင့်လန့်နှုတ်ခဲ့ရပြန်တယ်။တဲရှိလမ်းပေါ်မှာစုညံတန်တွေဖြစ်ပါတယ်။ကလေးတန်တွေပါလား။ညာကြီးမင်းကြီးဘလို့ဖြစ်နေကြပါလဲ။ကျွန်တော်ကလူလဲထထိုင်ရင်တဲပြင်ကိုလှမ်းကြည့်လိုက်တယ်။ဟင်?အရွယ်အားဖြင့်၄-၅ချောင်းနဲ့အရွယ်ကလေးတွေဖြစ်ပါတယ်။၁၄-၅ယောက်ခန့်ဖြစ်ပါတယ်။ပြေးလွှားဆော့ကစားနေကြခြင်းဖြစ်ပါတယ်။ယောက်ျားလေးကြီးမဟုတ်ဘူးမိန်းကလေးတွေလည်းပါတယ်။ညာကင်းလာတတာမှာစိတ်လွန်ကုန်လို့ထွက်ကစားနေကြခြင်းဖြစ်ပါတယ်။ကျွန်တော်ကကလေးတွေကစားကြတာကိုအတန်ကြာကြည့်နေလိုက်ပြီးသူတို့ထံထသွားမယ့်အလုံမှာစိတ်ရွှေရွှေအနံ့တစ်ခုရှားလိုက်တာနဲ့တပြိုင်တည်းဆိုသလိုမိုက်ခနဲတစ်ချက်ဖြစ်သွားကလဲကျသွားတယ်။ဟေ့လူဟေ့လူထတော့လေဗျာ။ခေါ်ပုတ်ခတ်နှူးလာတာကြောင့်အသိပြန်ဝင်လာတယ်။ဟင်မိုးစင်စင်လင်းနေပါရောလား။မနေ့ကအတော်ပင်မန်းလို့ထင်တယ်။ကျုပ်တို့တွေခင်များနဲ့စကားပြောဖို့ထွက်လာတော့နှစ်နှစ်ချင်းချင်းအိပ်ပျော်နေလို့မနှိုးတော့ပဲနေလိုက်ကြတယ်။ညကရောင်ထုံးတဲ့လူလေးယောက်ဖြစ်ပါတယ်။အေးဗျာညကတရေတော်နိုးပါရဲ့။ဒါလေကလေးတွေစူးစူးညံ့ညံ့ကစားနေကြတန်ကြောင်နိုးလာရတာ။ကလေးတွေကစားနေရလမ်းပေါ်သွားမယ့်အလုံးမှာကျွန်တော်စိမ့်ရွှေရွှေအနံ့တစ်ခုရှာလိုက်ပြီးမိုက်ခနဲဖြစ်သွားတယ်ဗျ။ဘလို့ဖြစ်တာလဲမသိဘူး။ကျွန်တော်ညအဖြစ်ပြက်ကိုပြောလိုက်တော့ထူထူလေးယောက်ကဟဲ့ပပပင်ရှိမောလိုက်ကြတယ်။ခမရအတော်ကြီးစရာပြောတတ်တာပဲလား။အိမ်မက်ကိုတကယ်ထင်ပြောနေရလားဗျာ။ဘယ်နဲ့ဒီမှာကလေးတွေမပြောနဲ့။ကျုပ်တို့လေးယောက်ကလွဲလို့လူတယောက်ခွေးတစ်ကောင်ကြောင်တမီတော်မရှိကြပါဘူးဗျာ။အလိုလေးဗျာ။သူတို့ပြောတာဟုတ်နိုင်မှာမလား။မဖြစ်နိုင်တာချင်း။ညကကျွန်တော်တကယ်ကလေးတွေကိုတွေ့ခဲ့ခြင်း၊စိမ့်ရွှေရွှေရနံ့ရခဲ့ခြင်းအမှန်ဖြစ်ပါတယ်။သူတို့တွေကျွန်တော်အကြောင်းရိုက်နေကြတာပဲဖြစ်မယ်။အိမ်မက်မဖြစ်နိုင်ပါဘူးဗျာရေးစရာလည်းမပြောတတ်ပါဘူးတကယ်ပဲကလေးတွေလမ်းပေါ်မှာစောင့်နေရပါကျွန်တော်ကကိုယုံကြည်မှုအပြည့်နဲ့ပြောလိုက်တယ်ဒီမှာသူတို့လေးယောက်ကတယောက်ကိုတယောက်ကြည့်လိုက်ကြပြီးပြုံးလိုက်ကြကမယုံရင်လည်းခမရောက်လိုက်ပို့တဲ့အခါဒီနာအတဲတွေမှာအသေးချာလိုက်ရှာကြည့်သေးဗျာကဲမနှက်စာစားလိုက်ချေအောင်ပြီးရင်ဖြင့်ဒီကနေမယမ်းမြောင်သွားတဲ့လမ်းကိုလိုက်ပြမယ်မယမ်းမြောင်ရောက်ရင်ခမရတဲကိုပြန်တက်ပြီပေါ့ဟုတ်လားဘလို့လူတွေပါလဲကျွန်တော်ဆိုအတန်ကြီးပြန်ခိုင်းနေပါလားဒီလူတွေရိုးမှရိုးရလားမသိဘူးကျွန်တော်မချေနှက်တာတော့အမှန်ပဲဒါပေမဲ့သူတို့ကျွေးရဲ့ထမင်းစာသူတို့တဲမှာအဲ့အခုလဲမယမ်းမြောင်သွားတဲ့လမ်းစာကိုပြမယ်ဆိုတော့သူတို့ကျေးဇူးတွေရှိရပဲဒါကြောင့်သူတို့နဲ့အငင်းခေါ်မပြုတ်ချင်တာကြောင့်သူတို့ပြောသလိုပင်သူတို့ထမင်းကိုစားလိုက်ပြီးသူတို့နဲ့အတူထိုတဲမှာထွက်ခဲ့တယ်ဒီလိုဆိုတော့တဲစုလမ်းတိုင်းရှောက်ခဲ့ကြတော့ကျွန်တော်ဟာမသိမသားဆိုသလိုပင်လမ်းပေါ်မှာကလေးချီရာတွေတွေ့မလားလို့ရှာကြည့်မိတယ်။အံပွဲကောင်းတာကညာကလေးတွေဖုံနေအောင်ကစားကြပေမဲ့အခုတော့လည်းဘာချီရာလက်ရာမှမတွေ့ဘူး။ဓာတ်တုတ်တယ်ဓာတ်ငတ်တယ်။ဟိုကောင်ကဟိုကတည်းစသဖြင့်သူတို့ကပြောကြတယ်။ဒါကြောင့်ကျွန်တော်ကအကွက်ဝင်ပြီးဟဲ့ဆိုပြီးဓာတ်ဖြင့်ဟိုတဲတလုံးကဘသူနေရလဲ။တက်တက်အပူဆောက်ထားတာမဟုတ်ပါဘူးနော်။ထိုနေရာတဝိုက်တဲငါလုံးရှိရပဲ။ဒီမှာသူတို့ကကျွန်တော်ပြုံးပြီးကြည့်လာတယ်။ခမည်းစိတ်ထဲမှာကလေးတွေနဲ့ပတ်သက်လို့မတင်မကြမချင်မနဲ့ဖြစ်နေတယ်မှာအဲ့ဒီပူနေတဲ့တဲဟာဧည့်သည်အတွက်လေဗျာအခုပဲခမည်းညာအိတ်ခဲ့တယ်မဟုတ်လားဒီလိုဆိုတော့ကျွန်တော်မပြောတာတော့နှုတ်ဆက်နေလိုက်ရတယ်သူတို့တော်တိုးသွားရနောက်ကိုလိုက်သွားချင်းတာပြုတော့တယ်သူတို့လိုက်ပို့တဲ့လမ်းကိုမှတ်ထားလိုက်တယ်ဆိုပေမဲ့အကွေကောင်များချင်းလမ်းတစ်လျှောက်ခြုံတဲ့တစ်ပင်တို့ရှုပ်ထွေးတဲ့အပြင်ပုံစံတူတွေဖြစ်နေခြင်းကြောင့်မှတ်ရခက်ခဲနေတယ်ခမရတော့မဟုတ်ဆိုးရလားမဟုတ်ဆိုးလည်းမဟုတ်ဘူးဝါခုတ်တစ်ခုတ်ပြားဖွက်သမားလည်းမဟုတ်ဘူးဒါဖြစ်တက်တော်ဝန်တန်းတွေလားတက်တော်ဝန်တန်းတွေလည်းမဟုတ်ဘူးတခိုးလည်းမဟုတ်ဘူးဓမြလည်းမဟုတ်ဘူးတပုံလည်းမဟုတ်ဘူးဒါဖြစ်လေးကောင်ကျွတ်လို့သာမှတ်လိုက်တော့ဗျာအလိုလေးဗျာတကောင်ကျွတ်ဆိုတဲ့စကားသာကြားဥပါရဲ့အခုတော့လေးယောက်ပေါင်းတော့လေးကောင်ကျွတ်လေဗျာကျွန်တော်စကားပဲမဆုံးလိုက်ဘူးလေးကောင်ရောင်ထုံးကပြောတယ်ဒါဖြင့်တယောက်တကောင်ကျွဲဆိုတော့လေးယောက်ပေါင်းတော့လေးကောင်ကျွဲဆိုရင်ဖြစ်စွတ်စွတ်စီစီနေကြတာဆိုတော့မိသားစုလေးဖြစ်သွားတာပေါ့ကောင်းတာပေါ့ကျွန်တော်ကပြောလိုက်တော့ငှက်ကြီးတောင်ဓာတ်ကိုင်းတဲ့ရောင်ထုံးတယောက်ကမိသားစုဆိုတာစိတ်တူကိုယ်တူအားလုံးရှိခဲ့တယ်ဗျတမိပေါင်းတယောက်ထုံးဆိုတဲ့စကားလေးရှိသေးတယ်လေဗျပြီးတော့မိသားစုဆိုတာအိမ်တိမ်မှာတစုတည်းနေကြတာအခုကျုပ်တို့ကတယောက်တိမ်ခွဲနေကြတယ်ဘလို့လို့မိသားစုဆိုတဲ့စကားကိုတုံးလို့ဖြစ်မှာတော့ပြောပြီးတော့ညင်ညင်ရည်တန်းတွေးတယ်
ဘလို့လူတွေပါလဲကတိကပဲနိုင်လိုက်တာအင်္ဂါရုပ်တွေကတော့တိတိကျကျခန့်ခန့်ရယ်နေုံပြစကားတပြောပြောရှောက်ခဲ့ကြမှာလမ်းကျိုးလေးတစ်ခုအရှောက်မှာလမ်းကိုဖြတ်ပြေးသွားတယ်ကြီးကောင်တကောင်ကိုလှမ်းတွေ့လိုက်တာကြောင့်လေးကင်မို့ဆိုတာအပြေးလိုက်သွားတယ်ကြံတလွတ်ကင်၃ယောက်ကလည်းနောက်မှထက်ချက်မကွာပြေးလိုက်သွားလို့ကျွန်တော်တို့လေးကင်မို့ဆိုတာနေုံပြဆိုနေတဲ့အတိုင်းခလလန်းရှိတပုတ်ပင်ကြီးတစ်ပင်အောက်မှာအေးအေးလူလူသွားထိုင်နေလိုက်တယ်ကျွန်တော်ကိုနိုင်ကလည်းနားချင်နေမဟုတ်ပါလားသိမ့်မကြလိုက်တဲ့အချိန်ကလေးမှာလေးကောင်ကျွတ်သူပြန်ရောက်လာတယ်။အလိုလေးပြ။ဂျီကောင်လေးကိုတယောက်တည်းထမ်းလိုက်လေရရဲ့။အခုတော့လူလေးယောက်ကဂျီကောင်လေးကိုပလက်နေထားနဲ့ခြေလေးချောင်းကိုတယောက်တစ်ချောင်းဆွဲကင်မလာခြင်းဖြစ်ပါရဲ့။ခမည်းတော်နဲ့ပြ။တယောက်ကထမ်းလိုက်လေရရဲ့နဲ့ပြ။ဒီလိုပြောလိုက်တော့လေးကင်မိုးဆိုတာရွှဲပြုံးလေးပြုံးလာပြီ။ကျွတ်သူလေးယောက်ကတာတူညီမျှပြီပဲပြ။ကျွန်တော်ရှိမှအဲ့ဒီဂျီကောင်ပစ်ချလိုက်တယ်။ခြေကောင်မှာဒဏ်ရာလေးချက်ရှိတယ်။နှလုံးသားတက်တဲ့မှာမြားနဲ့တချောင်းအတော်နဲ့နဲ့စိုက်ဝင်နေတယ်။ပြီးတော့ဓာတ်ဒဏ်ရာ၃ချက်ကျွန်တော်သဘောပေါက်လိုက်ပြီ။ဒါလည်းတာလုံညီများဖြစ်နေမယ်။ခြေကောင်ဖြစ်ရင်ဖြစ်ချက်ရင်ဖြစ်လေ၄ယောက်တာလုံညီများစုပေါင်းလုပ်ကြမှာပဲပေါ့လို့ပြုံးစိစိမျက်နှာပေးနေမိလိုက်တယ်။ဒီမှာ၄ယောက်ပြိုင်တူခေါင်းခါရမ်းပြပြီ။ခမည်းဖြတ်ပြီးခမည်းချက်ပြီးကျွတ်တို့တွေဒီမှာစခန်းချစားတော့ပြီးလေမှာခီးဆက်ကြမယ်လို့ပြောလို့ကျွန်တော်သူတို့ကိုတန်တော်ကြည့်လိုက်တယ်။ခရီးသွား9ယောက်ဖြစ်သွားပြီလေတာလူညီများပေါ့ဗျာဒီလိုဆိုသလိုဒလွတ်ကိုင်ရောင်ကြီးပွေတယောက်ကပြောလာတယ်ကျွန်တော်သဘောပေါက်သွားရပြီဖြစ်ပါတယ်ကျွန်တော်ကမဟုတ်ဆူပဲဗျာဖြတ်တက်ချက်တက်တာပေါ့ဒါပေမဲ့လို့ချက်ပြုတ်လို့တော့ဖြစ်ဖြစ်လိမ့်မယ်မဟုတ်ဘူးအကင်သားတော့စားရမှာပေါ့ဘာလို့တော့ဗျာလေးကိုင်ရောင်ကြီးပွေကမီးလာလို့ဘယ်မလဲဥခွတ်စီစားငရုတ်ဒီဒီအတွက်မပူပါနဲ့ဗျာကိုစီလွယ်တိုင်းထားတဲ့ဝါချင်းတို့အတွင်မှာအမေတမျိုးစီထုတ်ပေးလာတယ်။ဟင်အမေအဆုံးမလား။သူတို့ကျွန်တော်အတွင်အဲ့ဒီပစ္စည်းတွေပါလာလိမ့်မယ်လို့ထင်မှတ်ထားအောင်။အံ့ဩမှုနဲ့အတူသဘောကျနှစ်ချိုက်စွာကြည့်လိုက်ပါရင်ကျွတ်တို့တွေမိဖို့ထားမယ်ဆိုပြီးဒကောင်ကျက်လေးယောက်ကျွန်တော်အပားမှထွက်သွားတာကြောင့်ကျွန်တော်ကလေးကြီးကောင်လေးကိုဆွဲမှပြီးမြောင်းရှိရာကိုသွားလိုက်ပါတော့တယ်။မြောင်းမှာရေအိုင်ငယ်တစ်ခုရှိနေတာကြောင့်ခြေကောင်ကိုအသားဖြတ်ရမှအဆင်ပြေသွားတယ်။ကျွန်တော်ခြေတကောင်လုံးဖြတ်ပြီးစကန်းချရာနေရာလေးကိုပြန်သွားတော့အလျံကြီးကြီးမီးတောင်ကြီးဖြစ်ထင်းပုံကြီးကိုတွေ့ရတယ်။တကောင်ကျွဲ့လေးယောက်ကထင်းမီးပုံကြီးရဲ့မလတ်မကန်တပင်ကြီးအောက်မှာထိုင်ပြီးပင်စီကိုကြောမီအိတ်နေအောင်တွေ့ရတယ်။ဒီလိုအိတ်ကြရဆိုရမှာလဲတာထူညီမြပါလား။ကျွန်တော်ကအသားတို့တစုံထုံးမီးကင်တန်ကင်ချက်တန်ချက်လုံးလိုက်တယ်။ကျွန်တော်ချက်ပြုတ်နေစေသူတို့ကနေ့နဲ့ချက်ချာအိတ်ပျော်နေကြဝင်ရှာတယ်။ဒီလိုနဲ့ချက်ပြုတ်ပြီးကနေမှသူတို့အိတ်ယာမှာနူးလာကြတယ်။ဒါကြောင့်ကျွန်တော်ရေသွားချိုးချင်အောင်မယ်ကြ။ဂျီသားကကြက်လူပြီးစားလို့ရှာတော့မယ်။ရေသွားချိုးတော့မီးခဲလေးနဲ့နှက်ထားတာ။ရေချိုးပြန်လိုက်စားလို့ရှာပါပြီပေါ့လို့ပြောလိုက်တော့ကျွတ်တို့လေလိုက်ချိုးမှာပေါ့ဗျာ။ကျွန်တော်နဲ့အတူလိုက်ခဲ့ကြတယ်။စောအမြောင်လေးကိုစုံစမ်းလိုက်တော့ချောင်းလေးတစ်ခုရောက်လာတယ်။အဲ့ဒီချောင်းဝါမှာရေအန်ကြီးရှိလေလို့ကျွန်တော်တို့အတွက်ရေချိုးဖို့အဆင်ပြေသွားတယ်။ဒီလိုရေချိုးနေကြစဉ်ကျွန်တော်တို့လာခဲ့တဲ့လမ်းအတော်ဝေးလောက်စီမှာစူညာနဲ့အတန်တွေကြောင့်ကျွန်တော်နားဆွင့်နေလိုက်တယ်။အလိုလေးပြ။လေအတန်ခတ်တက်တဲ့ကြားရတဲ့အတန်တို့ကကလေးအတန်များပါလား။ဒါကြောင့်လေးကောင်ကျွတ်တို့တစ်စီတစ်စောင်းချိလိုက်တယ်။သူတို့ကလည်းကျွန်တော်လိုကြားလိုက်ကြမှဖြစ်ပါရဲ့။မျက်စိပြက်မျက်နှာပြက်ဖြစ်နေတယ်။ကလေးအတန်တွေပါလားဗျ။ကျွန်တော်ကပြောလိုက်တော့စိတ်ထင်လို့ပါလို့လေးကောင်ရောင်ကြီးဝေကပြောလာတယ်။အတိအကျနားထောင်စမ်းပါအောင်။ကျွန်တော်ကပြောလိုက်ပြန်တော့ကဲလာဗျာစပါ။အေးလေအေးလာပဲ။ဆိုပြီးတော့ဒလော့ကိုင်ရောင်ကြီးဝေတယောက်ကပြောရင်လက်ကိုဆွဲပြီးခေါ်သွားလို့ကျွန်တော်သူ့နောက်ပါသွားတယ်။ကြံသုံးယောက်ကလည်းစုညံစွာစကားပြောရင်လိုက်လာကြတယ်။ကျွန်တော်နားကြားလွှဲခြင်းမဟုတ်နိုင်ဘူး။လေးကောင်ကျွတ်တို့ကိုလည်းမချိနဲ့ဘူး။သူတို့မှလျှော့ဝတ်ချက်တစ်ခုခုတော့ရှိပြီလိမ့်မယ်။ဒါပေမဲ့ကျွန်တော်စိတ်ထဲမှာထားလိုက်တယ်။လင်းမြင့်လိုင်နဲ့စုံလီမှပြောပြရရမယ်အောင်မယ်။လင်းမြင့်လိုင်ဆိုလို့သူတော်ဘယ်ရောက်နေလဲမသိဘူး။စကမ်းမာလေးပြန်ရောက်ချိန်ရောက်နေပြီလိမ့်မယ်။စားကြမယ်ဗျာစားပြီ။ခရီးလေးဆက်เสียရှိသေးတယ်။ဒီလိုနဲ့ကျွန်တော်တို့ကခြေသားနဲ့နဲ့စားလိုက်ကြတယ်။စားတော့နေစဉ်ကျွန်တော်ဟာကလေးတံတွေကြားရနေမလားနားဆွဲထားပေမဲ့အရှိတောင်ကျောပေါ်မှာလေပြင်းတိုက်တဲ့တက်ကိုင်းကျိုးကြတန်တို့သာကြားရတယ်။လေးကောင်ကျက်ကထမင်းကိုအရှာသာခံစားဖို့မရအောင်အလုံးတစ်ကြီးခတ်တုတ်တုတ်စားကြတယ်။ပြာရခတ်လွန်လာတယ်။ဒါကြောင့်ကျွန်တော်ဟာပူပြီးဖြင်းနှီးစွာစားနေလိုက်တော့တယ်။
ဟဲ့လိုမြင်မြန်စားလိဗျာဒီလိုဆိုသလိုလေးကရောင်ကြီးဝယ်ရပြောရင်ခြေသားကင်ကို၄ယောက်ချက်နှောင်းများမှာထည့်နေလေတော့တယ်ဘလို့ဖြစ်တာလဲဗျာရေးကြီးတုတ်ပြန်နိုင်လားချီလားရေးကြီးတုတ်ပြန်နိုင်ဆိုအချိန်နည်းနေပြီလေခမည်းတော်မယမ်းမြောင်ဝသွားတဲ့လမ်းထိလိုက်ပို့ပြီးရင်ဖြင့်ကျွတ်တော့ညာရင်းချင်းပြန်ရမှာဗျာအလိုလေးဗျာခမည်းတော်၄ယောက်ထဲနေကြတာဆိုအခု၄ယောက်တူတူရှိနေရပဲဟိုမဲ့ဘသူတွေကြံခဲ့လို့လဲကျွန်တော်ကမေးလိုက်တော့လေးကောင်ချက်တို့မျက်စိမျက်နှာပြက်သွားတယ်ဒါကြောင့်ကျွန်တော်ကကြိတ်ပြုံးလေးပြုံးမိချေပါတယ်ဘာပြုံးတာလဲဗျဒလော့ကရင်ရောင်ကြီးဝေတယောက်ကမလုံမလဲမေးလာတယ်အော်ဘာမှမဟုတ်ပါဘူးခင်ဗျားတို့ကြည့်ရတာနောက်ကျအောင်စိတ်မအေးတဲ့သူတွေလိုဖြစ်နေလို့ပါကျွန်တော်ကပြောလိုက်တော့ထိုရောင်ကြီးဖွေကမျက်မှောင်ကုတ်ပြီးတော့ရှေ့အောင်ပြောပြလို့ဆိုတာကြောင့်ဒီလိုပါဗျာခင်ဗျားတို့ကြည့်ရတာကလေးအဖေတွေလိုပဲအိမ်မှာကြံခဲ့တဲ့ကလေးအတွက်စိုးရိမ်ကြောက်ကြနေရတဲ့အဖေတွေလိုဖြစ်နေလို့ပါသူ့ရဲ့မျက်နှာအရည်အကွယ်ကိုတစ်စိတ်တစ်ဆောင်းကြည့်လိုက်တယ်ခင်ဗျားလူလည်းပဲကျွတ်တို့လာအင်နေရမဟုတ်လားစခန်းမှာကျွတ်တို့လေးယောက်ပဲရှိပါရဲ့ဗျာဘယ်ကလေးမှလည်းမရှိဘူးညာခင်ဗျားအိမ်မက်တာကိုတကယ်ထင်နေရပါဗျကျွတ်တို့ကစခန်းကိုအလင်းစလို့ပြန်ကျင်နေတယ်ဆိုတာညံ့ညဆိုမြောက်တွေကတောင်းကျန်းလုံးလို့ဗျတဘာဝမကြတဲ့စင်ချီကိုပေးလာတယ်ရှေ့စီတော့ကျွန်တော်ကနှုတ်ဆက်နေလိုက်တယ်ကျွန်တော်လည်းခြေသားမိခင်လေးပါလေးပြီးခဲ့ကြအောင်လေဗျစခန်းမှာမိတ်ဆွေပြန်မရောက်သေးရင်ညစာငရချီရဲ့လို့ပြောလိုက်ပြန်တယ်ဒီမှာရှေ့ဆုံးမှာခက်တက်တုတ်သွားနေတဲ့လေးကိုင်းကရင်ရောင်ကြီးဝေကအသွားနှုန်းကိုမလျော့ပဲဒီအသက်မပူပါနဲ့ဗျာကျုပ်ခမရအတွက်အားလုံးစီစဉ်ပေးသားပါဒီလိုနဲ့ကျွန်တော်တို့ကကွင်းဆက်ကိုရောက်လာကြတယ်ကဲခမရအဲ့ဒီကွင်းကိုဖျက်သွားပြီတော့ဟိုးမယ်တွေ့လားတပင်6ကြီးလဲသူညွန်ပြရကိုလှမ်းကြည့်လိုက်တယ်တပတ်ကွင်းဆက်မှာတပင်တီတော့တပင်6ကြီးတပင်ကိုတွေ့ရတယ်တွေ့တယ်ခမရအဲ့ဒီတပင်6ကြီးစီတာတန်တမမတ်သွားခြင်းအပင်6ကြီးအောက်ကိုရောက်ရင်ဖြင့်ဆင်လန်းတွေ့လိမ့်မယ်အဲ့ဒီဆင်လန်းအတိုင်းရှောက်သွားလိုက်ခြင်းမှားစရာလမ်းမရှိဘူးမြောင်လေးတစ်မြောင်တွေ့လိမ့်မယ်အဲ့ဒီမြောင်လေးတိုင်းကိုဆင်းလိုက်မြောင်လေးရောက်ရင်ဖြင့်မြောင်အတိုင်းစုံဆင်းသွားခြင်းဗျာအဲ့ဒီမြောင်လေးစုံလာနဲ့မယဲမြောင်တွေရောက်သွားပြီကျေးဇူးတင်တယ်ဗျာဒီလိုပြောပြီးကျွန်တော်ကသူတို့ကိုလှည့်ချပြုံးပြပြီးကွင်းကိုဖြတ်လိုက်မယ်အလုံးပါရော့ခမည်းတော်အသားကင်တဲ့တွဲကိုပေးလာတယ်ကျွန်တော်တက်တက်ပြောတာပါမယူပါဘူးဗျာตาโรญีญะเว่เว่ญาขะมะมะอยู่ยินแลหล่บปิดไล่หยองบ่อญาตาโรญีญะเลยญาอะต้าเกินเนี่ยขะมะรุตาเตปู้ล่าจาราจนอเตย่าดามาบ่ฮู้ตาจีตาโรญีญะซอยินเพ่จนอบ่าไว้เตค้านมาบ่อจนออะตรุสกาเนี่ยตรุเปลี่ยนเปียวไล่ยาเรเอ้ดาแลฮู้ตาเว่ลีก้ายกายยองจี้ปุ่ยกะอะต้าเกินต้วยโอตู้วาบะไลต้วยโอเปลี่ยนแท้ไล่เตเกตวาดอดีโลเนี่ยจนอแลตรุโอจ้อบี้กะกวินโกเพ็ดไล่ต่อเรကွင်းလေရောက်တော့သူတို့ကိုလှည့်ကြည့်လိုက်တယ်အလိုလေးဗျာသူတို့တွေကျွန်တော်မမိတ်မတုံစိုက်ကြည့်နေကြဆဲပါလားဒါကြောင့်ကျွန်တော်ပြောမိတယ်ကျွန်တော်သူတို့နောက်ကိုပြန်လိုက်လာမှာဆိုလို့ရက်ကြည့်နေချင်ပါလားကျွန်တော်အဲ့ဒါလောက်ဖေးအားပါမလဲသူတို့အနားမှာတင်မကြီးပင်ကြီးပုံတံတန်းကိုမှတ်ထားလိုက်တယ်လင်းမြင့်လိုင်နဲ့ဆိုရင်ဖြစ်ကြောင်းစုံလင်ပြောပြပြီးသူတို့ထံမဖြစ်မနေပြန်သွားဖို့လမ်းစာအောင်မှတ်ထားခြင်းဖြစ်ပါတယ်သူတို့ရက်ကြည့်နေမှန်းသိလို့ကျွန်တော်ကသူတို့ကိုလှဲနှုတ်ဆက်လျင်ပြန်လက်မြောက်ပြလိုက်တယ်အဲ့နောက်ကွင်းဆက်ကိုခက်တက်တုတ်ရှောက်သွားလိုက်တယ်။ကွင်းဆက်တစ်ချောင်းပင်ကြီးအောင်ရောက်တော့သူတို့ကိုလှည့်ကြည့်လိုက်တယ်။အလူလေးဗျာ။သူတို့မရှိကြတော့ပါလား။ဟင်။ကျွန်တော်ရဲ့ပေါ်ရွံ့မှုနဲ့နမောနမဲနိုင်ခြင်းကြောင့်သူတို့ဝင်သွားတဲ့လမ်းစာကိုမမှတ်မိဖြစ်ရတယ်။ဘာလို့လဲဆိုတော့တစ်ဖက်ကွင်းဆက်မှာတင်မကြီးပင်တွေပုံစံတူတန်းချင်းရှိနေရကြောင်းပဲ။ကျွန်တော်တပြင်းရှိကြီးကိုချလိုက်ပြီးသူတို့ပြောတဲ့ဇင်လန်တိုင်းခက်တက်တုတ်ရှောက်ခဲ့တယ်။အတော်လေးတော့ရှောက်ရတယ်။သူတို့ပြောသလိုမြောင်ချက်လေးတစ်ခုရှောက်လာတယ်။မြောင်ချက်လေးအတိုင်းစုံစမ်းရှောက်ခဲ့ပြန်တော့ကံအားလျော်စွာပဲတုတ်ကိုင်းတစ်ခုမှတောချက်ဖတကောင်မိနေလို့လွန်မင်းစွာဝမ်းသာသွားတယ်။ဘာလို့လဲဆိုတော့အဲ့ဒီတုတ်ကိုင်းကိုလင်းမြလိုင်ထောင်ထားတာကိုသိခဲ့ရခြင်းကြောင့်ပဲ။ကျွန်တော်နဲ့လင်းမြလိုင်ဟာတုတ်ကိုင်းထောင်ရင်သူများတွေလိုနိုင်လွန်ကျိုးအနက်နဲ့ထောင်လို့မရှိဘူး။အများနဲ့ကွဲပြားအောင်ဆိုပြီးအညိုရောင်နိုင်လွန်ကျိုးတွေကိုတုံးချလို့ဖြစ်ပါတယ်။ပြီးတော့အဲ့ဒီနေရာတစ်ဝိုက်မှာလေးမြလိုင်စီးနေကြဝကင်းရှူရတွေ့ရကြောင်းဖြစ်ပါတယ်။ဒီလိုဆိုရင်စခန်းမဝင်တော့တော့ပြီးတော့လေးမြလိုင်စခန်းမှာရှိနေရသေးကြပဲ။ဒီအတွက်ကျွန်တော်လွန်မင်းစွာဝမ်းသာမိခြင်းဖြစ်ပါတယ်။ကျွန်တော်ကတုတ်ကိုင်းမှာမိနေတဲ့တောချက်ဖအကောင်ဖြုတ်ယူလိုက်တယ်။နွေးနွေးလေးရှိနေသေးပါလား။ဒီတောချက်ကောင်တုတ်ကိုင်းမိနေရမကြသေးဘူး။စခန်းရောက်မှတောချက်ဖကင်ပူပူနွေးနွေးကိုလေးမြလိုင်ထံမှာဝီစကီနဲ့မြည်စားရပြောင်းမယ်။စခန်းမှာလေးမြလိုင်ရှိနေခြင်းစခန်းနဲ့မဝေးတော့ခြင်းသိရတာကြောင့်
စိတ်လက်ပေါ်ပါလန်းဆန်သွားတယ်။မယမ်းမြောင်ဆိုတဲ့အတိုင်းမယမ်းမြောင်ကပယံတဝိုက်မယမ်းပြုပင်အိုတို့မြောင်များစွာရှိရာကြောင့်အော့အုတ်ဆိုင်ဆိုင်ရှိလာတယ်။ဒီလိုနဲ့မယမ်းမြောင်ဝါရောက်တော့ပေါင်စပြိုးလူချေပြီးဖြစ်ပါတယ်။ကိစ္စမရှိဘူး။မယမ်းမြောင်ရှိကြဝက်ဆွေချောင်းဆိုတော့အမောင်ထူးချောင်းလာမှာပဲမစိုးရင်တော့ဘူး။မယမ်းမြောင်ဝါနဲ့တက်ပုတ်ပင်စကန်ဝေးတော့မှာမဟုတ်တာပြီးတော့ဝက်ဆွေချောင်းကကျဲလေးကျဲတော့စကန်ရောက်တော့မှောင်းမှာမဟုတ်ပါဘူးဝက်ဆွေချောင်းအတိုင်းကျွန်တော်ရှောက်ခဲ့ရမှာချောင်းရီရရင်တွင်ရေတောက်ဆင်းလာတဲ့တောဝက်ပြိုတကောင်တွေ့ရကြောင်ဆွဲကင်လာတဲ့တောချက်ဖကိုအသာချလိုက်ပြီးလက်တွင်ရှိတနက်နဲ့မုံဆိုးတူးထောက်ထိုင်ပြီးတော့လှမ်းချင်လိုက်တယ်ချောင်းကပန်းပေါ်မှာဝူးဆိုသလိုစူးစူးဝါအတန်ထွက်လာလို့တောဝက်ကောင်ရုပ်ချီးဆိုသလိုဝလုံးထိုးထွက်ပြေးသွားတယ်ကျွန်တော်ကလည်းအဲ့ဒီအတန်ကြောင့်မှန်တမ်းမိသွားလို့ဝက်ကောင်လှမ်းပြရမှာဝင်တတိမရတော့ဘူး။ဘာကောင်ပါလိမ့်။ကျွန်တော်တို့ခြေရခံလိုက်လို့တူးဆန်းတတဝါများလေလား။ဒါကြောင့်ကျွန်တော်ကချောင်းကပားပေါ်လှမ်းခဲကြည့်ုံနဲ့အားမရဘူး။တောတိုးတက်သွားလိုက်တယ်။ဟာ။တောင်ကျောအလေလောက်ရောက်တော့ခြုံတွေပင်တို့ကြားတောတိုးပြေးသွားတာကိုသိလိုက်ရှာတယ်။ကောင်လုံးကိုမမြင်ရလေခြင်းကြောင့်ဖြက်ခတ်ခြင်းမပြုလိုက်ပါဘူး။ကျွန်တော်ဝက်ဆွေချောင်းတွင်ပြန်ဆင်းလာတဲ့အခါမှာတော့မှောင်စပြုံးနေပြီ။စကန်းရှီယာကိုခတ်တုတ်တုတ်ပြန်ခဲ့တယ်။စကန်းရှီယာကိုလှမ်းခဲကြည့်လိုက်တယ်။မီးရောင်တော့ပြင်မမြင်ရဘူး။လင်းမြလိုက်ရှိမှရှိပါလေစ။စိုးရိမ်မှုတော့ဖြစ်သွားမိတယ်။မနေ့ကလေးကပြန်မရောက်လာပြီလို့များလား။ဒီလိုဆိုရင်ဖြစ်တော့ကောင်းဘသူထောင်ထားပါလိမ့်။ရှင်တထိတ်ထိတ်နဲ့စကန်းကိုခတ်တက်တက်ရှောက်ခဲ့တယ်။အလိုလေးပြ။စကန်းကိုရောက်တော့ရှင်မောသွားရတယ်။လင်းမြလိုက်ရှိမနေပါလား။ကျွန်တော်ကတဲဘော်ကိုခိတမြအမောပြေထိုင်လိုက်ပြီးမှတညတာအတွက်အရေးကြီးတဲ့ထင်းမီးပုံအတွက်အနီးတစ်ဝိုက်မှာထင်းကြောက်တုံးမြောင်ရှာပြီးတော့ဖူဆိုင်ထားလိုက်တယ်။ဒီလိုရှိစဉ်စကန်းတဲနောက်ဘက်မှာတချို့ချို့ခြေတန်းနင်းတန်ကြောင့်ကြပြာကတိဆိုသလိုလှည့်ကြည့်ပြီးတနက်နဲ့ထိုးချင်လိုက်တယ်။ကိုပိုင်ဘယ်တော့မှပြောင်းနေရတော့တော်ပါသေးရဲ့လင်းမြင်လိုက်ဖြစ်နေပါလား။အခုလေးတွေမဲဗျကိုလင်းရောဘယ်ရပြန်လာလဲ။အစာပြုတ်လျက်လေးမြင့်လိုက်နဲ့ကျွန်တော်လူချင်းကွဲသွားတဲ့ကိစ္စကိုပြောပြလိုက်တယ်။အေးဗျာကျွန်တော်လည်းမြောင်အောက်ကဝက်ပြိုလေးကိုလှမ်းပြစ်လိုက်ပြီးဆင်းလိုက်သွားတာ။ဒဏ်ရာရသွားပြီမဲ့ပြင်းပြင်းထန်ထန်မှောက်ဘူးထင်ပါရဲ့။လိုက်မမေ့လိုက်ဘူးဗျာ။ဓာပြည့်မြောင်အတိုင်းလိုက်သွားတာပေါ့။ဟုတ်တယ်လေ။အေးဗျာကျွန်တော်လည်းမြောင်အတိုင်းဆင်းလိုက်လာခဲ့တာပဲ။ကိုလေးရဲ့ခြေရာတော့မတွေ့ဘူးဗျာ။မြေပြတ်နားရောက်တော့ဒရဝါဆန်းတစ်ခေါင်အတန်ကြာရင်တက်လိုက်သွားတော့တာပဲ။ကိုလေးများတွေ့မလားဆိုပြီးမြေပြန်လေးအတက်မှာတစ်ပင်ဘလက်ခွဲအမှတ်သားတွေလုတ်ခဲ့သေးတယ်။ကိုပိုက်ကမြောင်တိုင်းဆုံဆင်းသွားလား။ဟုတ်တယ်လေ။အဲ့ဒီမှာလွဲတာပဲဗျ။ကျွန်တော်ကမြောင်တိုင်းစံတက်သွားတာလေ။ဗျာ။ကျွန်တော်နမောနမိတ်နိုင်တာပါပဲလား။ကျွန်တော်တေချာစင်းစားဆုံးဖြတ်ဖို့ကောင်းတာပေါ့။ကြည့်ကျွန်တော်ကမြောင်တိုင်းဆုံဆင်းလေးနှစ်လိုက်ကမြောင်တိုင်းစံတက်လူချင်းမကွဲပဲဘယ်နေပါတော့မလဲ။ဓာတ်ဖြစ်ကိုလင်းပြောပါဦး။ကျွန်တော်ဝက်ကောင်မတွေ့ရနဲ့မြောင်တိုင်းပြန်ဆုံဆင်းလာတာမှအိုင်လေးတိုင်နဲ့ငါတွေ့ရနဲ့ဖမ်းနေရနဲ့ကြာသွားတာဗျကျွန်တော်လည်းမြောင်တိုင်းပြန်လာပြီးတောင်ကျောအစင်းနေရာလေးကနေပဲတောင်ကျောပေါ်ပြန်တက်တော့ကိုပိုက်ကိုမတွေ့တော့ဘူးဒါကြောင့်ကျွန်တော်လည်းတပုတ်ပင်စခန်းကိုပြန်များသွားလိမ့်သလားထင်ပြီးစခန်းကိုပဲပြန်သွားလိုက်တယ်ဟိုရောက်တော့ဆောလောတီကိုဆရာတပည့်လည်းမရှိတော့ဘူးစခန်းပြောင်းသွားတယ်ထင်ပါရဲ့ဒါကြောင့်ကျွန်တော်လည်းအဲ့ဒီစခန်းမှာပဲညကအိတ်လိုက်တော့တယ်ကိုပိုင်ကျွန်တော်မတွေ့ရင်စကန်းဝယ်ပြန်လာလိမ့်မယ်ချိန်မီစောင့်နေတာဒီညမှပြန်မလာရင်ဖြင့်လက်ပြန်ကျွန်တော်ကိုပိုက်ကိုလိုက်ရှာတော့မလို့လင်းမြင့်လိုက်ပြောလေမှာချင်းနီမန်ကိုသိရတယ်ကဲကိုလင်းထောင်ထားတဲ့တုတ်ကိုင်းကစက်တကောင်ရှာလာတယ်အဲ့ဒါပဲစားကြတာပေါ့ဗျာဒီလိုဆိုလျက်ကျွန်တော်ကတော့ချက်ဖကောင်ကိုအရှိဆော့ဦးနှုတ်တစိုးတို့မိခင်လိုက်ရင်ကျွန်တော်ဖြစ်စဉ်ကိုပြောပြလိုက်တယ်အေးဗျာစိတ်ဝင်စားကိုကောင်းနေဗျာဒီလိုလို့မနေ့ပြန်စားတော့ပြီးရင်လေးကောင်ကျက်တို့နေအောင်သွားကြမယ်ဗျာ။လင်းမြလိုင်ကစိတ်ဝင်တစားပြောလာတယ်။ထို့ညမှာကျွန်တော်နဲ့လင်းမြလိုင်ဟာဝီစကီတောက်ကျက်ခင်စားရင်စကားစမြေပြောနေကြတယ်။တရဝါဆန်းကောင်နောက်ကလိုက်ဖို့အစီအစဉ်မရှိတော့လား။အေးကြကျွန်တော်ပြောဖို့မိနေတယ်။ဒီဝက်ဆွေချောင်းကမ်းပေါ်မင်းများတရဝါဆန်းကောင်ရောက်နေလားမသိဘူးဗျာ။ညနေဆောင်လေးကကျွန်တော်ပြန်လာတော့ဝက်တကောင်တွေ့တာမှလှမ်းပြစ်မယ်လို့ဆန်းဆန်းပြပြအော်တန်ကြောင့်ကျွန်တော်ပြက်မဲ့ဝက်ကောင်လေးလန့်ပြီးသွားတယ်ဗျာကျွန်တော်လည်းအဲ့ဒီအတန်ရှင်အကောင်နောက်ကိုလိုက်သွားသေးတယ်တိုးတိုးတော့တာပဲတွေ့လိုက်တယ်ကောင်လုံးတော့ဖြစ်မတွေ့ဘူးအဲ့ဒါနဲ့ပဲကျွန်တော်လည်းစကန်ဘက်ကိုပြန်ခဲ့ရတော့တယ်ကျွန်တော်ကမမရရပြောလိုက်တော့
လေမြင့်နိုင်ကခေတ္တများဆင်းဆိုင်ပြုတ်လိုက်လေကဓာဖြစ်လဲကိုပိုက်ပြောလေတတော်ဝါစန်းကောင်မြင်နိုင်လောက်ရင်ဖြင့်ကျွန်တော်တို့ဝက်ဆွေချောင်းတောင်ကျောပေါ်ပဲတက်ရှာကြတာပေါ့ဓမ္မမို့လေးကောင်ကျွတ်တူနေရာပဲသွားချင်တပါဆိုလဲသွားကြတာပေါ့တတော်ဝါစန်းကောင်ထက်လေးကောင်ကျွတ်တရာပိုစိတ်ဝင်စားဖို့ကောင်းတယ်ဆိုတာကလေးတွေအတန်ကြားတဲ့ကိစ္စပဲဗျထူးခြားမှုတစ်ခုခုတော့ရှိလိမ့်မယ်ထင်တယ်ဓာဖြစ်လဲလေးကောင်ကျွတ်တူရှိရနေရာပဲသွားကြတာပေါ့ဒီလိုဆိုကစကားဝိုင်းသိမ့်လိုက်ပြီးအိပ်ယာဝင်လိုက်ကြတယ်ကျွန်တော်ဟာခီးပန်းလာတာလေးဖြစ်ဝီစကီများများတောင်းမိတာလေးဖြစ်လို့ဝါကြခင်းပေါ်ခေါင်းချလိုက်တာနဲ့အိပ်ပျော်သွားတယ်။ဘလောက်ကြကြအိပ်ပျော်သွားလဲမသိဘူး။ပြင်းထန်တဲ့ရန်အားပောက်ကွဲတန်ကြောင့်အိပ်ယာမှာနိုးလာတယ်။ကိုလင်းပြစ်လိုက်တာလား။ထင်းမီးပုံနှစ်ဘေးမှာရက်ပြီးချောင်းပတ်မမိတ်မတုံကြည့်နေတဲ့လင်းမြင့်လိုင်သာထသွားကမင်းလိုက်တယ်။လင်းမြင့်လိုင်ဟာကျွန်တော်အမေကိုနှုတ်မှမဖြစ်ဘူး။ခေါင်းကြီးပြလိုက်ပြီးတော့ချောင်းတစ်ဖက်ကတောင်ကျောပေါ်သာမမိတ်မတုံကြည့်နေတယ်။ဘာကောင်တော့ဗျ။တရဝါစန်းကောင်ဖြစ်နိုင်တယ်။ဗျာကျွန်တော်အပေါ်ထသွားဖို့တဲပေါ်ကစမ်းမချောင်းစီရနေမဲမဲတတန်တခုကျွန်တော်တို့စကန်တဲဘဲကိုကုန်းကွက်ကွက်နဲ့တက်လာတာကိုတွေ့လို့ဝင်းကောင်ထင်ပြီးကျွန်တော်ပြစ်လိုက်တယ်ဗျမှန်သွားလားပြောတတ်ပြီဗျအဲ့ချင်မှုတူနဲ့ကြပြကတိပြစ်လိုက်ရတာဆိုတော့လွဲရင်လေလွဲသွားနိုင်တယ်လေအေးဗျာလွဲသွားတာနားလိုက်တာဒါဖြစ်ရင်တရဝါစန်းကောင်ဖြစ်နေအတော်ပဲပဲပေါ့လွဲသွားတာပဲကောင်းတယ်ဗျဟင်ဘလို့ကြောင့်တော့ကျွန်တော်ကမောင်းတင်ပြီးဝင်းကောင်းတင်ပြီးပြစ်လိုက်တာဗျတနတ်တန်ကြောင့်လန့်သွားလားရှက်ထိသွားလို့နာကျင်သွားတာကြောင့်လားမသိဘူးအတန်နဲ့ကြီးနဲ့ဝူဝဝအော်ပြီးတော့လှည့်ပြေးသွားတာပဲဗျချောင်းကနေတက်လာတော့ကကုန်းကုန်းကွက်ကွက်ရုပ်ချီးပြန်ပြေးသွားတာလူတစ်ယောက်လိုပဲဗျဟင်ဟုတ်တယ်ကိုပိုင်ရဲ့လူတစ်ယောက်များဖြစ်နေဖြစ်လူတည်မှုနဲ့ကျွန်တော်ထောင်နှန်းဆိုင်ရတော့မှာပဲအဲ့လိုဆိုတော့လေလုံလုံလလျာကြီးလွဲသွားတာတော့ကောင်းတာပေါ့ကျွန်တော်ကမတက်မတာပြောလိုက်တယ်လုံလုံလလျာကြီးလွဲသွားတယ်မလွဲဘူးဆိုတာသိနိုင်တဲ့အကြောင်းရှိပါတယ်ဘလို့ပြောနိုင်မှာတော့လာဗျာဒီကောင်ပြန်လှည့်ပြေးသွားနေရအောင်တွားကြည့်ကြတာပေါ့ဗျာလို့ပြောပြီးချောင်းဆက်ကိုလင်းမြင့်လိုက်တမီးတဝင်းဝင်းထိုးရင်ထွက်သွားလို့ကျွန်တော်နောက်မှလိုက်သွားတယ်ဟာချောင်းဆက်မှာခြေရများတွေးလိုက်တာကြောင့်အံ့ဩမိတယ်ခြေချောင်းမပါတဲ့ခြေဖဝါးရှာရပါလားဒီလိုဆိုရင်ဖြစ်ရဲ့ကျွန်တော်တို့တွေးလို့တဲ့တရဝါစန်းကောင်ဖြစ်နေရပဲသွေးဆက်တွေမတွေ့ဘူးဆိုတော့ကျွန်တော်ကြည်လုံလုံလလျာလွဲသွားတဲ့ပုံပဲပဲဗျတော်ပါတည်းရဲ့ကဲကိုပိုက်မနေ့ပြန်အစီအစဉ်ပြောင်းချင်သေးလားဒီလိုဆိုသလိုလင်းမြလိုင်ကမေးလာလို့ကျွန်တော်စဉ်းစားလိုက်တယ်တရဝါစန်းကောင်နောက်ကိုလိုက်ရင်တွေ့ပြီးဖမ်းမိပြီပဲသားလူတယောက်ဖြစ်နေရင်လူဆိုတဲ့တရဝါတကောင်ဖြစ်နေရင်ကျွန်တော်တို့အတွက်ဘလို့အကျိုးရှိနိုင်မှာမလဲလေးကောင်ကျက်တူနေရာမှာတော့ပျော်ဝက်ချက်တွေရှိနေနိုင်တယ်။ကျွန်တော်စိတ်ဝင်စားတာကလေးတွေသား။ကလေးတွေရှိနေတာကိုလေးကောင်ကျက်တူကဘာလို့ဖုံးကွယ်လို့ကြားရလဲ။လေးကောင်ကျက်တူကကလေးကိုခိုင်းများဖြစ်နေသလား။ဒါလည်းမဖြစ်နိုင်အောင်။ကလေးတွေကပျော်ရွှင်စွာကစားနေကြပဲ။ဒါပေမဲ့စိတ်ဝင်စားဖို့တော့အကောင်းသား။လေးကောင်ကျက်ကကလေးတွေနဲ့ပတ်သက်ပြီးပျော်ဝက်ချက်တွေသူ့တို့မှာရှိနေနိုင်တယ်။ဒီလိုတွက်မိလိုက်တာကြောင့်ကျွန်တော်တော့လေးကောင်ကျက်တို့စီပဲသွားချင်နေပြားလို့ယတိပြေပြောလိုက်တယ်။ကောင်းပြီလေ။ကဲအချိန်ရှိသေးတယ်။အိတ်လိုက်ကြအောင်ဆို။ဒီလိုနဲ့ကျွန်တော်နဲ့လင်းမြင့်လိုင်ကတဲပေါ်ပြန်တက်အိတ်လိုက်ကြပြန်ပါတယ်။ဒီတစ်ခါမှာတော့နင်းနေချာချာကြီးတရေးတာအိတ်လိုက်ကြပြီးမိုးစင်စင်လင်းလေမှနူးလာကြတော့တယ်။ကျွန်တော်လင်းမြင့်လိုင်နဲ့နနက်စာအစာပြေအတွက်ညကကြံတဲ့ကြက်ကင်၃လေးတုံးကိုစားလိုက်ကြပြီးအဲ့ဒီတပောက်ပင်စက္ကန်းနေရာမှာထွက်ခဲ့ကြတယ်။ဒီလိုထွက်ခဲ့ကြတယ်ဆိုရမှာမယမ်းမြောင်ကိုဥတည်သွားနေခြင်းဖြစ်ပါတယ်။မယမ်းမြောင်တောင်ကျောလမ်းကိုတော့ဖြစ်ကျွန်တော်ကောင်းကောင်းမှတ်မိနေပြီဖြစ်တာကြောင့်အခက်ခဲမရှိပါဘူး။ဒီလိုသွားရင်ကိုလင်းရဲ့ကျွန်တော်တို့ဒီနားလောက်မှာရိတ်ခါအတွက်တားကောင်ရဲ့တကောင်တော့ဖြစ်ရှာပြက်သွားရင်ကောင်းမယ်ထင်တယ်။ဟုတ်တာပေါ့ကိုပိုင်ရဲ့ကိုပိုင်ပြောတဲ့သူတို့လိုက်ပို့တယ်ဆိုလျက်မကြီးတဲ့အဆက်ကနေနောက်ပိုင်းဆိုရင်ဖြစ်ကျွန်တော်တို့တွေတိတ်တိတ်ဆိတ်ဆိတ်သွားနိုင်မယ်မဟုတ်လား။ကဲလားဗျာ။ဒီမယမ်းမြောင်မှာပဲတားကောင်ရဲ့တကောင်လောက်ရှားပြစ်သွားကြတာပေါ့ဒီလိုနဲ့ကျွန်တော်တို့ကကြီးကန်းတောင်ပေါက်ဝေးဝိုင်းစီရင်တောတိုးခဲ့တာကြောင့်ကံအလျော်စွာပင်တောကြောင်တကောင်ကိုပြစ်ခတ်ရှာလိုက်တယ်။ကြောင်ကတိုးကြီးပါလားလင်းမြင့်လိုက်ကစိတ်ပြတ်စွာပြောလာတယ်။ကြောင်ကတိုးကလွန်စွာနန်လို့စားမကောင်းလို့ပြောလာခြင်းဖြစ်ပါတယ်။လောလောဆယ်စားစရာမရှိတာတည်းဆိုင်တော်သေးရပေါ့ကျွန်တော်ကအဲ့ဒီကြောင်ကတိုးကြီးကိုဆွဲယူမှရင်ပြောလိုက်တယ်တွိုင်းလာရင်ရှာရအောင်မှာပေါ့ဗျာဆိုပြီးလင်းမြင့်လိုင်ကပြောလာပြန်လို့ကျွန်တော်ပြောမိသေးတယ်
ဒီလိုနဲ့ကျွန်တော်တို့ဟာတောထိုးဆက်လျှောက်ခဲ့ကြပြန်ပါတယ်။လင်းမြင်လိုက်ကန်ဆိုးတယ်လို့ပြောရမယ်။ကိုယ်အဆက်တပင်ချောင်းကြီးကိုရောက်လာတဲ့တိုင်ဘာသားကောင်းမှမတွေ့လို့အဲ့ဒီကြောင်ကတိုးကြီးကိုပင်အသားဖြတ်မိခင်မှုအတွက်တစ်ချောင်းပင်ကြီးနဲ့မလန်မကန်နေရာလောက်မှာနားနေလိုက်ကြတယ်။ကျွန်တော်တို့ဒီမှာပဲအသားခင်ပြီးစားတော့ပြီးတော့သွားကြတာပေါ့။အသက်အောင်စားရအောင်ပါပေါ့ဗျာ။ဒီလိုဆိုလျက်လင်းမြင်လိုက်ကထင်းမီးပုံအတွက်အနာတဝိုက်မှာတက်ကိုင်းကြောင်များကိုလိုက်လံရှာတယ်။ကျွန်တော်ဟာကြောင်ကတိုးကြီးကိုအရေးစုပ်ဖိုက်ခွဲဥနှုတ်ကောင်းလုံးတစုထိုးလိုက်တယ်။ကျွန်တော်နဲ့လင်းမြင်လိုက်ဟာအသားခင်နေစမှာတနတ်တို့တိုက်ချုပ်နေလိုက်တယ်။ကြောင်သားမိခင်ကြက်တော့ဝီစကီနဲ့တောက်စားလိုက်ကြတယ်။အရက်အရှိန်လေးကြောင့်လင်းမြင်လိုက်တယောက်ကြောင်ကတိုးမိခင်ကိုမကြိုက်ဘူးဆိုပေမဲ့ဝမ်းဖြည့်အနေနဲ့အတော်များများစားလိုက်နိုင်လို့ကျွန်တော်သဘောကျပြောလိုက်မိတယ်။မကြိုက်ပေလို့ပဲနော်။နောက်ပြောင်ကြည့်စင်လိုက်တယ်။ကဲကျွန်တော်တို့ဘယ်မကြီးပင်လမ်းကြောင်းအသွားကြမလဲတဖက်တော်ဆက်ရှိမကြီးပင်တန်းကိုကြည့်ရင်လင်းမြင့်လိုက်ကပြောလာတယ်အံ့ဖွယ်ကောင်းတာထိုနေရာမှာပေါက်နေတဲ့မကြီးပင်တွေကပုံစံတူချင်းဖြစ်လို့နေတယ်အောက်ခြေမှာပေါက်နေတဲ့ခြုံွယ်သစ်ပင်တွေကလည်းခက်ဆင်ဆင်ရှိကြတယ်ကိုပိုင်နည်းနည်းလေးမှမမှန်းမိဘေးဘူးလားဗျအားမလို့အားမရနဲ့မိလာတယ်အေးဗျကျွန်တော်ရဲ့ပေါ်ရုံမှုပဲပဲကိုလင်းရဲ့ဒီလိုလို့ဗျာတဲ့မကြီးပင်တွေအချိန်မှာတော့ခြေရလက်ရတော့ရှင့်နိုင်ကောင်းရဲ့ကျွန်တော်နဲ့လင်းမြင့်လိုင်ကကွင်းကိုဖြတ်ခဲ့ကြတယ်ဒီလိုကွင်းကိုဖြတ်ရင်တစ်ဖက်ကွင်းဆက်မကြီးပင်တန်းတို့ကိုလှမ်းကြည့်နေရမှာမကြီးပင်တန်းအတွင်းဘက်ကျကျနေရလောက်တစ်ပင်အုပ်ထိပ်ဖျားမှာကြီးတအုပ်ထပြန်လာတာကြောင့်ကျွန်တော်ဝမ်းသာသွားတယ်ဟုတ်ပြီကိုလင်းရေကျွန်တော်တို့တောကြီးအုပ်ထပြန်သွားရင်တော့သွားကြမယ်ဗျကြီးအုပ်ထပြန်သွားတာအဲ့ဒီအောက်မှာလူရှိနိုင်လောက်တယ်ဒါမှမဟုတ်ထူးခြားမှုတစ်ခုတော့ရှိနိုင်တယ်ဗျဒီလိုနဲ့ကျွန်တော်နဲ့လင်းမြင့်လိုက်ကထူနေရလေးကိုဥတီသွားလိုက်ကြတော့တယ်။ကွင်းတစ်ဖက်အဆက်ကိုရောက်တော့မကြီးပင်ကြီးအောက်မှာဖုန်လေးရဲ့လမ်းကြောင်းလေးတွေ့လို့လုံမင်းစွာဝမ်းသာမိပြန်တယ်။ကိုလင်းရဲ့ဒီမဲ့လမ်းကြောင်းတွေ့တယ်ဗျ။ဒီလမ်းမြောင်တိုင်းသွားရင်ဖြင့်လေးကောင်ကျွတ်တို့တဲစုကိုရောက်နိုင်တယ်ဗျ။ကျွန်တော်အားရဝမ်းသာပြောလိုက်တော့လင်းမြင့်လိုက်ကပြုံးပြုံးလေးလုံလာချေပဲ။နေုံဗျ။ဟိုဘက်မကြီးပင်ကိုသွားကြည့်ကြအောင်ဆို။ကိုလင်းရဲ့ဒီမဲ့လမ်းတွေ့ပြီပဲ။အချင်းကုန်ခံပြီးတော့ဘယ်သွားကြည့်စရာလိုပါမလဲကျွန်တော်ကပြောလိုက်တယ်ဒါပေမဲ့လင်းမြင့်လိုက်ကဘာမှမပြောလို့တော့ပဲခက်လက်လက်ရှိမကြီးပင်ရှိရာကိုထွက်သွားတာကြောင့်ကျွန်တော်ကနောက်မှလိုက်သွားတယ်ဟင်မဖြစ်နိုင်ဘူးလို့ထင်ထားတဲ့ကိစ္စတွေလဲတကယ်ပဲဖြစ်လို့နေပါလားဒီလောက်ကြီးတူနေတာတော့ထူးဆန်းလို့နေပြဒီလိုဆိုသလိုကျွန်တော်ကအဲ့ဒီမကြီးပင်ကြီးအောက်ရှိဖုန်နေတဲ့လမ်းမြောင်လေးကိုတန်တော့ချင်းပြောလိုက်တယ်ဟိုဘက်ကအပင်တွေကိုတွားကြည့်အောင်မလားလင်းမြင့်လိုင်ကလောင်ရည်ရင်ပြောလာတယ်အားလုံးတော့မဖြစ်လာဘူးဗျကျွန်တော်ကနောက်ထပ်မကြီးပင်တစ်ပင်ရှိရာကိုတွားကြည့်လိုက်ပြန်တယ်ထိုအတိုင်းသာလမ်းမြောင်လေးရှိလို့နေတော့တွေ့လိုက်ရှာတယ်သဘောရိုးတော့ပြင်မဖြစ်နိုင်စေဘူးဗျကျွန်တော်တို့အတော်စိတ်ဝင်စားနေပြီဗျကိုပိုက်ပြောတဲ့လေးကောင်ကျွတ်တို့မတွေ့မနေလိုက်ရှာမယ်ဗျလင်းမြင့်လိုင်ကစိတ်ဝင်တစားအားတက်တရောပြောလာပေမဲ့ကျွန်တော်ဟာလုံမင်းစွာစိတ်ထက်ကျသွားလို့ဟုတ်ပါပြီဗျာဒါပေမဲ့လို့ကျွန်တော်တို့ဘယ်ကနေဘယ်လိုသွားပြီးဘယ်တွေကိုလိုက်ရှာကြမလဲဘလောက်ကြကြရှာကြမလဲလို့အာယုံစွာပြောလာတယ်ကိုပါရဲ့ကျွန်တော်တို့အတွက်နောက်ကြောင်းမအေးစရာနောက်ဆန်ငင်စရာဘာများလို့လို့လဲဗျာကျွန်တော်တို့စိတ်လွတ်ကိုလို့ထွက်လာကြတာမဟုတ်လားအခါတိုင်းတော်ရဲဝင်တပတ်ဆက်ရတောင်ကြာပြီတာဗျာလာကိုပါဒီလမ်းမြောင်ကနေသွားမယ်ကြီးအုပ်လမ်းပြန်သွားတဲ့နေရာလောက်တော့မလွဲမှန်းလို့သွားတတ်ပါတယ်လင်းမြင့်လိုင်ကရှေ့မှလျှောက်သွားတယ်။ကိုလင်းရဲ့ဟောက်မှလည်းလှုပ်ပါအောင်။ကြီးအုပ်လန့်ပြန်သွားတဲ့နေရာအဝေးကခြေတော်ကမှတ်မိလောက်ပေမဲ့တောအုပ်အောက်ခြေကနေလာကြတော့ဘလို့သိနိုင်ပါလဲ။ကျွန်တော်အမိကြောင့်လင်းမြင့်လိုင်ကတတက်လေးပေါ်ယုံပြုံးလိုက်ကကိုပိုက်ကတဲနမောနမဲနိုင်တာပဲဗျ။ကွင်းထဲကနေကျွန်တော်လှမ်းတွေးလိုက်တော့တောကြီးကန်အုပ်ကပြင်ကရိုးပင်တွေထိပ်ဖျားနေလန့်ပြန်ကြရလေ။ဟာဟုတ်ပြီ။အခုမှတတိထားမိတယ်ပြင်ကရိုးပင်တွေထိပ်ပြားမှာတောကြီးကန်းကောင်တွေတွေ့တာပဲဗျဒီလိုနဲ့ကျွန်တော်နဲ့လင်းမြင့်လိုင်ကလမ်းမြောင်လေးအတိုင်းရှောက်ခဲ့ကြရင်ပြင်ကရိုးပင်များကိုရှာလိုက်ကြတယ်အတော်လန့်လန့်ခေးပေါက်တဲ့တိုင်ပြင်ကရိုးပင်များမတွေ့ရကြောင်းစိတ်ပြတ်မိခြင်းစာလောင်ခြင်းလည်းဖြစ်လာတော့နားကြည့်အောင်ပဲဗျနောက်5မိနစ်လောက်ဆိုရင်ဖြင့်ပြင်ကရိုးပင်တွေတွေ့ပါပြီဗျနည်းနည်းလေးတောက်ခံထားဆက်ပါဗျဒီလိုဆိုလာတဲ့လင်းမြင့်လိုင်ကိုတန်တော်ကြည့်လိုက်မိတယ်ကျွန်တော်ကြီးအထိပ်ပယ်ကိုသဘောပေါက်လိုက်တဲ့လင်းမြင့်လိုင်ကသူ့ဝတိအတိုင်းသူ့တဒက်ကလေးပေါ်ယုံပြုံးလိုက်ကမြေပြင်မတစုံတရာကိုကုန်းကောက်ပြရင်ဒ
ကျွန်တော်နမောနမိတ်နိုင်မှုတွေများလာပြီကြောင့်လုံမင်းစွာရှက်မိတယ်။ဟုတ်ပါ။ကျွန်တော်တို့ရက်နေမြေပြင်တစ်ဝိုက်မှာပြင်ကရိုးစီတွေပြန်ကျဲလို့နေပါလား။ပြင်ကရိုးပင်မှာအသေးရင်တွေပောက်ကွဲလွင့်ပြန်ကျနေခြင်းဖြစ်ပါတယ်။ဒီလိုဆိုတော့လင်းမြေလိုင်ပြောသလိုမဝေးလောက်တဲ့နေရာမှာပြင်ကရိုးပင်တွေတွေ့နိုင်ပါတယ်။ဒါကြောင့်ကျွန်တော်ကလင်းမြေလိုင်ကိုရှက်ပြုံးလေးပြုံးပြလိုက်ရပြီ။သူ့
တကောင်တွေ့လို့ရှက်လိုက်ခြင်းလို့တွက်လိုက်မိတယ်။ဘာကောင်တော့ကျွန်တော်တူတူမီးပြီးလင်းမြလိုက်လမ်းကဲကြည့်တဲ့နေရာကိုကြည့်လိုက်တယ်။အလိုလေးပြ။ပြင်ကတိုးပင်တွေ့ရပဲ။တားကောင်တွေ့ရကြနေရပဲ။ကိုပါရဲ့အတားနေစမ်းပါ။ရုတ်တရက်မထင်မှတ်ပဲမြင်လိုက်ရတော့အံ့ဩလွန်းလို့ပါဗျာ။အံ့ဩရှောင်းလာအောင်တွေ့လိုက်တာဘာမို့တော့ဗျ။ကောင်လေးတယောက်ဗျာ။ဟုတ်တယ်ကိုပါရဲ့။လာဟိုးရှိချိန်ပင်အောင်နောက်ဘက်ကနေဝါရော့ဘက်ကိုလှစ်ခနဲပြေးသွားတာဗျ။ဘလို့လို့ဒီတော့နဲ့ကြီးရဲ့မှာအသက်20လောက်ရှိတဲ့ကလေးကရောက်နေရပါလေ။သူ့ဖေမို့ဆိုးနဲ့လိုက်လာနေမှာပေါ့။ဥပမာဒီနားတဝိုက်မှာလူနေတယ်။ဥပမာတက်ခုတ်ဝါခုတ်သမားတွေတဲစုရှိနိုင်နိုင်မယ်။တချို့မိသားစုလိုက်လာတတ်ကြတယ်လေဗျာ။တောသူတောင်သားတွေပဲ။ဒီလိုဆိုဒီလိုကျွန်တော်ကဖြစ်နိုင်ချေကိုပြောလိုက်တယ်။အတက်တော့ပြောလို့မရသေးဘူးဗျ။လာဗျာ။ကောင်လေးပြေးသွားတဲ့နောက်ဘက်ကိုလိုက်သွားကြတာပေါ့ဒီလိုနဲ့ကျွန်တော်တို့လည်းကောင်လေးပြေးသွားတဲ့ဝါတော့ဘက်ကိုအပြေးလိုက်သွားကြတယ်ဒါပေမဲ့ကောင်လေးရဲ့အရေးရောင်တော့ပြမတွေ့ဘူးဝါတော့ဟာတပင်နိုင်ဝါတော့မဟုတ်တာကြောင့်ဝေယုံတို့ကိုကိုယ်ပတ်ရှောင်ရှားတွားရလိမ့်ခြင်းကြောင့်လမ်းလွဲလိုက်မိလေသလားဝင်ထင်ရတယ်ဝါတော့ဟာတပင်နိုင်ဝါတော့မဟုတ်တာကြောင့်ဝေယုံတို့ကိုကိုယ်ပတ်ရှောင်ရှားတွားရလိမ့်ခြင်းကြောင့်လမ်းလွဲလိုက်မိလေသလားလို့ပင်ထင်ရတယ်ဘာတော်ရဲမှာကောင်းလေးရှိနိုင်ပါအောင်မလားမတွေ့ရင်တော့မရှိလို့ဖြစ်မလားဗျာဒီလိုနဲ့ကျွန်တော်တို့ကဝါတော်အတွင်းမတွေ့ရကြောင်းဝါတော်မထွက်ကိုလမ်းစားရှာလိုက်တော့အောက်မလီအာဟာဟင်ကလေးတယောက်ရဲ့ထိတ်လန့်တဲ့ကြာအော်လိုက်တဲ့ကြောင်းအတန်လာရကိုအပြေးကလေးသွားလိုက်ကြတော့တယ်ကောင်းလေးတော့အန်ဒီရဲ့နဲ့ကြုံလိပြီထမရဲ့ထင်ထားသလိုပဲဝေယုံတော်ရဲမှာကောင်းလေးကိုတွေ့လိုက်တယ်သူ့ကြီးတော့မဟုတ်ဘူးခြေကုံပြင်းလွန်လာတဲ့ကောင်လေးရဲ့နောက်ခလလန်းမှာမဲမဲတတန်တရဝတကောင်ပါလာတယ်။ဝင်းကောင်းမင်းဖြစ်လိမ့်မယ်။ကောင်လေးတော့အန်ဒီရဲ့နဲ့ကြုံလိပြီထင်ပါရဲ့။ထင်ထားသလိုပဲဝယုံတော်ထဲမှာကောင်လေးကိုတွေ့လိုက်တယ်။သူ့ကြီးတော့မဟုတ်ဘူး။ခြေကုံပြင်းလွန်လာတဲ့ကောင်လေးရဲ့နောက်ခလလန်းမှာမဲမဲတတန်တရဝတကောင်ပါလာတယ်။ဝင်းကောင်းမင်းဖြစ်လိမ့်မယ်။ဒါကြောင့်ကျွန်တော်ဟာကောင်လေးရဲ့အတွက်စိုးရိမ်ပြီလို့ကြပြကတိဆိုသလိုလက်တွဲရှိတဲ့နဲ့နဲ့လက်တပြတ်ထိုးချိန်ပြစ်လိုက်ပါတော့တယ်။မလုံးနဲ့ကိုပိုင်ဆိုတဲ့လင်းမြလိုက်ဟန်တာတန်တဲ့အတူဒိန်းနေပြင်းထန်တဲ့ရံအပောက်ကွဲတန်ကြီးတစ်ပြိုင်နဲ့ထွက်လာတယ်။ဟင်ကျွန်တော်ရဲ့ပြက်မဲ့လွဲချော်သွားတယ်ဆိုပေမဲ့ဝင်းကောင်ကြီးကရံအပောက်ကွဲတန်ကြောင့်ထိတ်လန့်တကြားဖြတ်သွားကကောင်လင်းနောက်ကိုဆက်လိုက်မနေတော့ပဲနောက်ကျောင်းပြန်လှည့်ပြေးသွားတယ်။ဒီလိုထွက်ပြေးလွတ်မြောက်ဖို့လင်းမြလိုက်ကဝင်းကိုလိုက်ချင်းဖြတ်ပါတယ်။ကိုလင်းဘာလို့ကျွန်တော်ကိုတားဆီးတွန်းထိုးရလဲ။ကျွန်တော်ကလင်းမြလိုက်ကိုအံ့ဩမိခြင်းမကျေနပ်ခြင်းအချီတို့နဲ့စူးစူးရဲရဲကြည့်ကမေးလိုက်တယ်။ကိုပိုက်လူတက်မှုဖြစ်မှာဆိုလို့ဗျာဘလို့ဖြစ်နိုင်ပါလဲ။ကောင်လေးနဲ့ဝင်ကောင်ရောထွေးနေရမှာမဟုတ်တာချင်းကောင်လေးကိုလွဲချော်မှန်ဖို့ဆိုတာလုံးဝမဖြစ်နိုင်တာကိုလင်းလည်းသိပါရယ်။လွဲချော်မှန်နိုင်တယ်လို့ကျွန်တော်မပြောပါဘူးဗျာ။ကိုပိုက်ကသာကောင်လေးအတွက်စိုးရိမ်ပြီးနောက်ကလူကိုလှမ်းပစ်လိုက်တာ哦ဗျာ။ဒါကြောင့်ကျွန်တော်ကတွန်းတူဟန်တာလိုက်ရတာပေါ့ဗျာ။ဒီလိုပြောလာတဲ့လင်းမြင့်လိုင်ကိုတအံ့တော်ချိန်မိပြန်တယ်။လင်းမြလိုက်ကဘလို့သဘောထားမလဲမသိတော့ဘူး။ဒါကြောင့်ကျွန်တော်မှင်တက်မိသွားရလို့ထင်တယ်။ကိုပိုက်တောချောက်ခံလိုက်ရများလား။ကိုပိုက်ပြစ်လိုက်တာလူတယောက်ဗျ။ဗျာမဖြစ်နိုင်တာကြီး။ဝင်းကောင်းပါဗျ။ကျွန်တော်ဖြူလင်းမြလိုက်ခေါင်းခါရှမ်းပြပြီးညှင်းဆန်တယ်။ပြီးတော့မှအင်းလေးကောင်းလေးအတွက်စိုးရိမ်စောနဲ့မဲမဲမြင်ရပြစ်လိုက်တာအောင်။လာဗျာ။ကောင်းလေးစီကိုသွားကြမယ်။ဟိုကြကိုပိုက်အပြေမှန်သိရမှာပေါ့။လေးမြလိုင်ကကျွန်တော်ခေါ်ပြီးတနတ်တန်ကြောင့်ထိတ်လန့်တကြဖြက်ကအာသွန်ပြေးလာရမှရှေ့ကိုဟတ်ထူးလဲကြပြန်မထလာနိုင်တဲ့ကောင်းလေးထံသွားလိုက်တယ်။ချတဲ့ဘာဖြစ်သွားသေးလဲ။လေးမြလိုင်ကဆွဲထွေမိလိုက်တယ်။ထူမီးကိုကောင်းလေးကအတော်နဲ့မဖြေဘူး။ကျွန်တော်တို့နှစ်ယောက်ကိုအံ့အားတင်ပြီးကြည့်နေတယ်။ချတဲ့မင်းနေရလေကွာဘာဖြစ်သွားသေးလဲ။လေးမြလိုင်ကကောင်းလေးရဲ့တကူလုံးအနှံ့ဘာတရားများရှိနေမလဲစိတ်ဆက်တီချကြည့်နေတယ်။ဘာမှမဖြစ်ဘူး။ဘဘတို့ကဘသူတွေလဲရင်။အေးငါတို့ကဘသူတွေလဲဆိုတော့မုံဆိုးတွေလို့ပဲပြောမှာပေါ့။
ကဲပါမင်းဘာလုပ်လဲဆိုတာပြောမင်းတယောက်ထဲလာဘာလို့မင်းနောက်ဟိုလူကပြေးလိုက်လာလဲဘာတော်လဲဒီလိုဆိုသလိုလင်းမျက်လိုက်မေးလိုက်တာကြောင့်ကောင်းလင်းကလင်းမျက်လိုက်ကိုအထူးဆန်းတရဝတကောင်လုံးကြည့်နေပြီမကျွန်တော်နောက်ကိုဘာသူမှမလိုက်ပါဟင်ဒါဖြင့်မင်းပါလို့ကြောက်လန့်တကြအောင်ဟိပြေးလာလဲတရေလိုက်လာလို့ဟင်ဟာမဟုတ်သေးပါဘူးမင်းနောက်ကိုလူတယောက်ထားပါတရေပဲဆိုပါတော့ဘာလို့လိုက်လာရလဲဘလို့တွေ့တယ်လဲကျွန်တော်ကကြားပြတ်မိလိုက်တော့ကောင်လေးကကျွန်တော်ဘက်ကိုလှည့်ကြည့်လာပြန်ပြီးတော့ကျွန်တော်တော်ကြီးကောင်လေးကိုပြစ်နေရင်ဟိုးရှိတ်ချုံွယ်ဘက်ကနေတရေကြီးထွက်လာနဲ့ကျွန်တော်ကြောက်လန့်ပြီးအော်ဟစ်ပြေးလာတာတရေကြီးကနောက်ကလိုက်လာတာပဲရေတန်းသွေးပြောလာလို့အံ့ဩရတယ်ဘလို့ကြောင့်ကောင်လေးဒီလိုဖြစ်ရတာပါလဲကြောက်လို့ပြေးတယ်လဲဆိုသေးတယ်အခုတော့ပြောင်းချောချောရေမူးပြောနေပါလားဒါဆိုရင်ကျွန်တော်ကလေးမျက်နှာကိုအတိတ်ပဲပပနဲ့ကြည့်ပြီးတော့ပြုံးစစ်စစ်မျက်နှာဘေးနဲ့လာပြားကိုပိုက်ခလလန့်ကိုသွားပြီးမြေမာထင်ဆန်နေတဲ့ခြေရတစုံလို့ပြရတယ်။ဟင်ခြေချောင်းလေးတွေမရှိတဲ့ခြေရပါလားဒီလိုဆိုရင်ဖြစ်ရဲ့ကျွန်တော်တို့လိုက်ရှာနေတဲ့သဒ္ဒဝါဆန်းကောင်ကကောင်လေးကိုလိုက်ပြီးဒုက္ခပေးလေချင်ပါလားကောင်လေးကအဲ့ဒီသဒ္ဒဝါဆန်းကောင်ကိုထိတ်တိုက်မြင်ခဲ့တယ်ဆိုတော့ပုံမှန်တဲ့အမှန်ကိုပြောပြနိုင်လိမ့်မယ်။ဘာကောင်ဆိုတာသိပြီလိမ့်မယ်။ပြောပါအောင်ကွာ။မင်းနောက်လိုက်လာတဲ့အကောင်ကဘယ်လိုပုံစံတော့။ကျွန်တော်မေးလိုက်တော့ကောင်လေးကမျက်လုံးဆွေကြည့်ပြီးပြောပြပြီလေ။ကျွန်တော်တရေကြီးကိုမြင်ပြီးတော့ပြီးတော့ဘဘတို့လည်းမြင်လိုက်တယ်မဟုတ်လား။ဒီလိုပြောလိုက်တဲ့အတွက်ကျွန်တော်လည်းခေါင်းအောင်ခါရမ်းလိုက်မိတယ်။ကိုပိုက်ခံလိုက်ရပြီ။ချတဲ့မင်းပဲရလဲဘသူလဲ။ဘဘတို့ကရောဘသူတွေလဲ။လေးမြင့်လိုက်မေးတော့မဖြေပဲသူကပြန်မေးလာတယ်။အတော်မလွယ်တဲ့ကောင်လေးပါလား။အေးငါတို့ကမြို့ပါပဲ။ဘာလာလောက်တာလဲ။ဟုတ်ကဲ့အမေရှိပါမယ်။ကျွန်တော်တို့ဒီတော့ထဲမှာအမေပြတ်တဲ့မိုးဆိုးတွေပါ။ကဲချင်းနဲ့ပြလာ။မင်းပြန်ဖြေတော့။ဒီလိုဆိုသလိုကျွန်တော်ကအငေါ်တို့ပြောလိုက်မှကျွန်တော်တန်နေရွာကပါ။ဟေးတန်နေရွာကဆိုပါလား။အံ့ွယ်ကောင်းပါသေးတယ်။ကျွန်တော်တို့ရောက်နေတဲ့ဝက်ဆွေချောင်းတွေကတဝိုင်းနဲ့တန်နေရွာဆိုတာအဝေးကြီးရဲ့။ဒါလဝေးတဲ့နေရာနဲ့ဘလို့ကြောင့်ဒီလိုရောက်လာရလဲမင်းဖေနဲ့လိုက်လာလားဒီလိုဆိုသလိုဝါခုတ်သမားတယောက်ရဲ့ကလေးလိုထင်မှတ်ကမိလိုက်ခြင်းဖြစ်ပါတယ်ကျွန်တော်ဖေကျွန်တော်ဖေကတန်နေရွာမှာလေဒါဖြင့်မင်းကဘသူနဲ့လိုက်လာလဲဘဘတို့ခေါ်လာတာဟေးဒီကောင်လေးစိတ်မမှန်သေးရဲ့လားဘဘတို့ခေါ်လာတာဆိုတော့ကျွန်တော်တို့ကသူ့ကိုခေါ်လာတာပေါ့ဘာကွာငါတို့ကမင်းကိုအခုမှတွေ့ဘူးလားဘာငါတို့ကမင်းကိုဘာလို့ခေါ်လာရမှာတော့ဟာဘဘလေဘဘရိုးဆိုတာကဘဘရိုးကိုပြောတာမဟုတ်ဘူးဟိုကဘဘရိုးကိုပြောတာအော်ဒီလိုဒီကလေးကလူကြီးတွေကိုဘဘပဲခေါ်တာအောင်ဘေးကဘဘတွေလဲဘယ်မှာနေကြလဲမင်းကလမ်းကွဲထွက်လာလားကဲသူတို့ဘယ်မှာနေလဲပြောငါတို့လိုက်ပို့မယ်လေးမြလိုင်ကပြောတော့မျက်စိမျက်နှာပြတ်သွားပြီအဲ့ဒီဘဘရိုးနဲ့မနေချင်လို့ကျွန်တော်တို့ထွက်လာကြတာလို့ပြောတယ်ဟေးဘာလို့သူတို့နဲ့မနေချင်ရလဲကျွန်တော်တို့ဆိုတော့တခြားမင်းဖော်တွေရောအဲ့ဒီဘဘတွေကကျွန်တော်တို့ကိုအိမ်ပြန်ချင်တာပြန်မပို့သူတို့နဲ့နေရမယ်ပြောတယ်ကြာလာတော့ပြင်းလာပြီဗျအိမ်ပြန်ချင်ပြီဒါနဲ့ကျွန်တော်ရဲ့စိစိရဲ့မုတုရဲ့ဘဘတို့အလက်မှာပြေးလာကြတာဟေးသူပြောပုံအရဆိုရင်ဘဘဆိုတဲ့လူတွေကကလေးတွေကိုဖမ်းခေါ်လာတာဖြစ်နေမယ်ကျွန်တော်နဲ့လင်းမြလိုင်ကတယောက်ကိုတယောက်အံ့ဩတစ်ချေချင်နေမိတယ်ကလေးကိုလည်းဂယုဏသက်စွာကြည့်လိုက်ပြီးတော့မင်းနာမည်ဘယ်လိုခေါ်လဲပြူးကျဲကောင်းပြီလေဘဘတို့ကမင်းကိုရွှားပြန်ပို့ပေးမယ်အဲ့ဒီဘဘတွေစီမှာကလေးတွေရှိသေးလားရှိသေးတယ်ဘယ်နှယောက်ရှိသေးလဲယောက်ျားလေးတွေချိပဲလားဒီလိုဆိုသလိုကျွန်တော်ကစိတ်ဝင်တစားမေးလိုက်ပါတယ်ဒီမှာပြူးကျဲဆိုတဲ့ကောင်လေးကသူ့လက်ချောင်းလေးတွေကိုချိုးပြီးတော့အရှိတ်အတွက်ပြူးလိုက်ပါတော့တယ်ဆယ်ယောက်ရှိသေးတယ်ဟေးဒီလိုဆိုရင်ဖြစ်ကလေးခိုးခိုင်းဖြစ်နေမယ်အဖြစ်ချင်းအဲ့ဒီကလေးတွေကိုတွားကြရမယ်အေးကွာမင်းအဲ့ဒီဘဘတွေနေရစီကိုသိရင်ဖြင့်လမ်းပြချင်းငါတို့ဟိုမှာကြံခဲ့တဲ့သူတွေကိုရွာအောင်ပြန်ခေါ်သွားမယ်သူတို့ကကျွန်တော်တို့တန်တင်းကမဟုတ်ဘူးဗျအေးပါကွာသူတို့ကိုလည်းပြန်ရှာပြီးတော့ရွာအောင်ပြန်ခေါ်သွားပေးမယ်မင်းလမ်းပြချင်းဒီလိုကျွန်တော်ပြောလိုက်တော့ပြူးချေကမှိုင်းကျသွားတယ်မင်းလမ်းကိုမမမေ့ဘူးလားဟင်အင်းကောင်းရောဒါဖြင့်အဲ့ဒီဘဘပုံစံပြောကွာအဲ့ဒါတော့မင်းပြောတတ်မှာပါဒီလိုမင်းလိုက်တော့ပြူးကျဲရဲ့မျက်နှာကဝင်းလက်လာပြီးသပင်အရှိကြီးတွေနဲ့ဗျ
ကျွန်တော်တို့ရွာကဥယောင်ကြီးဝေလိုပဲ။ဟင်?ကျွန်တော်ကလင်းမြင့်လိုင်ကိုအံ့ဩတကြီးကြည့်လိုက်မိပြန်တယ်။ကျွန်တော်မင်းတက်မိနေစဉ်ကျွန်တော်သဘောပေါက်သွားပြီကိုပိုက်။ကိုပိုက်ဆောင်ခဲ့တဲ့လေးကောင်ကြွက်တွေဖြစ်မယ်။ကိုပိုက်အဲ့ဒီမှာအိတ်ခဲတော့ဟာကလေးတွေစောင့်နေတာတွေ့ခဲ့တယ်ဆိုသိကြပြီဗျာ။ဒီလေးကောင်ကြွက်ဆိုတာကလေးခိုးခိုင်းသားတွေဖြစ်မယ်။ကိုပိုက်ကလေးတွေအကြောင်းမေးတော့မရှိဘူးလို့တွင်တွင်ငင်းကြတယ်ဆိုတော့သူတို့မှကလေးတွေရှိတယ်။ဒါ ਉਹ မသိချင်ဘူးဆိုကြတဲ့ကသဘောရိုးတော့မဖြစ်နိုင်တော့ဘူး။ဟုတ်တယ်ကိုလေကျွန်တော်တို့လေးကောင်ကြွက်တွေနေတဲ့နေရာမတွေ့တွေ့အောင်ရှာပြီးတော့ကလေးတွေကိုကယ်ရမယ်ဗျ။သွားကယ်တော့လေကယ်တာပေါ့ဗျာ။ဒီခြာတိတ်နဲ့အတူတူထွက်လာတဲ့ကလေးနှစ်ယောက်ကိုလေရှာပြီးအောင်မှကဲမင်းတို့တငယ်ချင်း၃ယောက်ဘလို့လို့လူစုကွဲသွားတော့။တရေကြီးနဲ့တွေ့တော့နောက်ပြောင်စကြရင်အခုလိုပပတော့နဲ့စုံတာမူတူနဲ့စစ်စစ်တရေကြီးနောက်လိုက်သွားလာဘဘာတို့ကြောက်ပြီးတော့ပုန်းနေကြလားမသိအောင်ကောင်လေးကိုသင်္ကန်းမကင်းကြည့်လိုက်လေပဲမင်းတို့ကတရေကြီးကိုမကြောက်ပဲနောက်ပြောင်စာရေးကြတရားပေါ့ဟာဘာကြောက်စရာရှိတော့ဗျဓာတ်ဖြစ်ဘာလို့ကြောက်ပါပဲကဲပေါင်းဆိုပြီးអော်ပြေးရတယ်ဒါတရေကြီးနဲ့ကစားကြတာပဲဗျဘဘာတို့ကသားတို့စုံနေအောင်တနက်နေ့ပြစ်လိုက်တာအောင်အလိုလေးဗျကျွန်တော်ယူးချင်တာပဲကောင်လေးဘာတွေပြောနေရပါလဲစိတ်မနှက်နဲ့ကောင်လေးဆိုရင်ဖြင့်ကျွန်တော်တို့အထင်တွေအမြင်တွေလုံးဝမဖြစ်နိုင်ကြတော့ဘောကျွန်တော်လူမင်းစွာစိတ်ပြတ်သွားတာကြောင့်တပင်းချကလင်းမြန်လိုင်ကိုအထိပ္ပယ်ပါပါချိန်လိုက်မိပြန်တယ်ဒီမှာလင်းမြန်လိုင်ကသူ့ဝတီအတိုင်းပြုံးပြလာချင်ပြီသူပြောတာအမှန်တွေပါဗျာသူ့ကိုဂကနနာမေးကြည့်ပါအောင်မယ်ဖြူးကျေတရင်ကြီးကမင်းတို့ရွာလားဟုတ်တယ်ဖြူးကျေကပြောတော့လင်းမြန်လိုင်ကကျွန်တော်ကိုပြုံးပြတယ်ဘလူလေးဗျာဘလူတွေပါလိုက်น้ำเลยไหนเนาะบาล่ะฉันน่ะရှင်းပြပါအောင်ဗျာတရေကြီးอ่ะမင်းတို့ရွာကဆိုတော့သူ့နာမည်ကိုမင်းပြောနိုင်မှာပေါ့ဝက်ကြီးဘာกว่าဘဘလည်းသူ့အဖေတို့ကဝက်ကြီးလို့ခေါ်တာနာမည်ပေါ့ဗျာကျွန်တော်တို့ကဒါဥဝက်ကြီးကိုတရေကြီးလို့ခေါ်ကြတာသူပြောတာကိုပ้าရဲ့သဘောမပေါက်ဘူးထင်တယ်ဒီလိုဗျပြူးကျယ်ပြောတဲ့ဝက်ကြီးဆိုတာအဲ့ဒီရွာသားပဲဗျာစက်မပြည့်တဲ့သူဖြစ်မယ်ဒါမှမဟုတ်ယူးနေရဖြစ်မယ်ဟုတ်သလားကောင်လေးဘဘပြောတာမှန်တယ်ဒီတော့လင်းမြန်လိုင်ဟာကျွန်တော်ပြုံးပြလာတယ်ကျွန်တော်ကောင်းကျိတ်သူတို့ပြောတာတွေကိုနားထောင်ရုံသာရှိရတယ်ကဲဒါတော့ဆိုရင်ဘဘသဘောပေါက်ပြီမင်းတငယ်ချင်းတွေကိုသွားရှာကြမယ်ပြီးရင်ဖြင့်ဟိုဘဘတွေရှိရစီကိုသွားမယ်လင်းမြန်လိုင်ကဒုနေရာလေးမှာလှည့်ထွက်သွားပြီးအရက်လေးမျက်နှာလှည့်ပတ်ကြည့်ဘူးဘူးလို့စဉ်ဆက်မပြတ်အချက်ပေးအော်ဟစ်နေမှာကောင်းလေမင်းတငယ်ချင်းတွေနာမည်အော်ပြီးခေါ်လေကွာဒီတော့ပြူးကျယ်ဆိုတဲ့ကောင်းလေးကမူတူရေးစစ်စစ်ရေးအတန်ပြာလို့မတက်အော်ဟစ်ခေါ်တယ်ဒီလိုအော်ဟစ်ကြရင်တော်တိုးကြရင်ငါတို့ဒီမှာဟေးလို့အတန်ကြားရခြုံရွယ်ပင်တစ်ခုနောက်ကိုခက်သက်သက်သွားလိုက်ကြတယ်ဟင်အတန်အားဖြင့်ပြူးကျယ်နေမတိမ်မရင်ကောင်းလေးနှစ်ယောက်စောင့်ကြောင်ထိုင်နေကြတယ်သူတို့နှစ်ယောက်ရဲ့မျက်လုံးကဝိုင်းဆက်လို့နေတယ်တနက်ကိုစီကိုင်းထားတာကျွန်တော်တို့ကိုကြောက်ရွံ့နေပုံဖြစ်ပါတယ်ဒါကြောင့်မင်းတို့အိမ်ပြန်ပို့ပေးမလို့လို့ပြောလိုက်မှသူတို့ရဲ့မျက်နှာပြန်မှာဝမ်းသာခြင်းလက္ခဏာပေါ်လာတယ်။ဘသူကမူတူဘသူကစစ်စစ်လဲ။ကလေးတွေကြောက်စိတ်ကင်းအောင်ပြုံးပြီးဖော်ဖော်ယွင်းမေးလိုက်တယ်။ "तू ကမူတူကျွန်တော်ကစစ်စစ်ဒီလိုဆိုသလို့မျက်နှာကြီးကြီးလုံးလုံးပုပ်ပုပ်လူကြီးပုံလေးကပြောတယ်။မူတူဆိုလေတဲ့အတိုင်းဒီကလေးတစ်ယောက်ကလည်းမဲမဲလေးဖြတ်ပါတယ်။နမင်နဲ့လူဓာတ်တူနန်းတူတွေပါလား။ပြူးကျဲဆိုတဲ့ကောင်လေးကလည်းမျက်လုံးပြူးပြူးပါးစပ်ပြဲပြဲအသားမဲမဲပုတ်တက်တက်လေးဖြတ်ပါတယ်။ကျွန်တော်တို့ရဲ့လိုက်လျောမှုကြောင့်ကလေးသုံးယောက်ကတွေးစားကလို့မဟုတ်ဘူးရဲတင်လာကြတယ်။မှတ်ညံတွေပွင့်လာကြပုံဖြစ်ပါတယ်။အဲ့ဒီဘဘတွေကလူဆိုးကြီးတွေတော့မဟုတ်ဘူးဗျ။ကျွန်တော်တို့မရိုက်ဘူးမဟုတ်ဘူးအလုတ်တော့ခိုင်းတယ်။ဒီလိုဆိုသလိုပြူးချေဟာပြောတော့ဟဲ့ကောင်အလုတ်ခိုင်းတာလည်းမင်းတယောက်တည်းကိုမဟုတ်ပါဘူးနော်။အားလုံးခိုင်းတာလေ။အလုတ်လုံးမှစားရတယ်ဆိုတာမင်းမသိဘူးလား။ဒီလိုဝင်ပြောလို့ကျွန်တော်တောင်ပြုံးမိသေးတယ်။မင်းတို့တခြားဘာတွေလုပ်ခိုင်းသေးလဲ?အိယာထိုင်ဘုရားရှက်ကိုရတယ်။အိယာဝင်လည်းဘုရားရှက်ကိုရတယ်။ထမင်းဆိုင်လည်းတယောက်နဲ့တယောက်မနှောက်ရအောင်မပြောင်းရအောင်အငမ်းမရမစားရအောင်တပြက်ပြက်အသက်မမီရအောင်။ဟေး?ဘာလို့လဲကွာ?ကျွန်တော်ကမသိချင်အောင်ဆောင်ပြီးမေးလိုက်တယ်။စီကံရှိအောင်နဲ့ဗျ။လူလိမ်မာလေးတွေဖြစ်အောင်နဲ့ရင်ကျေးမှုပါတယ်ကွာ။သူတို့တယောက်နဲ့တယောက်စကားလို့ပြောကြတာသဘောကျခြင်းထက်လေးကောင်ကြွက်ကိုပို့ပြီးသဘောကျမိတယ်။လေးကောင်ကြွက်ကဘလူလူမျိုးတွေပါလဲကျွန်တော်နဲ့တွေ့ဆုံခဲ့ပြီဖြစ်လို့သူတို့အကြောင်းကို
တစေတစောင်းကြည်မိတိမိပဲဖြစ်လို့လူထူးလူဆန်းတွေလို့ပြောရမယ်။ဒီတော့နဲ့ကြီးထဲမှာကလေးတွေခေါ်လာခြင်းဟာဘလို့ရည်ဝဲချက်ကြောင့်ခေါ်လာကြတာပါလေ။ကလေးသုံးယောက်ပြောပုံအရကျွန်တော်ဆောင်ခဲ့ပုံအရဆိုရင်ဖြင့်လေးကောင်ချက်ကလူစိုးလူရမ်းကားတွေမဟုတ်တာသိကြပါရယ်။ဒီလိုနဲ့ကျွန်တော်တို့ဟာကျွန်းတော်လေးတစ်ခုရောက်လာကြတယ်။အဲဒီကျွန်းတော်ရှိကျွန်းပင်တို့ကအရွယ်စားခက်ဆင်ဆင်မတိမ်မရင်ရှိရာကြောင့်စိုက်ခင်းလို့ပင်ထင်ရသေးတယ်။ခဏတော့နားကြဆိုဗျာ။ဒီလိုဆိုလျက်ကျွန်တော်ဟာအောက်ပေါင်းရှင်ပြီးခြေကင်းလက်ခင်းတာရဲ့ဖိုခနောက်ဆိုင်ပေါက်နေတဲ့ကျွန်းသုံးပင်နားမှာခြေပြက်လက်ပြက်ထိုင်လိုက်တယ်။ဒါကြောင့်ကောင်းလေးသုံးယောက်ကလည်းကျွန်တော်အနီးဝန်းကျင်မှာထိုင်လာကြတော့ပင်မဲ့ကျွန်တော်ရှိရမြောင်နဲ့သွားချေအောင်မယ်ဗျာ။လေးမြင့်လိုက်ကသူ့အိတ်တွင်မှာဝီစကီပြားလေးကိုကျွန်တော်ကိုလှမ်းပေးခဲ့ပြီးထွက်သွားတယ်။ဘဘအဲ့ဒါဘာရောဝီစကီပေါ့ကွာပြောပြီးကျွန်တော်တငုံမောတောင်းလိုက်စမ်းပါဝီစကီဆိုတာဘာလဲထက်ကုန်မေးလာပြန်တယ်အရက်ပဲပေါ့ကွာပြောလိုက်ရပြန်တော့ကလေးသုံးယောက်ရှုံ့မဲ့သွားတယ်ဘာဖြစ်သွားတာရောကျွန်တော်နားမှာကက်လျက်ထိုင်နေစစ်စီကိုမေးလိုက်တယ်နန်လို့မွေးပါလေကွာအင်းလေမင်းတို့ကတော့နန်နေပြောမှာပေါ့နန်းဆိုပေမဲ့ချိုးတယ်ကွာရောတောက်ကြည့်ဒီလိုဆိုသလိုကျွန်တော်ကနောက်ပြောင်ခြင်းလို့စီစီကိုဝီစကီပလင်းပြားလှမ်းပေးလိုက်တယ်။စီစီကနောက်ဆုတ်ရွှေ့ထိုင်ပြီးလက်ကလိုနေတဲ့အချိန်ကလေးမှာချူပေါင်းပြားခါတဲ့ပြီးတော့ပူပူလောင်လောင်ကြီးရေဒီလိုဆိုသလိုပြူးကျင်ရပြောလာလို့ကျွန်တော်ဟာသူတို့ကိုအံ့အသင့်စွာကြည့်လိုက်တယ်။ဒီကောင်လေးအရက်တွေပါရယ်များတောက်တက်နေလေသလား။အောင်မမင်းကတောက်ခုလို့လား။မူတူနဲ့စီစီတို့ကဘိုင်းတူမေးလာကြတယ်။အေးပြူးကျင်ကဒီလိုပြောလိုက်လို့ကျွန်တော်မျက်လုံးပြူးရတယ်မင်းပပအောင်ညာပြောတယ်ဘယ်တော့တောက်လို့လဲငါတို့ဟိုပပတွေကအရင်မတောက်ရဘူးလို့ပြောထားရင်လေကွာဒါဖြစ်မဲ့ဘယ်မှာသွားပြီးခိုးတောက်တာလဲအေးပပတို့နဲ့တွေ့ရင်တိုင်ပြောမယ်မူတူနဲ့စစ်စစ်ရပြောလာကြလို့ကျွန်တော်ဟာပြူးကျဲဘလို့ပြောလာမလဲကိုစိတ်ဝင်တစားနားဆွင့်နေလိုက်တယ်ရှာမာနေတော့ငါတောက်ကြည့်ရပါကွာဒါတော့မှအဖေကတားတောက်ကြည့်ချင်ဆိုပြီးငါ့ကိုပေးတိုက်လို့တောက်လိုက်တာခါလဲခါတယ်ပူလဲပူတယ်ကွာပြီးတော့မူးသွားတာပဲအဖေကငါ့ကိုကြည့်ပြီးတော့ရှင်နီလေးရဲ့မင်းဖေကလေကွာကိုသားလေးကိုအရက်တက်ရတယ်လို့ပါလေမင်းဖေကအရက်တောက်လားတောက်တယ်ပပရဲ့နေတိုင်းညနေတိုင်းတောက်တာစိုက်မာတောက်တာလားအိမ်မာတောက်တာပပရဲ့ဒါဖြင့်မင်းအမေကစိတ်မညစ်ဘူးလားမညစ်ဘူးပပအိမ်မာတောက်တော့အကုန်ကြတတ်တာလေတဲ့ပြီးတော့ကျွန်တော်တို့သားမင်းနှစ်ယောက်ကအဖေရဲ့အမီးတွေဝင်စားလို့ရရတယ်ဟင်အဲ့ဒါကြောင့်လဲမင်းကိုအရက်တိုက်တာနေမှာပေါ့အေးဟုတ်တယ်ကွာအဲ့ဒီအတွက်နဲ့အမေကလည်းအဖေကိုဆိုတယ်ငါ့ကိုလည်းအဖေနာမသွားခိုင်းတော့ဘူးဒီတော့မင်းဖေကဘာပြောလဲအခုမှပဲငါအမီးဝဝလင်လင်စားရတော့တဲ့မင်းကြက်ရိုးမကတ်ရတော့ပေါ့ကျွန်တော်သဘောကျစွာရှင်းလိုက်တယ်လို့မူတူကအဲ့ဒါလို့ပြောလိုက်ပါတယ်ကြက်ရိုးတွေဘယ်ဟုတ်မလဲကွာဘယ်ကြမ်းလည်းမစားရတော့ဘူးအချင်းတုပ်လည်းမစားရတော့ဘူးမင်းဖေကတဲပညာပါတာပဲကွာစီစီကဒီလိုပြောပြီးစားရပြားဆိုပြီးမြေပြင်မှာပက်လက်လက်ချလိုက်ပါတယ်။သူစားရဆိုလီမှသားကောင်သွားရှာန်တူတဲ့လေးမြင့်လိုက်ကိုတတိယလိုက်လို့သူစင်းသွားရမြောင်ဘက်ကိုလှန့်ခဲကြည့်လိုက်တယ်။ထူးခြားမှုမရှိဘူး။မြောင်ဆက်တစ်ပင်ထက်စီမှငှက်ငယ်လိုရဲ့ကြလိကြလိအတန်ကိုသာကြားရတယ်။ခဏကနားနေကြချင်အောင်ကွာ။ဟိုဘဘပြန်လာရင်စားဖို့ပါလာလိမ့်မယ်။ဓာဖြစ်သားကောင်ရလာမယ်ဆိုတဲ့သဘောပေါ့။ဒီလိုပြောလာတဲ့ပြူးချေကိုသဘောကျစွာကြည့်လိုက်မိတယ်။အေးပေါ့ကွာတို့တွေထင်းမိဖို့လောက်ကြမယ်လူလဲထကကျွန်တော်အတွင်းပိုင်းကိုဝင်သွားကြတယ်အတော်တက်တိလိမ္မာရေးကလေးတွေပါလားတို့လေးတွေဘလို့ကြောင်ဒီနေရာမျိုးကိုရောက်နေကြပါလေဒီလိုတွေးမိခြင်းကြောင်လေးကောင်ကျွတ်တို့မြင်ရောင်မိကဒေါသတွေပွားလာမိတယ်ကလေးတွေပညာသင်ရမယ့်အရွယ်ဒါမှမဟုတ်မိဘအတွက်အထောက်ကူရမယ့်ကလေးတွေအခုတော့တောနဲ့ကြီးထဲမှာလာပြီးဘဝကိုဖျက်ဆီးနေကြပါလားသူတို့လေးတွေရဲ့အနာဂတ်ဘလို့ကောင်းနိုင်တော့မလဲလေးကောင်ကျွတ်တို့ရဲ့ရည်ရွယ်ချက်ကပါလဲပြန်ပြီးဆွေးထားရပြောရအောင်ကလည်းချမ်းသာတဲ့မိဘကပေါက်ပွားလာတဲ့ကလေးတွေမဖြစ်နိုင်အောင်ဓမ္မမဟုတ်ကလေးတွေကိုကြီးပြင်းအောင်ပြုစုပြောထောင်ပြီးဓမြကိုင်းဖွဲ့မလို့လားဒီလိုလေးဖြစ်နိုင်မယ်မထင်အောင်ကျွန်တော်ကိုယ်တိုင်လေးကောင်ကျွတ်တို့နဲ့စုံမှုခဲ့တာပဲတကူမဟုတ်ဘူးဓမြမဟုတ်ဘူးတပုံတကံမဟုတ်ဘူးပြောခဲ့ကြသလိုအဲ့ဒါလိုရုပ်ရည်လက္ခဏာနဲ့အမှုအကျင့်တွေသူတို့မှလုံးဝမရှိရပဲမတွေ့ဘူးဒီလိုဆိုရင်ဖြင့်ဘလူတွေလဲဘာတွေလဲဒါရီကတော့လေးကောင်ကျွန်းနဲ့ပြန်ဆုံလေးမှမေးရအောင်ပဲစုံစမ်းရမယ်ဒီလိုဆိုတော့
လေးကောင်ကျွတ်တို့ပြန်ဆုံတွေ့ဖို့အထီးကမဟုတ်ပါလားအတန်ကြာမှသူတို့လေးတွေပြန်ရောက်လာကြတယ်ထင်းကြောက်တုံးတွေကိုစီထမ်းပြီးကလေးတွေရဲဆိုပေမဲ့သူတို့လုံခြုံနေကြတာကစနစ်ကြတယ်သူတို့ရဲ့အပြုအမူအနေထိုင်ကတပြေးညီတင်းနှန်းသားလုံးနဲ့အလားတန်တူနေတယ်ကျွန်တော်ဟာသူတို့လုံခြုံနေတာကိုမသိမသာကြည့်နေမိတယ်သူတို့သုံးယောက်တည်ယူလာတဲ့ထင်းကြောက်တုံးတို့စနစ်တကျပုံပြီးတော့မီးရှို့ရန်ဆိုင်ပြင်းနေကြတာကြောင့်ဘဘစီမှာမိချက်လာယူခြင်းလို့ပြောလိုက်တော့ကျွန်တော်တို့မှရှိပါတယ်ဆိုပြီးဖြူးချေဟာသူ့အိတ်ကပ်တွေမှာမိချက်ကိုထုတ်ပြီးတော့မိစာပြောလိုက်တယ်။အလိုလေးဗျာဒီကောင်လေးတွေမိချက်ကိုစီနေဆိုတော့ငငယ်ရွယ်ရွယ်နဲ့ဆက်လက်တောက်ကြရတယ်ထင်တယ်။ဒါကြောင့်ဟာမင်းတို့မှမိချက်ကိုစီနေပါလေဆက်လက်တောက်တတ်ကြလို့လား။ယောဂါကိုကျွန်တော်တို့မရှာတတ်ကြပါဘူး။ယောဂါဆိုတာရှေ့နာမှာပြအောင်ကုရတာဘဘရဲ့အဲ့ဒါလောက်ထိကျွန်တော်တို့မမိုက်မဲသေးပါဘူး။ဟေးဒီကလေးတွေကိုရှော့တက်လို့မရပါလား။ဒါကြောင့်ကျွန်တော်ကဓာပြင်းမိချက်ကဘာလို့စောင့်ထားကြတော့ဒီမှာစစ်စစ်ဆိုတဲ့ကောင်လေးကမှုန်တီတီမျက်နှာဘေးနဲ့ကျွန်တော်ရှေ့လာရက်ပြီ။တောတောင်ထဲမှာတယောက်တည်းသွားလာရတဲ့အခါတယောက်တည်းခီးသွားဖော်ရင်းနဲ့လူကွဲထွက်ခဲ့တဲ့အခါဒီမိချက်လေးကအားကိုးရအဖို့ကောင်းမယ်လေ။အတော့အတော့ဝင်တယ်။ဆိုပါစို့ပပရဲ့။တနက်ကြီးရှိတယ်။တားကောင်ပြက်လို့ရှာတယ်။ဒါပေမဲ့မိချက်မရှိရင်အဲ့ဒီတားကောင်ကြီးကဘာလို့လို့ရှာတော့မှာလဲ။အစိမ်းစားလို့မှမရတာရတယ်စားရတယ်ပဲသားအသိဉာဏ်ရှိရလို့မဟုတ်တော့ဘူးဒီလိုတီတီပြောနေတဲ့စီစီကိုကျွန်တော်သဘောကျပြုံးကြည့်ပြီးတော့နားထောင်နေလိုက်တယ်ကျွန်တော်ငြိမ်သက်နေရကြောင့်စီစီကကျွန်တော်ကိုဆက်ရလုပ်ပြီးပြောနေပြန်တယ်ကဘာဦးလူဟာဘဝစကားရမိယိုမိတ်ဆွေလို့ပေါင်းဖက်ခဲ့ကြရလေအလားကြီးပါလားမိကလူတွေရဲ့မိတ်ဆွေကောင်လူတွေရဲ့လူအချက်ကိုဖြည့်ဆည်းပေးတတ်တယ်အဲမီးဆိုတာကိုတော့ပေါ့ပေါ့ပြက်ပြက်သွားဆက်ဆံလို့တော့မရဘူး။ဟေး၊ဘာလို့လဲကွာ။ကျွန်တော်မသိချင်အောင်ဆောင်းမိမေးလိုက်တယ်။ကို့ပေါ်အင်မတန်ကောင်းတဲ့မိတ်ဆွေကိုကို့ကမကောင်းစိတ်မွေးဆက်ဆံမဲဆိုရင်အဲ့ဒီမိတ်ဆွေကရောကို့ပေါ်ပြန်ကောင်းနိုင်မှာတော့မလား။အဲ့တော့ဘာဖြစ်တော့ကွာ။မိတ်ဆွေကရန်သူဖြစ်သွားမှာပေါ့။အေးမင်းတို့အထဲမှာမင်းကအတော်တက်တိပုံရှားတယ်။ကျွန်တော်ကချီချူစကားဆစ်ဆီကိုပြောလိုက်တော့ဒီကောင်လူလေပပသူပြောတာတွေအားလုံးကိုကျွန်တော်တို့လည်းပြောတတ်တယ်သိတယ်။ဟေးဟုတ်တယ်။ကျွန်တော်တို့အားလုံးကိုဘဘတွေကပြောပြတင်ကြားထားတာ။အဲ့ဒါကိုဒီကောင်ကဘဘကိုသူ့သားလင်းသိသူ့သားလင်းတက်ပုံစံနဲ့ပြောနေရဗျ။ဟေးဟုတ်လား။သူတို့ပြောစကားရှာကျွန်တော်ကလေးကောင်ကျွတ်ကိုပို့ပြီးစိတ်ဝင်စားမိတယ်လို့လေးစားသွားရတယ်။သူတို့နဲ့တွေ့ကြလိုက်တာဘလို့လူစားတွေပါလဲ။ဘလို့ရွေချက်သူတို့မှရှိကြပါလဲ။အခုချိန်ထိသူတို့အကြောင်းကိုသိရသလောက်အကောင်းပတ်ကြီးတာအလေးတာနေတယ်ဒီလိုရှိစဉ်လေးမြင့်လိုင်ထွက်သွားတဲ့မြောင်တစ်ဖက်တောင်ကျော်လောက်စီမှာပြင်းထန်တဲ့ရန်အားပောက်ကွဲတဲ့တစ်ချက်ကိုကြားလိုက်ရှာတယ်ဒီရဘဘတွေကိုဟိုကဘဘတွေကကြိုက်မှာမဟုတ်ဘူးဟင်ဒီလိုစကားတန်ကြောင့်ကျွန်တော်လှည့်ကြည့်လိုက်တယ်ပြူးချေရမူးတူကိုပြောလိုက်ခြင်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကဘာလို့လဲကွာလို့လှမ်းမိလိုက်တော့ပြူးချေရသူ့စကားမှားသွားလို့သူ့ကိုစိတ်ဆိုးသွားခြင်းလို့ထင်လိုက်တာကြောင့်လားမသိဘူးညနေငယ်လေးနဲ့ကျွန်တော်ငေးချင်နေတယ်။ဒါကြောင့်ကျွန်တော်ဖော်ရွေးတဲ့အပြုံးနဲ့ပြုံးပြလိုက်ပြီ။စိတ်ဆိုးလို့မိတာမဟုတ်ဘူး။အချိုးချောင်းသိချင်တာပါကွာ။မင်းပြောကွာ။ကျွန်တော်ပြောရင်ရောရှာမလားပပ။မူတူကပြောလာတယ်။အေး။တောရိုင်းကောင်တွေကလူတွေရဲ့ချောင်းမြောင်းတစ်ဖက်သက်တက်ဖြက်ခံခဲ့ရတာတဲ့။သူတွေကိုယ်တွေထိတ်တိုက်တိုက်ခိုက်အနိုင်ယူကြတာမဟုတ်ဘူးတဲ့။ဒါမတရားဘူးလို့ပြောတယ်။ဒါကြောင့်ပပတို့တားကောင်ဖမ်းကြတဲ့အခါကိုပိုင်စွမ်းရည်ခွန်အောင်တုံးပြီးတော့ဖမ်းကြတာတဲ့။အခုဘဘတို့ကင်တဲ့တနက်ဆိုတာကြီးကိုဟိုဘဘတွေကမကြိုက်ကြအောင်မတုံးကြအောင်တနက်ကင်မုတ်ဆိုးတွေကိုအထင်မကြီးဘူးလို့ပြောတယ်။ဘာလဲကွာငါတို့မေမုတ်ဆိုးအတက်ပညာတွေအများကြီးရှိတာပဲ။အဲ့ဒါတွေကိုတုံးပြီးတော့အမဲလိုက်ကြတာပဲ။တားကောင်ရှာတွေ့ဖို့ဆိုတာတာမန်လူတယောက်အနေနဲ့မလွယ်ဘူး။တနက်ဆိုတာကိုလည်းကင်တွေတက်ရတယ်။တနက်မောင်းကလော့ကိုလက်ညှိုးလေးနဲ့ဆွဲညှစ်လိုက်လို့ကြီးထွက်သွားတယ်။ငါမုတ်ဆိုးလို့ပြောမဖြစ်သေးဘူးလေ။ကျွန်တော်ကမူတူကိုအလေးနဲ့သဘောထားပြောလိုက်တယ်။သူတို့နဲ့ရှင်ပြိုင်ပြောလို့ချင်မဟုတ်ဘူး။သူတို့ဘလောက်တိတာတက်ထားတာကိုသိလို့လို့ဖြစ်ပါတယ်။သူတို့အသည့်သူတို့အတက်ကိုကြည့်ပြီးလေးကောင်ကျွတ်တို့ရဲ့သဘောကိုစိတ်ချောနိုင်မှာမဟုတ်ပါလား။ဟိုပပတွေပြောတာပဲပပရဲ့။ပြောကြည့်လေ။ကျွန်တော်တို့ကလည်းမိုးဆိုးအတက်ပညာတွေအခြေခံသဘောလောက်ပဲဆိုပြီးသင်ပေးတယ်။အတုံးချဖို့တော့မဟုတ်ဘူးတဲ့။အရေးကြုံတဲ့အခါလိုအပ်တဲ့အခါမှသာအတုံးပြုဖို့တဲ့။ဒီအတက်ပညာတွေကတနက်ကင်မိုးဆိုးပဲဖြစ်ဖြစ်လေးများဒုတ်ဓာကင်မို့ဆိုးပဲဖြစ်ဖြစ်တက်ထားရမှာတဲ့တားကောင်တက်ဖြတ်တဲ့အခါမှသာကွဲလွဲသွားကြတာတဲ့ဆိုအောင်ကွာ
တနက်ကန်မိုးစွာသားကောင်ချောင်မြောင်ပြီးတိတ်တဆိတ်လှုပ်ကြံတက်ဖြတ်တက်တာတဲ့အဲ့ဒါလို့တနက်ကန်မိုးစိုးတွေကသားကောင်လုံးဝတုတ်ပြန်ခွင့်လုံးမြောက်ထွက်ပြေးခွင့်မပေးတတ်ကြောင်တဲ့လေးများဒုတ်သားကန်မိုးစိုးကတော့သူတို့ကိုတုတ်ပြန်ခွင့်လုံးမြောက်ထွက်ပြေးနိုင်ခွင့်ကိုပေးကြရတဲ့သူတွေတဲ့ခြုံစည်းလိုက်ဖြင့်တရားများတမှုနည်းနည်းတော့ပေးကြရတယ်ပေးတတ်ကြတယ်ဆိုပဲဒါကြောင့်ဦးဘဘတို့အပြောပေါ့နော်တနက်ကန်မိုးစိုးထက်လေးများထုတ်တာကင်မို့ဆိုပို့ပြီးတော့အထင်ကြီးလေးစားရတဲ့ကျွန်တော်မူးတူခြင်းနဲ့စာချင်နေမိတယ်။သူသိတယ်လို့သူတတ်သားတယ်လို့ပြောတာပဲ။နောက်မှကျွန်တော်သူ့ကိုသဘောပေါက်အောင်ပြောရအောင်မယ်လို့တိတ်မှတ်ထားလိုက်တယ်။လေးကောင်ကျက်ကိုလည်းစုံရင်မေးရပြီးအောင်မယ်ပြောရပြီးအောင်မယ်။တနက်မရှိလို့ဒီစကားပြောတာလားလို့ပေါ့။ဘဘမင်းပြောတာသဘောပေါက်သွားပြီထင်တယ်ကွာ။ငြိမ်ချသွားတာပဲ။ပြူးချေပြောလိုက်တဲ့စကားကြောင့်ကျွန်တော်ပြုံးလို့သာနေလိုက်တယ်။ထိုချိန်မှာလေးမြင်လိုက်ပြန်ရောက်လာတယ်။မြောင်းညိုကြီးတကောင်ပါလာတယ်။ကျွန်တော်တို့ဖြတ်ပေးမယ်ဆိုပြီးပြောလာတဲ့စီစီမူတူနဲ့ပြူးကျဲတို့ကိုလေးမြင်လိုက်ပြုံးပြီးတော့ကြည့်လိုက်ကမြောက်ကောင်ပြေးလိုက်ပါတော့တယ်။အတော်လေးမှာပါနဲ့အလိုက်ကန်းစိုးတိတက်တဲ့ကလေးတွေပါလား။သူတို့လေးတွေမြောက်ကောင်အသားဖြတ်တစိုးထိုးမိခင်နေကြစဉ်ကျွန်တော်နဲ့လေးမြင်လိုက်ကဝီစကီကိုအချိန်ဆွဲတောင်းရင်နားနေစကားပြောနေကြတယ်။ကျွန်တော်တို့ဒီကောင်လေးတွေကိုသဘောကျတယ်ဗျာ။လင်းမြင်လိုက်အမဲပြက်သွားနေစဉ်သူတို့နဲ့ပြောပြက်သွားတာတွေကိုပြန်ပြောလိုက်တယ်ဒီမှာလင်းမြင်လိုက်ကအေးဗျာသူတို့လေးတွေရဲ့တိတက်လိမ့်မမှုတွေကလေးကောင်ချက်ရဲ့တုံသင်ထိမ့်သိမ့်မှုတွေပဲဖြစ်မယ်ဗျဒါပေမဲ့လို့လေးကောင်ချက်ကဘာလို့ကလေးတွေကိုတောတောင်တွေကိုခေါ်ထားရတာပါလဲပြီးတော့ဘလို့အတုံးချချင်တာပါလဲလို့ပြောလာတယ်ဘဘတို့အတွက်အမြန်လူတွေမဟုတ်လားပြူးချေရဝါးကွက်လေးနဲ့တစုံတရာကိုလာပေးတာကြောင့်ဘာရောကွာဆိုပြီးသူကမ်းပြလာတဲ့ဝါးခွက်လေးကိုလှမ်းယူကြည့်လိုက်ကအလိုမွေးကြိုင်လိုပါလားမြောက်ချီကပူပူနွေ့နွေ့ဖြစ်တာကြောင့်မင်းတို့မြောက်ချီကလည်းလုံးတက်တယ်နော်ကျွန်တော်တို့ဘဘတွေကမတက်မသိမရှိရဘူးဆိုတဲ့မူကိုလက်ကင်ထားခိုင်းတယ်လေဒီလိုပြောလာတဲ့ပြူးချေကိုကျွန်တော်စိတ်စိတ်ကြည့်လိုက်တယ်မင်းတို့ရဲ့အဲ့ဒီဘဘတွေကမင်းတို့ပြောပုံအရဆိုရင်စိုးကွက်ဆိုတာအခုလေးတခါမှမကြားရမသိရသေးပါလားအဲ့ဒီဘဘတွေကကျွန်တော်တို့အပေါ်မကောင်းပြောမကောင်းလို့မကောင်းခိုင်းတာမှမဟုတ်တာကြီးပဲဗျာ။ဒါဖြင့်ဘာလို့များသူတို့နဲ့မနေချင်တော့ပဲထွက်ပြေးလာကြရတော့။ဒီတော့ပြူးကျေကမျက်နှာညှို့ကျသွားကအဖေနဲ့အမေကိုလွမ်းတယ်။သူဘာဖြစ်မလဲသိချင်လို့မေးလိုက်ပြီဖြစ်ပေမဲ့ဒီလိုမျက်နှာငယ်လေးနဲ့ပြောလာတော့လေကျွန်တော်နဲ့လေးမျက်နှာဆင်မကောင်းဖြစ်သွားတယ်။ကျွန်တော်တို့တီးခွင့်ရတဲ့လောက်ဖြင့်လေးကောင်ကျက်ကကလေးတွေကိုတုံတင်ဆုံးမချုပ်ကန်မှုအင်မတန်ကောင်းပေမဲ့လည်းဘယ်အတွက်သူများကလေးတွေကိုတော်နဲ့ကြဲတွေခေါ်ယူလာရပါလေသူတို့လေးတွေမိဘအတိုင်းဝိုင်းရောတိကြပါလားကလေးတွေကိုအတမအနေနဲ့ခေါ်လာတာလားမလုံးပေးခေါ်လာလားနေပါမင်းတို့အဲ့ဒီဘဘတွေကဘလို့ပြောပြီးခေါ်လာရလဲကျွန်တော်တို့တရေကြီးနားကိုလိုက်ရင်တောထဲကိုရှောင်းလာကြတယ်တရေကြီးကိုမျက်ခြေပြတ်သွားတယ်အိမ်ပြန်ကြမယ်လို့တော့မပြန်တတ်တော့ဘူးအဲ့ဒီမှာဘဘတို့ရှောင်းလာတယ်ကျွန်တော်တို့ကိုရွာပြန်ပို့မယ်ဆိုပြီးအခုထိလည်းပြန်မပို့ဘူးပြူးကျေပြောတာကြောင့်ကျွန်တော်သဘောပေါက်သွားတယ်။နှုတ်နေပါမင်းတို့အဲ့ဒီဘဘတွေစီရောက်တော့တခြားကလေးတွေရောရှိနေလား။ရှိနေတယ်။သူတို့ကရောဘလို့ရောက်လာကြရလဲ။ကျွန်တော်တို့လိုပဲတရေကြီးနောက်လိုက်ကြရင်အဲ့ဒီဘဘတို့နဲ့စုံလာတဲ့သူတို့လည်းရွာပြန်ပို့မယ်ဆိုပြီးတော့မပို့သေးရတဲ့။ဟင်?သူတို့တွေကရောမင်းတို့တန်နေရွာကပဲလား။မဟုတ်ဘူး။ဘယ်ရွာကလဲ။ဇီးပင်ကုံ၊မီးကွင်းကုံ၊တံမြာကုံကားတဲ့။ဟင်?သူတို့ရွာလေတရေကြီးကိုတည်ရလားတည်တာပေါ့တရေကြီးကဟိုရွာသွားလိုက်ဒီရွာသွားလိုက်တရေကြီးကိုမတည်တဲ့ရွာမရှိဘူးမတည်ရသူလည်းမရှိဘူးတရေကြီးကအယူဟင်ကျွန်တော်လင်းမြလိုက်ကိုလှမ်းကြည့်မိတယ်အယူမဟုတ်ပါဘူးကွာချက်မပြည့်တာပါတဲ့ဒီလိုပြောပြီးကျွန်တော်တို့အနာရှောင်းလာသူကြည့်လိုက်တယ်စီစီဖြစ်ပါတယ်သူ့လက်ထဲမှာတစုံထိုးမိခင်မြောက်သားနှစ်တုံးပါလာတယ်ဘဘတို့မြည်ဖို့ကမ်းပေးလာလို့ကျွန်တော်လှမ်းယူလိုက်ပြီမင်းတို့လည်းစားကြလေကွာထားပါတော့တရေကြီးကဘယ်မှာအိတ်လဲဘယ်မှာစားလဲတခါတလေပြူးကျဲတို့အိမ်အောင်လှေကားမှာအိတ်တယ်တခါတလေကျွန်တော်တို့အိမ်နာဘက်မကြီးပင်အောင်မှာအိတ်တယ်ကျုံနေနေရအိတ်တာပဲစားတော့သူ့ဖေကလည်းကျွေးတယ်ကျွန်တော်တို့အဖေကလည်းကျွေးတယ်သူအလုံးလုံးလေးတဲ့အိမ်တွေကကျွေးတာပေါ့ဟင်တရေကြီးကဘာလုပ်တွေလုပ်လို့လဲဒီလိုပဲရွာတွေကခိုင်းကြတာပဲထင်းပေါက်တယ်ရှေခတ်တယ်ကျွေးနွားကြောင်းပေးတယ်ဘာခိုင်းခိုင်းလုပ်တယ်အဲလူဝင်ကကနေပြီဆိုရင်ဖြင့်ဘသူမှသူ့ကိုခိုင်းလို့မလုပ်တော့ဘူး။ဟင်?ဝင်ကကရဟုတ်လား?
ရှောင်းမယ်အလူခံထွက်တာပဲဖြစ်ဖြစ်အလူလော့ရင်ပဲဖြစ်ဖြစ်ဦးစီတိုးပဲဝိုင်းနေဝင်ကားကားရောတာပဲစီစီပြောလာလို့လင်းမြန်လိုက်ကကျွန်တော်လမ်းကြီးပြောပြလိုက်ပြီကိုပိုင်သဘောပေါက်သွားပြီလားလင်းမြန်လိုက်ဘာလို့ဆိုလို့တောင်းတိလိုက်တယ်ထူးဆန်းတဲ့တော်ကောင်ရဲ့လို့ကျွန်တော်ထင်ထားတာကတန်နေရွာသားတရေကြီးကိုအောင်ကြီးဖြစ်နေပါလားပိုတိချဝတ်တယ်သူဝတ်ထားတဲ့ဝင်ကောင်ဝတ်ဆောင်ပေးရရ
ဝင်ကောင်ဝတ်ဆောင်ပါလာတယ်။သူ့ဦးလေးကငပေါ်ကြီးတိလား။ဇက်ဖွဲ့ကပြန်လာတော့အဲ့ဒီဝင်ကောင်ဝတ်ဆောင်ကိုဝတ်ဝင်နေတယ်။ဟာအဲ့ဒီဖက်တီးကလည်းဝင်အကကတာပဲလား။အစတော့ကတယ်။နောက်တော့သူ့မိမရှာသွားတော့အဲ့ဒီဝတ်ဆောင်ကြီးကိုတရေကြီးကိုဝတ်ခိုင်းပြီးဝင်အကကခိုင်းတော့တာပဲ။သူ့ဦးလေးဖက်တီးရဲ့ပညာတွေကိုတရေကြီးကရသွားတာပေါ့။တရေကြီးကလည်းမချွတ်တမ်းဝတ်နေတော့တာပဲ။ကျွန်တော်သဘောပေါက်သွားပြီဖြစ်ပါတယ်။တန်နေရွာနေချုံဆက်ရွာများကိုတရေကြီးကရှောက်သွားနေလိမ့်မယ်ကလေးတို့ရာလည်းတရေကြီးကိုခင်မင်းနေကြလိမ့်မယ်ဒါကြောင့်ကြောင်းရွံ့ခြင်းမရှိကြတဲ့ပြင်နောက်ပြောင်ကြည်စေစပြီးကစားတက်ကြလိမ့်မယ်ဒါကိုအခွင့်ကောင်းရှုပြီးတရေကြီးကိုနိုင်ကမဟုတ်ပေမဲ့လေးကောင်ချက်ကတရေကြီးကိုခုတုံးလို့ကလေးတွေကိုခေါ်ယူသွားခြင်းဖြစ်နိုင်တယ်ဒီကိစ္စတွေကလေးကောင်ချက်နဲ့တွေ့ရင်ရှင်းရှင်းသိရမယ်ဒီလိုနဲ့ကျွန်တော်တို့ဟာနားနေစားတော့ပြီးနောက်အဲ့ဒီနေရာလေးမှာထွက်ခဲ့ကြတယ်နဲ့ကျွန်တော်တို့ရှောက်လာခဲ့တဲ့တကြော်လုံးကျွန်းတော်ကြီးသာဖြစ်လို့နေတယ်ဒါကြောင့်လဲတွားလာရတာကအထွေအထူးတောတိုးရခြင်းမရှိဘူးကျွန်းတော်ကိုလွန်တော့ပန်းစုံတော်ကိုရှောက်လာတယ်ပန်းစုံတော်ဆိုပေမဲ့စိမ့်စိမ့်ဆူဆူမရှိလာဘူးဒီဒူးပင်တချို့ဆိုရင်အယိုးပြန်ပြန်ရှိနေတယ်အတော်များများအပင်တွေကရွက်ချောက်ကိုင်းချောက်တို့ရှိကြတယ်အောက်ခြေမှာတော့စူးချုံပုတ်ပင်တို့ရှိကြသလိုကြားမနိုင်တွင်နဲ့ရမတာချိန်အောင်ပင်ွယ်လို့ရှိနေကြတယ်။နွေရီရှိခြင်းကြောင့်တိတ်ဆိတ်နေသက်စွာခုံလွားနေကြတဲ့မြောက်တို့မြင်ရတယ်။မြောက်တကောင်ရရှိပြီးစားပြီးဖြစ်လို့အဲဒီမြောက်ကိုပြက်ခတ်ဖို့မပြောနဲ့မော်လို့တော့မကြည့်ဘူး။မြောက်တွင်နေတဲ့သူရှင်းကောင်တွေလည်းတွေ့ရတယ်။ရှင်းကောင်တို့ကအရွယ်စားမျိုးမျိုးတွားရင်လာရင်လင်းမြင်လိုက်ကဘာစိတ်ကူးပေါက်သွားလိမ့်လဲမသိဘူး။မင်းတို့တားကောင်ဖန်တက်ကြလားလို့ကလေးတွေမိလိုက်တယ်။ဖန်တော့ဖန်တက်တယ်ဒါပေမဲ့ကျွန်တော်တို့မှာလေးများမရှိဘူး။မူတူကပြောတယ်။ငါတနက်ကိုရွှေပစ်ချေကွာ။ကျွန်တော်တနက်ကိုလှမ်းပေးလိုက်တယ်။ဟာ။ပြစ်လဲမပြတ်တက်ကိုပြစ်လဲမပြတ်ချင်ဘူး။ဘဘလို့ကလည်းပြောထားတယ်။ကိုလိုချင်တဲ့အရာတစ်ခုအလဲတကူယူနိုင်တာမျိုးထက်ကိုရန်ခုံအားစိုက်ထုတ်ယူရတာမျိုးတန်ဖိုးထားရမယ်တဲ့။ဟေး။အေးကွာ။ဒါပြစ်လဲမင်းတို့သဘောပဲ။ဆိုးကငါတို့မင်းတို့မြောက်ပြည့်ကျွေးထားတယ်လေကွာ။မင်းတို့တပြန်တလဲငါတို့ညစာအတွက်ရှာကျွေးခြင်းလင်းမြင့်လိုင်ကပြောပြီးကျွန်တော်ဘက်ကိုလည်းမျက်စိတစ်ဖက်မိတ်ပြရဲလင်းမြင့်လိုင်သူတို့ရဲ့သဘောထားလောက်ရေကိုင်ကိုစမ်းသပ်လုပ်ခြင်းဖြစ်ပါတယ်ဘလို့လဲစစ်စစ်ရှာရဲပြူးချေအားဖြစ်ရဲဟိတ်ကောင်လေငါတို့မှလက်နက်ဆိုလို့မိချစ်ကလွဲပြီးဘာမှမပါတာချင်းမုတုကမျက်စိမျက်နှာပြန်နေပြောလာတယ်လက်နက်ဟုတ်လားလက်နက်ဆိုတာလူအားလုပ်တာပါလူအားတတ်မှတ်တာပါဗဗဒါခဏငားကြေဗျာဆိုလာကြောင့်ကျွန်တော်ရဲ့ခားစိတ်ဓာတ်ကိုဖြုတ်ပေးလိုက်တယ်ပြူးချေဟာကျွန်တော်ထံမှာဓာတ်ရတော့ခလလန်းမှာရှိတဲ့မြေဝါပင်တော့ပြေးသွားတယ်ဒီကောင်လေးဘာကောင်တွေးလို့ပါလဲကျွန်တော်နဲ့လင်းမြင့်လိုက်ကပြူးချေကိုကြည့်မိပါတယ်အလိုလေးဗျာဘာများလဲလို့တကြက်ပြားခန့်လုံးပတ်ရှိမြေဝါပင်ကိုခုန်နေခြင်းဖြစ်ပါတယ်အတန်ကြာမှာအရှိလေးပေကန်းရှိမြေဝါတို့သုံးချောင်းဖြင့်အပြေးပြန်လာတယ်ကျေးဇူးတင်တယ်ဆိုပြီးဓာတ်အောင်ပြန်ပေးတယ်။ဒါလည်းလက်နက်ပေပဲပေါ့။ကျွန်တော်နဲ့လင်းမြလိုင်ကပြူးချေရဲ့လောက်ရက်ကိုကြည့်ပြီးသဘောကျမိတယ်။ဒီလိုနဲ့ကျွန်တော်တို့ကဒုနေရာလေးမှာထွက်ခဲ့ကြတယ်။ဒီလိုထွက်လာတဲ့ဆိုရမှာကောင်လေး၃ယောက်ကရှေ့မှာတွားနေခြင်းဖြစ်ပါရင်သူတို့တွားရင်လာရင်ဘာသားကောင်နဲ့တွေ့ပြီးဘလူဖန်းကြမှာအသာကြည့်နေမိတယ်။ဒီလိုတောတိုးကြော်ခဲ့ရမှာဖုံထူထူဆင်လန်းလေးကိုရောက်လာပြီးတော့အဲ့ဒီဆင်လန်းလေးတိုင်းရှောက်ခဲ့ကြရမှာဘဘတို့အဲ့ဒီမှာခဏရှက်နေအောင်ဆိုတာကြောင့်ကျွန်တော်နဲ့လင်းမြင့်လိုင်ကရှည်ရင်းနေရာမှာပဲရှက်နေလိုက်ကြတယ်။သူတို့ကဘာလုပ်နေတာလှမ်းကြည့်လိုက်တယ်။ဒီကောင်လေးတွေကလူလဲပြားသိလား။ခြုံထူထူစွတ်ကြောင်းရထင်နေရအသေးစားကြည့်နေကြတာဗျ။လင်းမြင့်လိုင်ကတင်းနေပီတီဖြစ်ကပြောတယ်။သူတို့တောင်ယောက်ကခေါင်းကျဉ်ဆိုင်ပြီးတော့စွတ်ကြောင်းရကိုကြည့်နေဘာတွေပြောနေကြလဲမသိဘူး။ငင်းခုန်ပြောလိုက်ကြခလန်လန့်ကိုလှမ်းကြည့်လိုက်ကြအခါခါလုပ်နေပြီ။ဟိုးကကျုံးမိန်အောင်မှရှိနိုင်နေဆိုပြီးပြူးကျဲကရှေ့မှာဥဆောင်ထွက်သွားတယ်။သူ့နောက်မှာစစ်စစ်နဲ့မူတူလည်းလိုက်ပါသွားကြတယ်။
ကျွန်တော်နဲ့လင်းမြင့်နိုင်ကလည်းနောက်ခလန့်လန့်မှလိုက်သွားကြတယ်။သူတို့ကကျုံးမင်းကြီးရှိရာကိုဥတီသွားနေကြခြင်းဖြစ်တယ်လို့အောက်ခြေကိုလည်းငုံငုံကြည့်ကြတယ်။ခြေရာခံလိုက်နေကြခြင်းဖြစ်ပါတယ်။ဒီလိုနဲ့ကျုံးမင်းကြီးနားရောက်တော့သူတို့တောင်းရောက်ကခေတ္တများရှက်လိုက်ကြပြီးတီတိုးတိုင်ပင်လိုက်ကြကကျုံးမင်းရှိရာကိုပြေးလွှားသွားကြပါတော့တယ်။ကျုံးမင်းချင်းကိုရောက်တော့ကိုစီကန်ထားတဲ့မြင့်ဝါတို့ဖြင့်မြေပြင်ကိုအာယူလွှဲရိုက်ကြပါတယ်။တစ်ချက်လဲမောင်းနှစ်ချက်လဲမောင်းအကျင့်ကျဲအလီလီဖြစ်ပါတယ်ဒီကောင်လေးတွေဟာခေသူတွေမဟုတ်ဘူးဗျဒါလဲလေးကောင်ကျွတ်တင်ပေးထားတာဖြစ်မှာပေါ့ဗျာကျွန်တော်ကလေးမြလိုင်ကိုပြန်ပြောလိုက်တယ်စမက်ကြီးသားစားကောက်နေပပရဲ့စစ်စီယာပြုံးရှင်သောမျက်နှာနဲ့ပြောလာတယ်ခြေတလုံးသားခန့်လုံးပတ်ရှိရဲ့စမက်ကြီးမွေကြီးကိုတဦးကကောင်းပိုင်တဦးကခါနေပိုင်တဦးကအမေပိုင်လောက်မှမယူလာချင်ပြောတယ်စမက်ကြီးသားစားကောက်နေဆိုတော့အသေးစိတ်ရောတည်လားဒီမှာစစ်စီကသူ့ရဲ့မှုန်ကုတ်ကုတ်မျက်နှာပြင်ပေါ်မှာအပြုံးတစ်ခုဖန်တီးလိုက်ပြီးမိကျက်တိုက်ကိုမဆက်လာနိုင်နိုင်လေးနဲ့ချက်စားတာပူကောင်းတယ်လို့ပြောလိုက်သလိုငွေချောက်ကလည်းကောင်းပါတယ်နော်လို့ပြူးချေကပြောလာပြန်လို့ငွေမှာချက်တော့ရှိလို့လားကွာကျွန်တော်ကလည်းပြုံးပြီးတော့မေးလိုက်တယ်ဘဘလည်းတဘို့ပြောတာပါဗျငွေရဲ့ဝမ်းပိုက်ပိုင်ကိုပြောရလေမူတူကပြောလာတယ်အတော်လာတဲ့ကောင်လေးတွေပါလားတို့လေးတွေဒီလိုတက်တိကြလေလေးကောင်ကျွတ်တို့တွေ့ကြလေဖြစ်ရတယ်။ဒါကြောင့်လည်းမဖြစ်မနေလေးကောင်ကျွတ်နဲ့စုံစည်းဖို့အချိန်ဘလောက်ကြာပါစေကုန်ပါစေလိုက်ရှာကြတော့မယ်လို့ဆုံးဖြတ်လိုက်ပါတယ်။မင်းတို့ရှေ့ရသွား။ဒီညအတွက်ငါတို့ဘယ်နေရာလောက်မှာစခန်းချတဲ့နေဆိုတာမင်းတို့သဘောနဲ့ဆုံးဖြတ်ကွာ။ဒီလိုဆိုသလိုလေးမျက်နှာကပြောသလိုမင်းတို့မွေကြီးငါတို့နှစ်ယောက်တည်ပြီးပါမယ်လို့ကျွန်တော်ကထပြောလိုက်တော့ဟိုဘဘကြီးကောင်တည်ယူလာတော့ငါတယောက်တည်းလေ။အေးဘဘတားအောင်ဖြစ်လာတယ်။တယောက်တည်းထမ်းဖို့လာတယ်။ကျွန်တော်တို့ကအရန်သစ်ချက်ပြုတ်စားကြတယ်။အခုကျွန်တော်တို့အလဲလေတာတူညီမြပေါ့။ကျွန်တော်တို့တက်ဖြတ်ပြစ်လာတယ်။ကျွန်တော်တို့ပဲထမ်းဖို့သွားမယ်။စကန်းချမယ့်နေရာရောက်ရင်ဘဘချက်ပြီပေါ့။ဟေးတာတူညီမြပေါ့။အလိုလေးဗျာ။တကယ်လေးကောင်ကျက်ပါလား။လေးကောင်ကျက်ကိုကျွန်တော်အတော်ကလေးအထင်ကြီးလေးစားမိတယ်။ကလေးတွေကိုကင်တွယ်သွန်သင်ဆုံးမတက်ပါလား။လုံရီကင်ရင်ကလည်းတည်သက်ကောင်းမွန်လာပါလား။လေးကောင်ကျက်ကိုမချီးကျူးပဲမနေနိုင်တော့ဒီလိုနဲ့ကျွန်တော်တို့ဟာအောက်ပေါင်းရှင်းနဲ့မြေပြန်လေးတစ်ခုရောက်တော့ညအိတ်စခန်းချကိုဆုံးဖြတ်လိုက်ပါတယ်အောက်ပေါင်းရှင်းနဲ့ဆိုပေမဲ့တညတာအိတ်စက်ဖို့ဝါးတဲ့တလုံးကိုထိုးလိုက်ကြတယ်တဲတိုးရံဝလုံးခုတ်ကြချိန်မှာကျွန်တော်ဝင်ကူခဲ့ပေမဲ့ဝါးလေးတိုင်ထောက်ပြီးတော့တစ်ဖက်ရက်တဲထိုးတာကိုကျွန်တော်ဝင်မကူတော့ဘူးသူတို့လေးတွေရဲ့စနာရစပက်ကြီးကောင်ဖြတ်ပြီးတော့တုံးတဲတစုံထိုးမိခင်လိုက်တယ်အဲ့ဒီအလုပ်ကိုတော့ထင်းချောက်ကောက်ချင်မိဖို့ဖူချင်းကအစကျွန်တော်တယောက်တည်းသာလုပ်ချင်းဖြစ်ပါတယ်။ဝါးတဲ့အမှုအတွက်ကောင်းလေးတယောက်နဲ့လေးမြလိုင်ထွက်ရှာကြတယ်။ကြံတယောက်ကဝါးချမ်းခဲ့မှုအတွက်ဝါးတွေကိုဖြတ်တောက်ပေါက်ချမ်းကျင်းခဲ့တယ်။ဒီလိုရှိကြစေခလလန်းတောင်ကျောဘက်မှာဒင်းငနေတနက်တန်ကြားရပြီးနောက်အတန်ကြာမှလေးမြလိုင်တို့ပြန်ရောက်လာကြတယ်။တနက်တန်ကြားတယ်ကိုလင်းပြစ်လိုက်တာလား။လေးမြလိုင်တို့မှဘာသားကောင်မှပါမလာတော့သိရတာကြောင့်ကျွန်တော်ကမေးလိုက်တယ်ဟုတ်တယ်ကျွန်တော်ပြစ်လိုက်တာကိုလင်းပြည့်ရင်ပြည့်လွဲခဲ့ပါတယ်ဟုတ်တယ်ကိုပိုက်ကျွန်တော်တို့တော့ထမ်းရက်တွေခုန်နေတော့တစ်ဖက်ဝါးထောဘက်ကဟင်းကောင်အတန်ကြတော့ချောင်းလန့်ထုံးလိုက်တဲ့သဘောနဲ့ပြစ်လိုက်တာဟင်ဒါဖြစ်ကျွန်တော်တို့ဒီမဲ့စခန်းချောက်ကိုတင့်တော်ပါမလားဒီပတ်ဝန်းကျင်မှာကြားအောင်ရှိတာတိလိုက်တာကြောင့်စိုးရင်စိတ်ဖြစ်သွားမိတယ်အခါတိုင်းလင်းမြင့်လိုင်းနဲ့ကျွန်တော်နှစ်ယောက်တည်းဆိုရင်အကြောင်းမဟုတ်ဘူးကောင်လေးတောင်းရောက်ရှိနေတာ哦အမိုးမိုးဖို့တောင်းတရွက်များရှာလာလို့လင်းမြင့်လိုင်းနဲ့ကလေးသုံးယောက်ဝိုင်းလုံးကြချိန်မှာယာယီတညတာအိတ်ဖို့တဲဆိုပေမဲ့ခိုင်ခိုင်ခက်ခက်တသက်ရရဖြစ်ပါရင်ကောင်းလေးသုံးယောက်ကမောသွားပြီထင်တယ်။ဝါတဲ့အသည့်ဆက်ဆက်ပုံမှာဝါနဲ့တသိန်းသိန်းနဲ့လှည့်လျောင်းလိုက်ပါရင်ခဏလေးအညောင်းဆန္ဒပြားလို့လည်းပြောလာကြပေမဲ့အိတ်ပျော်သွားလို့ကျွန်တော်နဲ့လင်းမြင့်လိုင်းကပြုံးမိကြတယ်။ကျွန်တော်နဲ့လင်းမြင့်လိုင်းရေမိုးချိုပြီးဝီစကီတောက်အမေးစားကြတော့သူတို့လေးတွေကိုနှုတ်လိုက်တယ်တော်တောင်တဲမှာညနေခင်းကြီးမအိပ်ရအောင်ကွာဖြားနာတက်တယ်လို့ကျွန်တော်ကပြောလိုက်တော့ဟုတ်တယ်အညောင်းဆက်ယုံဆိုပြီးလှည့်လိုက်တာဘလို့အိပ်ပျော်သွားမှမသိဘူးလို့စီစီကပြောတယ်ခြေလက်သွားစေးချေအောင်မယ်ဆိုပြီးတောင်းရောက်တာကျွန်တော်တို့အပါမှာထွက်သွားကြတယ်ကျွန်တော်နဲ့လင်းမြင့်လိုင်းကလည်းစကားဆက်မိပြောဝီစကီတောက်မွေသားချက်တိုက်မိခင်မီးစားနေကြတယ်ဒီလိုနဲ့ပလင်းပြားကုန်ကန်လေးမှာကောင်လေးတွေချလိုက်တာလင်းမြင့်လိုင်းပြောလီမှာသူတို့ကိုတတိယပေးအတော်ကြာနေတဲ့ပြင်မောင်စပြူးနေတော့တိလိုက်ရှာတယ်။ချီလက်စေးတာဘဲစီတောင်သွားကြလည်းမသိဘူး။ဒီချောင်းသားမှလည်းရှိအိုင်နေပေါ်ပါဗျာ။ကျွန်တော်ချောင်းဘက်ကိုဥတီသွားလိုက်တယ်။ဓမေးယူသွားလေ
င်းမြင့်လိုင်ကတတိပေးတယ်။ရတယ်။ဝေးဝေးလန်လန်သွားမှမဟုတ်တာ။ချောင်းအောက်ဘက်တင်လိုက်ကြည့်မလို့ပါ။ဒီလိုပြောပြီးကျွန်တော်ကချောင်းကိုရောက်တော့အထက်ကိုလှမ်းကြည့်လိုက်တယ်။ချောင်းအထက်ကိုသွားစားမဲ့ပုံမပေါ်ဘူး။ဒါကြောင့်ချောင်းအောက်ဘက်ကိုစုံစမ်းခဲ့တယ်။ချောင်းကျယ်ဖြစ်တာကြောင့်အလင်းရှိသေးတယ်ပြောရပါမယ်။ဒီကူမတိတတိအလင်းအားသာရှိပါတယ်ကျွန်တော်ရှောင်းလာခဲ့တဲ့ချောင်းတရှောက်ရေအိုင်များရှိပေမဲ့သူတို့ကိုအရေးရာမတွေ့ဘူးဘယ်ရီများသွားနေကြပါလဲဒီလိုသွားရင်အပြန်လမ်းမှမေ့ကြလို့များလားတွေးထင်မိလိုက်တာကြောင့်ဘူးကနေအချက်ပေးတံပြုတ်ပြီးချောင်းဆက်ကမ်းပေါ်ရှိချုံတွေပင်တွေချားမှာအိတ်တန်းဝင်တောချက်တကောင်လမ်းဖြန့်ပြန်သွားတာကလွဲလို့ဘာတုတ်ပြန်မှုမှမရပါဘူးကျွန်တော်ကချောင်းအောက်ဘက်ကိုအနည်းငယ်စုံစမ်းလိုက်ပြန်ပြီးဘူးကနေအချက်ပေးအတန်ပြုတ်လိုက်ပါတော့တယ်အချက်ပေးဥရင်ရှောက်ခဲ့ရမှာချောင်းကန်းတောင်ကျောပေါ်မှာအတန်ချောင်းကြပြကတိချောင်းကန်းဆက်ပေါ်မောကြည့်လိုက်တယ်မှောင်နဲ့မမဲပါလားထိုတန်ကလည်းတော်တော်ပြေလောအော်ဟစ်တန်ဖြစ်လို့လင်းမြင့်လိုင်ရဲ့စကားနားမထောင်ခဲ့တဲ့အတွက်နောက်တာရှာမိတယ်ခလန်းလန်းမှတော်တော်ပြေတန်ကိုကြားရတယ်တဲတဲကူကမဟုတ်ပေမဲ့အရှိရောင်တော့ဖြစ်တွေ့ရတယ်ဓမီယူလာမင်းဘလောက်ကောင်းလိမ့်မလဲထိုတရပါကောင်ဝေးဝေးသွားတယ်တိတ်ဆိတ်ငင်းသက်လို့လေတွားလီပြီဖြစ်တာကြောင့်ကျွန်တော်ဟာအားမလို့အားမရထိုနေရာလေးမှာသက်ခန်းကိုပြန်ခဲ့ပါတော့တယ်ကျွန်တော်ဟာချောင်းကပေါ်မှာအစင်ချောင်းနဲ့ရှောက်ပြီးတော့ခက်တက်တက်ရှောက်လိုက်တော့ရှေ့ခလန်းလန်းစီမှာအရှိတရတဲ့ကိုတွေးလိုက်တော့လက်တွင်းရှိတနတ်နဲ့လိုရမေရလှမ်းချိန်လိုက်တော့ဆူးရှတဲ့မီးအလင်းတန်းတစ်ခုကကျွန်တော်မျက်နှာပေါ်ကျလာတဲ့ကြံတန်းဆိုသလိုပဲကိုပိုက်ကျွန်တော်ပါဗျလင်းမြလိုက်အတန်ကျလိုက်မှစိတ်အေးသွားရတယ်ဘလို့လဲကောင်လေးတွေအရေးရောင်တော့မတွေ့ပေဘူးလားလူချင်းဆောင်တော့လင်းမြလိုင်ကမေးလိုက်တယ်။ကျွန်တော်ကကိုလင်းစကားနားမထောင်ဓမီမယူလာမိစဉ်အတွက်ချောင်းကန်းတောင်ကျောပေါ်မှာအတန်ရှင်ဘာမှမသိလိုက်ရတော့ပြောပြလိုက်တယ်။ဒီတော့လာဗျာသွားကြည့်ကြမယ်။ကျွန်တော်တိရတလအဝေးကိုရောက်သွားလိုက်ပြီဗျ။စကမ်းမဲပြန်ကြတာပေါ့ဗျာ။ဒေါ်နီကောင်လေးတွေပြန်ရောက်လာလို့ကျွန်တော်တို့ကိုမတွေ့ရင်စိတ်ပူနေအောင်မယ်။ကျွန်တော်နှစ်ယောက်စကမ်းကိုပြန်ရောက်ကြပြီးအတန်ကြာစောက်တည်တိုင်းရောက်မလာကြလို့ကောင်လေးတွေလမ်းမရင်ဖြစ်စကမ်းပင်နှားရှိရဆိုတာအချက်ပေးမှကောင်းမှာရ။လင်းမြလိုက်ကတဖက်တောင်ကျော်တစ်ပင်ထိတ်ဖျားများစီကိုတနက်တစ်ချက်ပြစ်ဖောက်လိုက်တယ်။ရန်အားပောက်ကွဲတန်ချီထွက်ပေါ်လာပြရတဲ့တပြိုင်နက်ပတ်ဝန်းကျင်မှာရှိတဲ့အိတ်တန်းဝင်တော်ချီရန်တို့ထိတ်လန့်တကြားစူညံစွာအော်ဟစ်ပြန်တန်းသွားကြတယ်။မြောက်ကောင်တို့ရဲ့စူညံတန်များကိုလည်းကြားလိုက်ရတယ်။တဖက်တောင်ကျော်ပေါ်မှာတောကောင်တွေတောတိုးပြေးလွှားတန်တွေကြားလိုက်ရတယ်။တတော်လုံးစူညံသွားတယ်အတန်ကြာကြာမှာတော့လုံးဝတိတ်ဆိတ်နေတဲ့သွားပြန်တယ်။ကျွန်တော်တော့စိတ်မောလူမောပြ။ကြောဆတ်နားချေအောင်မယ်ဆိုပြီးလင်းမြလိုင်ကဝါးထဲပေါ်တက်သွားတယ်။ကျွန်တော်ကလည်းလဲလျောင်းချင်ပြီးဖြတ်ပေမဲ့ထင်းမီအလင်းကောင်းကောင်းရှားဖို့အတွက်ဇက်ခန်းတဲနာတော့ဝါရှိထင်းချောက်တုံးတွေယူပြီးမီးပုံမှာထပ်ဖြည့်ထည့်လိုက်တယ်။ထင်းမီပုံကလုံမင်းစွာမီးတောင်မီးရှံဖြစ်လာပါတယ်။ဒီလိုဆိုရင်ဖြစ်အတော်ဝဝေးနေရမှာပဲကျွန်တော်တို့ရဲ့ဇက်ခန်းတဲရဲ့မီးအောင်ကိုတွေ့နိုင်နိုင်မယ်။အရင်တော့ကျွန်တော်ကစကန်တေးပေါ်တက်လဲဖို့မိဘုံနာမှာခေါ်လိုက်တော့ငှဆိုးကောင်ပါလားကျွန်တော်တို့စကန်ရှိချောင်းတိုင်းအတော်မြင့်မြင့်မှဆံပြီးပြန်တန်းသွားခြင်းဖြစ်ပါတယ်တော်ပါသေးရဲ့စကန်တေးပေါ်မှာဖြတ်ပြန်မသွားပြီလို့တခုတ်ဘွားခုတ်သမားတွေအယူဆဟာဒီလိုဆိုသလိုငှဆိုးကောင်သူတို့စကန်တေးမှာဖြတ်ကျော်အော်ဟစ်ပြန်တန်းသွားရင်အန်ဒီရဲ့တခုတစုံတရာမကြမီရောက်လာနိုင်တယ်လို့အယူရှိကြလို့ချက်ချင်းဆိုသလိုစကန်ပြောင်းတက်ကြတယ်ကျွန်တော်ကအဲ့ဒီအယူအဆအယုံကြည်မရှိဘူးလက်မခံဘူးကြောက်လန့်မှုမရှိဘူးဆိုပေမဲ့စိတ်ထဲမှာတော့မသိစိတ်ကြောင့်လေလာမသိဘူးစိတ်ဝင်စားမိတာကတော့အမှန်ပဲဟာကျွန်တော်စကန်တဲဘုတ်ကိုတက်လိုက်မယ်အလုံးမှာကျွန်တော်တို့စကန်တဲနောက်ဖက်ຫນွေတွေကုရှက်တစ်ပင်ကြီးတွေချာမှာနီနီရဲရဲမြုံဝန်းတစုံကြောင့်ရုတ်တရက်မှထိတ်လန့်သွားပေမဲ့လက်တွင်းရှိတနက်နဲ့ထိုးချိန်လိုက်တော့တယ်ဘာကောင်ဖြစ်နိုင်မှာအတက်ပြောလို့မရအောင်ဖြစ်ချင်တဲ့အကောင်ဖြစ်ဆိုပြီးတနတ်မောင်းထိတ်ခလုတ်ကိုဆွေးညစ်လိုက်တယ်။ညီရဲ့မြုံဝန်းတစုံမရှိတော့ဘူး။ကြီးထိသွားလို့ပြုတ်ကျသွားလေသလား။ကြီးလွဲသွားလို့ထွက်ပြေးသွားလေသလားဆိုတာကိုတော့မနှက်မသိရမယ်။ကြီးလွဲသွားလို့ထွက်ပြေးလေသလားဆိုတာကိုမနှက်မသိရမယ်။အရင်တော့ကျွန်တော်ဟာတဲချန်းကင်းပေါ်တက်လဲလိုက်ပြန်ပါတယ်။ကိုပတ်ဘာကောင်တော့လင်းမြလိုက်ကမျက်စိဖွင့်မကြည့်လေပဲမေးတယ်။သိပြီဦးဗျမနှက်ကြမှသိရမယ်။ဒါတော့မှကျွန်တော်ပြစ်ချက်ထိမှပါဗျာဒီလိုပြောပြီးကျွန်တော်လည်းမျက်လုံးအစုံကိုမှိတ်လိုက်တယ်အိမ်မပြောမီကျွန်တော်နှာခေါင်းမှာတင်းပြက်မြက်ဝင်လာတာကစပက်ကြီးမူသားမိခင်နာမည်ဖြတ်ပါတယ်ဒီလိုဆိုတော့လဲစစ်စီတို့ပြူးကျဲတို့မူတူတို့ကိုတတိယမိသေးတယ်
ကောင်းလေးတွေပဲရောက်နေပါလေ။စားလောင်နေပြီတော့မယ်။သူတို့လေးတွေကြောင့်စဉ်းစားနေမှာမျက်လုံးတွေမှီးစင်လာကလွန်မင်းစွာအိတ်ချလာတယ်။ကျွန်တော်ရဲ့အသည့်စိတ်လည်းတစ်ချက်တစ်ချက်လွတ်လွတ်သွားတယ်။မကြမီအချိန်ကလေးမှာကျွန်တော်နဲ့နှစ်ချိုက်ချာအိပ်ပျော်သွားတော့မယ်။ဘဘဘဘဘဘ။အဲ့ဒီအတန်ကြောင့်လမ်းဖြတ်အသည့်ဝင်လာပြန်တယ်။မျက်လုံးလည်းပြူးကျယ်လာရတယ်။ဟင်ပြူးကျယ်ပါလား။လုံးမင်းစွာကြောင်ရုံထိတ်လန့်နေပုံရှာတဲ့ပြူးချေကိုကျွန်တော်နဲ့လေးမြင့်လိုက်ကတန်တော်ကြည့်ပြီးတော့ကြပြကတိထလိုက်ကြတယ်။မင်းကောင်းနေရော။ဟိုဘဘတွေပြန်ခေါ်သွားပြီ။ဟေး။ဒါပြင်မင်းကြတော့ဘာလို့သူတို့ခေါ်မသွားရလဲ။ကျွန်တော်ကမေးလိုက်တယ်။လေးမြင့်လိုက်ကပြူးချေကိုလှမ်းဆွဲပြီးသူ့ရင်ခွင်တွင်ပွေဖက်ထားရင်မှမင်းတခြားဘာမှမပြောနဲ့မင်းတို့ခြေလက်ဆေးဝတ်ထွက်သွားရင်ဘလူတွေဖြစ်ခဲ့တယ်ဆိုတာအသေးစားစဉ်းစားပြီးတော့ပြန်ပြောကွာဟုတ်ကဲ့ကဲမင်းဘာမှမစားသေးဘူးမဟုတ်လားလာကွာမိဘုံနားမှာထိုင်စားရင်ပြောချေကွာမင်းကြည့်ရတာအတော်နွမ်းနေနေပုံရတယ်အတော်ကြောက်လန့်နေပုံလေးရတယ်ကျွန်တော်တို့သုံးယောက်ကထင်းမိဘုံနားကိုပြန်သွားလိုက်ကြတယ်ပြူးချေလွန်မင်းစွာစားလောင်နေပုံရပါတယ်ဝေသားမိခင်တွေအားပါတရာစားနေတယ်ကျွန်တော်စားလုံးလို့ဗျာစားပြီးရင်ပြောပြမယ်ဩအရွယ်နဲ့မလိုက်အောင်မင်းတို့ဒုက္ခဆင်းရဲနေနေကြပါလားသူတို့ဘဝကိုသူတို့ထိမ့်သိမ်းဆောက်ရှောင်နေရပုံမလားကျွန်တော်တို့နှစ်ယောက်နဲ့သာမတွေ့ရင်ဒီတက်ပို့ဒုက္ခတွေနဲ့ရင်ဆိုင်ကြလိမ့်မယ်ဟိုကောင်တွေတော့ဟိုဘဘတွေဘလို့စင်ကြဲချမလဲမသိအောင်ပြူးကျေဟာစားနေရင်သူ့တငယ်ချင်းနှစ်ယောက်နဲ့ပတ်သက်ပြီးတော့စိုးရိမ်စိမ်းနဲ့ပြောလာတယ်ဆိုပေါင်းကမင်းတို့တွေဘလို့တွေဖြစ်လာကြရလဲဒီလိုဘဘရဲ့ကျွန်တော်တို့သုံးယောက်ခြေလက်ဆေးကိုချောင်းဘက်ကိုသွားကြတယ်။ငါဘဘနဲ့တောင်ထမ်းသွားခေါတုံကအောင်မြောင်လီးနားမှာငါပြောတော့တွေ့ခဲ့တယ်ကွာလို့ဝူတူကပြောတော့ကျွန်တော်တို့လည်းငါပြောသေးစားကြနာနဲ့လိုက်သွားကြတယ်။ဝူတူပြောတော့အောင်မြောင်လီးသားဆိုတယ်။တကယ်တော့အောင်မြောင်လီးနားတောင်ကျော်လေးတိုင်းအတော်သွားကြရတာ။ဒါကြောင့်ဟိကောင်ဝူတူမင်းနဲ့ဘဘတောင်ထမ်းသွားခေါတုံကကြားကောင်အတန်ကြရတယ်ဆိုဘယ်နာလောက်ကလဲ။ကြားကောင်အတန်ကြရတယ်ဆိုတာဟိုအဝေးကြီးမှာပါကွာကျွန်တော်တို့လည်းငပြောတော်ထဲမှာအေးအေးလူလူနေမိတယ်တလုံးစားနှလုံးစားရှာရတာပဲမျက်တာစားရတာမင်းကွာလာရချိုးမနှက်လိုက်တာပြန်ကြဆိုကျွန်တော်ကပြောပြီးငပြောတော်ကထွက်လိုက်ရဟာဟိုမေဟိုမေတရေကြီးတရေကြီးလို့စီစီယာမျက်လုံးမိတလောင်မျက်စိရှင်နေဒါနဲ့ကျွန်တော်တို့တွေပြေးလိုက်သွားကြရင်ကနေမျက်ခြေပြက်သွားကြတဲ့ဖြင့်လူစုလည်းကွဲသွားကြတာပေါ့တရေကြီးနဲ့တွေ့ကြပြီတာကြောင့်အမတ်တမတ်ပြေးလိုက်သွားလို့စကမ်းပြန်မယ်လမ်းမပြောနဲ့ဗျာချောင်းဘတ်တောင်ပြန်မလာတတ်တော့ဘူးမောင်စားကလည်းပြိုးနေပြီလေဒါကြောင့်ကျွန်တော်လည်းကြောက်ကြောက်နဲ့သူတို့ကိုရှာရင်တိုးတိုးခဲရကနေသူတို့ကိုပြန်တွေ့ပါရဲ့ဒါပေမဲ့ခက်လန်းလန်းကဖြစ်နေရဲ့ဖြင့်သူတို့နှစ်ယောက်နဲ့အတူဟိုဘဘတွေကိုတွေ့လိုက်ရတယ်ဆိုရင်ပဲကျွန်တော်လည်းအနားအောင်မသွားရတော့ဘာလို့လဲဘဘလေးယောက်ကသူတို့နှစ်ယောက်ကိုကျိုးနဲ့တုံအောင်ခေါ်သွားလို့ပါဟေးဆက်ပြောပါအောင်ဘာဆက်ပြောဖို့ရှိတော့မှာတော့ကျွန်တော်လဲဘဘတွေအကြောင်းသိမှုကြောက်ပြီးစကမ်းဘက်ကိုမှန်တမ်းပြန်ခဲ့တာကံကောင်းကျွန်တော်ချောင်းနဲ့ကိုပြန်ရောက်လာတယ်ချောင်းရောက်ပြီဆိုတော့ပထမတော့ဘယ်ဘက်သွားမှမသိဖြစ်နေချိန်မှာတနတ်တန်ကြားရတယ်လေဒီတော့ကျွန်တော်ချောင်းကိုစံတက်ရမယ်ဆိုတာသိလိုက်တာပေါ့ပြင်းလွှမ်းရင်ကျွန်တော်တို့ခရီးအတော်ပေါက်သွားခဲ့တယ်ချောင်းတိုင်းရှောက်ခဲ့လို့လာတော့မသိဘူးဝေးလိုက်တာဘဘရဲ့မှောင်ကလည်းမှောင်နေပြီဆိုတော့တံပုတ်တွေရွတ်ပြီးခက်တုံရှောက်လိုက်ပြေးလိုက်နဲ့ရောက်ပဲမရောက်နိုင်ဘူးဆိုတော့စိတ်တက်ကြသွားတာပဲဒါပေမဲ့လို့မလျှော်တော့ဆွေးနဲ့ဆက်လျှောက်ခဲ့ရကနေမိအောင်လှမ်းတွေ့တော့ဝမ်းသာသွားတာပေါ့ဘဘရဲ့နှုတ်နေပါကွာမင်းကတန်ပုတ်တွေကာရာတွေဘာတွေရလို့ပါလားရတာပေါ့ဗျာအရေးကြုံရင်အသုံးပြုဖို့ဆိုပြီးဘဘတွေကသင်ပေးထားတာဟေးပြူးကျဲပြောပုံရဆိုရင်လေးကောင်ကျွက်ကဘလူလူစားတွေပါလေဗေဒီဇက်လွန်လာတယ်နှုတ်မေးစမ်းပြရစီအောင်မင်းတို့ဘဘတွေကလူဆိုးကြီးတွေမဟုတ်ပါဘူးလို့မင်းတို့ကပြောပြီးအခုတော့ဘာလို့မင်းကသူတို့ကြောက်ပြီးတော့ပြေးလာရတော့လင်းမြင့်လိုက်ကဒီလိုပြောရင်ပြူးချေကိုအကဲခတ်လိုက်တယ်ဘဘတွေကလူတစ်မျိုးအပြစ်ရှိတဲ့လူကိုဆိုရင်ဖြင့်ကြီးတာငယ်တာမသိဘူးရရက်ဆက်ဆက်အပြစ်ပေးတော့တာပဲဟေးဘလို့ရက်ဆက်တက်တာရောကျွန်တော်ကအလောတစ်ချိန်မေးလိုက်တယ်ရိုက်တာနှစ်တာရောမရှိဘူးဒဏ်ပေးတာရောရှိတယ်ပြူခဲ့မိတဲ့အပြစ်ပေါ်မှာမူတည်ပြီးဒဏ်ချတာတော့ဟုတ်ပါပြီတဲ့အခုလိုသူတို့ဆီကထွက်ပြေးလာတဲ့ကိစ္စမျိုးတော့သူတို့တိသွားပြန်မိသွားရင်ဘလို့ပြစ်ဒဏ်မျိုးပေးတက်လို့မင်းကကြောက်ပြီးတော့ပြေးလာရအောင်မင်းတို့တွေငါတို့ဆီကထွက်ပြေးလို့ရတော့တတ်ပြစ်မယ်လို့ပြောတာပဲ
ကျွန်တော်လေးမြလိုင်ကိုကြည့်လိုက်မိတယ်။ကျွန်တော်ကြည့်မှာကလေးတွေအတွက်စိုးရိမ်ကြောက်ကြမှုတွေပါနေတယ်။လေးမြလိုင်ကသူ့ဝတီရဲ့အတိုင်းပြုံးလာပြီးတော့လေးကောင်ကျွက်ကအဲ့ဒါလောက်ကြီးတော့ဖြစ်ပြောသလိုလုံးလိုက်မှာမဟုတ်ပါဘူး။ဟာပြောလို့မရဘဘရဲ့ဟိုဘဘတွေကသဘောကောင်းရင်လည်းအရန်ကောင်းတာစိုးပြီးဟေးဆိုရင်လည်းကန်းကုန်တော့တာပဲ။တခါကြုံမှုတွေဘဘရဲ့ပြောပါဦး။မျက်စိလေလမ်းမလာတဲ့ခွေးတကောင်မွေးထားကြတယ်။ဘာကိစ္စလဲတော့မသိဘူး။တော်ခွေးတော့မဟုတ်ဘူးအိမ်ခွေးပဲ။ဘဘတို့ပြောရတော့မင်းလိုက်ခွေးတယ်။အဲအဲ့ဒီခွေးကိုဘဘတို့ကကျွေးမွေးထားတာတပတ်လောက်ကြာတော့လူတယောက်လျှောက်လာတယ်။သူ့ခွေးကိုခိုးပါတယ်ဆိုပြီးတော့ဆွတ်ဆွဲတယ်။ဘဘတို့ကလည်းအကျိုးတင်အကြောင်းတင်ပြောပြတယ်။အဲ့ဒါဟိုလူကလုံးဝလက်မခံဘူး။ခွေးသခိုးလိုကြီးဆွတ်ဆွဲတယ်။ဘလို့မှရှင်းပြလို့မရဘူး။ဟိုလူကပြောရင်ပြောရင်ရှင်းသေးတဲ့စကားတွေပါလာတယ်။မမှန်ရိုင်းရိုင်းပြောလာတယ်။နောက်ဆုံးဘဘတို့ကသိမခံတော့ဘူး။အဲ့ဒီလူရိုင်းနဲ့ကန်ချောင်းလွှတ်လိုက်တယ်။သူခွေးကိုလည်းခေါ်သွားခိုင်းတယ်။အဲ့ဒါလို့ပြပြူးကျေကဒီလိုပြောပြီးရင်းငှက်လို့ထင်တယ်။ရေတစ်ခွက်တောက်လိုက်ပြီးတော့ဟိုကောင်နဲ့ချင်းနေတည်တယ်ပပရဲလို့ပြောလာတယ်။အေးလေငါတို့လည်းသူတို့စီသွားနေကြမယ်မဟုတ်လား။ဒီလိုလို့တို့တွေမနဲ့ဆော့ဆော့အဲ့ဒီငပြောတော်ဘက်ကိုသွားမယ်။မင်းအဲ့ဒီငပြောတော်တော့သွားတက်မှာပေါ့။တိတယ်ငပြောတော်ကိုသွားတက်တယ်။ကောင်းပြီလေ။ငပြောတော်မှာသူတို့ချေရလက်ရတော့ကြံခဲ့မှာပဲ။လေးမြလိုင်ကပြောပြီးကျွန်တော်မျက်ရည်ပြလာလို့ကျွန်တော်ကလည်းအိပ်ယာဝင်လိုက်ကနောက်တနေ့မနေ့ဆော့ဆော့မှာသွားကြတာပေါ့တနက်ကိုကောက်ကန်လိုက်တော့တယ်ဒီလိုနဲ့ကျွန်တော်တို့ဟာပြူးချေရဲ့ဥဆောင်မှုဖြင့်ငပြောတော့ကိုရောက်ခဲ့ကြတယ်ငပြောတော့မှာသူတို့ခြေရလက်ရတွေ့လို့တွေ့ညာရှာကြည့်တယ်တိတ်ကြကြမရှာရအောင်တရေကြီးရဲ့ခြေရနဲ့ကလေးတွေခြေရကိုငပြောတော့အဆက်မှာတွေ့လိုက်ရလို့အဲ့ဒီခြေရတွေကိုကြည့်ပြီးတော့တောတူးခဲ့ကြတယ်ဒီလိုတောတူးခဲ့ရမှာဟာမမေဘဘကျွန်တော်ကဒီဘက်ကိုပြောတာပြူးချေကကျုံးမင်ကြီးတပင်အောင်ချေကိုရှောက်တော့လမ်းမြောင်လေးတစ်ခုပြရတယ်။အေးဒါဖြင့်မင်းရှေ့ကသွားကွာဒုနောက်ကလိုက်ခင်မယ်ပြူးချေကအမြင်တော့မှတ်မိသွားတာကြောင့်ရှေ့မှတုတ်တုတ်သွားတယ်။ကျွန်တော်နဲ့လေးမြင့်လိုင်ကသဘောကျစွာပြူးချေကိုကြည့်ရင်နောက်မှလိုက်သွားကြတယ်။ဒီလိုရှောက်ခဲကြမှာဟာဟုတ်ပြီဟုတ်ပြီဟိုးရှေ့ကပြမပင်အောင်ချေမှာကျွန်တော်တို့ဒီနေရာကနေလမ်းမြင်လိုက်တာလို့အားရဝမ်းသာပြောတယ်ပြူးချေရဲ့မှတ်ညံအကောင်းသားပါလားသူပြောတာကမှန်မှားပါဦးပြင်းမပင်အောင်ချေမှာလူကြီးချေရများနဲ့ကလေးချေရတွေတွေ့လိုက်ရလို့ကျွန်တော်လူမင်းစွာဝမ်းသာသွားတယ်ဒီလိုနဲ့ကျွန်တော်နဲ့လင်းမြလိုင်ကရှေ့မှဦးဆောင်ကထိုချေရများနောက်ကိုလိုက်သွားကြတယ်လူအများကြီးသွားလာကြခြင်းဖြစ်တာကြောင့်ချေရတွေလုံးဝပျောက်သွားခြင်းမရှိဘူးချေရတစ်စုံတော့၎င်းချေရတစ်ဖက်တော့၎င်းထင်ကြံခဲ့ခြင်းတော့ဖြစ်ရှိနေရကြောင်းဟန်ကြနေသေးတယ်တရောင်တဲ့တရောင်စင်တမြောင်ဖြက်တမြောင်ဝင်ဖြက်ဖြက်ကြော်ခဲကြရမှာချောင်းမကြီးတစ်ခုကိုရောက်လာကြတယ်။ဘာချောင်းဖြစ်နိုင်မလဲ။မပြောတတ်ဘူးကိုပါရဲ့။ကျွန်တော်တို့တာယာဝတီရေချားတံများရောက်လာပြီလားလို့ထင်လိုက်မိတယ်။ဒီလိုဆိုရင်ဖြစ်ကျွန်တော်တို့ရှေ့လျှောက်ဒုက္ခရောက်ဖို့သာရှိတယ်။ဘာလို့လဲဆိုတော့ကျွန်တော်နဲ့လေးမြလိုင်ကအုတ်ကံပတ်အချမ်းသာတော်ကျွမ်းကြတယ်။တစ်ဖက်ရေချားတာယာဝတီဆိုရင်ကျွန်တော်တို့ရောက်လေရောက်တာမရှိကြလို့ဖြစ်ပါတယ်။ပူဆိုးတာကချောင်းထဲရောက်လာတော့ခြေရာတွေလုံးဝပျောက်သွားပြီဖြစ်ပါတယ်။အဲ့ဒီချောင်းတွင်ရေစီးရှိနေသေးတယ်။ခြေသလုံးသားခန့်ရေစီးနေရကြောင့်လည်းခြေရာတွေမတွေ့တော့ခြင်းဖြစ်ပါတယ်။ဘယ်လိုလုပ်မလဲ။တောင်ကျောပေါ်ပြန်တက်မယ်။ဒီလိုနဲ့ကျွန်တော်တို့ဟာတောင်ကျောပေါ်ကိုပြန်တက်လိုက်ကြတယ်။တစ်ပင်ခြုံတွေတို့ကိုတိုးဝေ့ပြီးပြေးလွှားတန်ကြောင်လက်တွင်းရှိတနက်နဲ့လှမ်းချိန်လိုက်ကြတယ်။ဘာကောင်လဲမသိဘူးဗျ။လင်းမြလိုက်ကခြုံတွေတစ်ပင်တို့လှောက်ရှားနေတာကိုကြည့်ရင်ပြောတယ်။ဆက်ကောင်များလားကောင်လုံးမမြင်ရတော့အခက်သားလားမှန်ပြီလေမပြည့်ရဘူးဗျတော်နေတရေကြီးဖြစ်ရင်ဖြစ်လေးကောင်ကျက်ဖြစ်နေအခက်သားထူချားမှပင်အဲ့ဒီတော်ဝအဝေးကိုရောက်သွားတယ်လာဗျာကျွန်တော်ကအဲ့ဒီချုံနေတစ်ပင်တို့ရှိအောင်ကတ်တက်တက်သွားလိုက်တယ်ဟင်ချုံနေပင်တို့မှာဓာခုတ်ချက်ကြောင့်အကိုင်းငယ်တွေပြက်နေရမို့စောစောကပြေးလွှားသွားတာကတလေးဆန်ကောင်မဖြစ်နိုင်ဘူးလူတယောက်သာဖြစ်ရမယ်ဘသူဖြစ်နိုင်မလဲလေးကောင်ကျအုပ်စုပြီလားတခြားတယောက်ရောက်ပြီလားဒီလိုလောက်ကိုပိုက်ကျွန်တော်တို့အဲ့ဒီပြီးသွားတဲ့နေရာဘက်ကိုလိုက်ကြမယ်တနေရာမှာတော့ခြေရလက်ရတွေ့နိုင်မယ်ထင်ပါရဲ့သွားကြည့်လင်းဒီလိုနဲ့ကျွန်တော်တို့ဟာထိုလူပြီးသွားတဲ့နောက်ကိုတော်တော်လိုက်သွားကြပြန်လဲသွားလိုက်တဲ့လျှောက်မြေပြင်မှာတိရွက်ချောက်တကိုင်းချောက်တို့ရှိနေရကြောင်ခြေရတော့ဖြစ်မတွေ့ဘူးဆိုပေမဲ့ထိုသူ့လက်ထဲမှာဓာပါလို့လက်စော့သွားခြင်းကြောင့်ပဲလားဘာကြောင့်ရင်လားမသိဘူးတစ်ပင်ငယ်တို့အကိုင်းအခက်အရွက်တို့ပြက်ကြနေရကြောင်ခြေရခံလိုက်ရတာကအဆင်ပြေပါတယ်ဒီလိုခြေရခံလိုက်ခဲ့ကြမှာ
မမျော်လင့်မဲဝါးတဲ့တလုံးကိုတွေ့လိုက်ကြရတယ်။ဝါးတဲ့ပုံမှာအသက်အပြည့်40ကျော်ခန့်ရှိလူတယောက်ကိုတွေ့လိုက်ရှာတယ်။လေးကောင်ကျွတ်လား။ဟုတ်ကူ။မင်းအဲ့ဒီလူကြီးကိုသိလား။လင်းမျက်နှာကပြူးချေကိုမြင်လိုက်တယ်။ဒီတော့ပြူးချေကထိုတဲပုံမှာလူကြီးကိုစစ်စစ်ကြည့်လိုက်ပြီးတော့မြင်ဘူးတလို့တော့ရှိတယ်။ဟုတ်ပြီစဉ်းစားပါအောင်။ဘယ်မှာဘလို့မြင်ဘူးတာလဲ။ဟာမှတ်မိပြီ။ခွေးသခင်ခွေးသခင်ဘာလဲကွာခွေးသခင်။ဟာဗျာဘဘတို့ကမိတ်တက်လိုက်တာ။ဆိုရရင်ကျွန်တော်ပြောတယ်လေဟိုဘဘတွေကိုခွေးတခိုးလို့လာဆွဆွဲတဲ့လူပေါ့ဗျာဟေးဟေးပြူးချေပြောကြောင့်လင်းမြလိုက်မျက်နှာရှိမှာအပြုံးတွေပေါ်လင်လာတယ်ဟန်ကြလိုက်လေလာဗျာအဲ့ဒီလူစီကိုသွားကြမယ်ကျွန်တော်မလိုက်ချင်ဘူးဟေးဘာဖြစ်လို့တော့အဲ့ဒီလူကကျွန်တော်မှတ်မိရင်ပြန်မလွယ်ဘူးထင်တယ်မင်းကသူ့ကိုကန်ကြောက်တဲ့ထဲမှာပါလို့လားပါရပေါ့ဗျာမင်းတယောက်ထဲလားဟင်အင်းအားလုံးပဲဟေးဟုတ်တယ်ဗျာဘဘတို့ကပြောတယ်အလုံးတာတို့ညီမြပဲတဲ့အလိုလေးဗျာကျွန်တော်ကလင်းမြလိုင်ကိုအတိတ်ပဲရှိစွာငေးကြည့်မိလိုက်တယ်လင်းမြလိုင်ကပြုံးပြပြီးပြူးချေရဲ့ခေါင်းပုတ်တက်လိုက်ကဒါတော့လူတွေများနေတာမင်းတယောက်တည်းကိုဘယ်မှတ်မိပါမလဲကွာဒီလိုလို့မင်းကိုငါ့တူလို့ပြောမယ်ဟုတ်လားအေးတခုတော့ရှိတယ်အဲ့ဒီလူရှိမှမင်းကကိုဦးလေးလို့ခေါ်မှဖြစ်မှာနော်လင်းမြလိုင်ကပြောလိုက်တော့ကျူးကျေရာရှိကျက်ကျက်လှုပ်လာပြီဟုတ်တယ်ဗျာဟိုမဲအလုံးကဘဘကြီးခေါ်နေကြတော့အဲ့ဒီလူတိသွားနိုင်တယ်အင်မတန်ပါနဲ့တဲ့ကလေးပါလားအဲ့ဒီနောက်ကျွန်တော်တို့ဟာတယောက်ကိုတယောက်မျက်ရည်ပြကာထိုတဲ့ကိုသွားလိုက်တယ်အဲ့ဒီလူရဲ့တဲနာရောက်မှခွေးရှိမှန်သိရတယ်အဲ့ဒီခွေးပဲဗျာတူတူပြောကွာကြားသွားအောင်မယ်အလူလေးဗျာတကောက်သားခွေးကကျွန်တော်နဲ့လေးမြင့်လိုင်ကိုကြိုက်ခဲလူဟန်ဟန်ဆောင်နေပေမဲ့ကျူးကျေကိုတော့ဟောင်းခြင်းမရှိရဲ့ပြေမိဟောင်းဆွေဟောင်းများလို့လာရောက်ပတ်သက်ကြည့်စေနေတယ်တော်သေးတယ်ထို့လူကကျွန်တော်နဲ့လင်းမြလိုင်ကိုသာစိတ်ဝင်စားစွာကြည့်နေခြင်းကြောင့်ပဲမိုးဆိုးတွေထင်ပါထို့သူကစကားစတဲ့ပြောလာတယ်ဟုတ်ပါဗျာတွားရင်လာရင်အဖန်ရည်လေးတောက်ချင်လို့ဝင်လာကြတာရှိပါဗျာလက်ဖက်ချောက်ကောင်းကောင်းနဲ့နှက်ထားတာဗျကျုပ်ကလည်းကျုပ်လက်ဖက်ချောက်ကိုကြွားချင်တာနဲ့အတော်ပြီပဲဗျဒီလိုဆိုတော့ကျွန်တော်တို့အတွက်အခြေအနေကောင်းတယ်လို့ပြောရမယ်ထို့သူနဲ့ရင်းနှီးအောင်လုပ်ရမယ်သူတို့ကလေးကောင်ကျွတ်နေတဲ့နေရာကိုသိနေရမှာဟုတ်ပါလား။နှုတ်နေပါအောင်။လက်ဖက်ချောက်ကောင်းဆိုတော့ဘာလက်ဖက်ချောက်ကိုတုံးလို့လဲဗျ။ဒီမှာသူကပီတိပြုံးပြုံးလာကကြောင်မဲလက်ဖက်ချောက်ကိုတုံးတာဗျာလို့ပြောလာလို့ကျွန်တော်ထိုလူကိုစိတ်ဆဲကြည့်လိုက်ပြီ။ဓာဖြစ်ခမရကြောင်မဲစာတည်လား။ဒါမှမဟုတ်ကြောင်မဲနဲ့အဆက်အသွယ်ရှိသူဖြစ်မှာပေါ့။အလိုလေးဗျာ။ဘလို့သိတော့ဗျာ။လက်ဖက်ချောက်ပါဆိုတာပြောလိုက်တာနဲ့ကျုပ်ကတော့ဘယ်စားတိပြောနိုင်မှာလား။ဒီဆိုကျွန်တော်သမီးကအဲ့ဒီလက်ဖက်ချောက်ကိုပဲဆွဆွမြင်းမြင်းတောက်တာလေသမီးရဲ့ဆီယာမကြောက်မဲ့သူသမီးအဖန်ရင်ကြိုက်တမှန်တည်လို့အဲ့ဒီဆီယာမလေးကအမြဲတမ်းလက်ဖက်ချောက်လက်ဆောင်ပြီးရလေကိုပိုက်တို့တလောက်ညှို့နေမှာတော့ကျွန်တော်လည်းတောက်ကြည့်ချင်တယ်ဗျာအေးဗျာလက်ဖက်ချောက်ကောင်းကောင်းသာမိုးလိုက်ရတာတိုက်ဖို့တော့တတိမရအောင်ကဲကဲလာကြဗျာလာကြတဲပေါ်တက်ပါကြောက်မဲ့လက်ဖက်ချောက်ခတ်ထားတဲ့အဖန်ရင်လေးကိုလက်ဖက်လေးမြုပ်ရင်တောက်ကြစမ်းပါဗျာ။ဘာလဲ။ကြောင်မဲထွက်ဝါဆိုလက်ဖက်ပေးပဲလား။ခမရတော့ကျွန်တော်ဘာမှမပြောဝင်တော့ပါဘူးဗျာ။ဆက်လက်ပါပဲ။ကဲကဲတောက်ကြကြည့်စားကြကြည့်ဗျာ။သူ့ဒီကလေးကတစ်ချိန်လုံးလက်ဖက်ချောက်အကြောင်းပြောနေရင်မှပြူးချေကိုတတိထားမိချိန်မှာတော့ထိုလူဟာပြူးချေကိုမျက်လုံးကြွကြမတက်စိတ်စိတ်ကြီးကမေးလာလို့။အော်ဒီကလေးကဒီလိုပြောအောင်ရှိသေးတယ်။ဒီကောင်လူဆိုးလေး။ကြုံကောင်းကောင်းမှတ်မိတာပေါ့။ဟိုလူကြောက်တယ်စီကကလေးမဟုတ်လားချုပ်ကိုယ်တော်ဒီကလူကြီးအားကိုနဲ့ဝိုင်းတွယ်သေးတယ်အလူလေးဗျာပြူးချေကိုမှတ်မိနေပါလားဒါကြောင့်ကျွန်တော်ကလင်းမြလိုင်ကိုဘလို့လောက်ကြမလဲအတိတ်ပဲနဲ့ကြည့်လိုက်တယ်လင်းမြလိုင်ကကျွန်တော်ရဲ့အကြည့်ကိုနားလေသဘောပေါက်တယ်သူကြည့်ရှင်းမယ်ဆိုတဲ့သဘောနဲ့ထိုးသူ့ကိုလှမ်းကြည့်လိုက်ပြီဒီကလေးပြောပြလို့သိပြီးပါပြီဗျာဒါကြောင့်လဲခမည်းစီအကူညီတောင်းရအောင်လာကြတာဗျကျွန်တော်တို့မယဲမြောင်ဝါမှာတရေကြီးချီရစားတွေ့ဒါကစပြီးစိတ်ဝင်တစားနေချီရခံလိုက်ခဲ့ကြမှာယခုသူ့ထံရောက်လာတဲ့ကိစ္စကိုတလုံးတစ်ပါးရမျက်မှန်ပြောပြလိုက်တယ်။လင်းမြင့်လိုင်ပြောပြနေအောင်သူတို့ကလင်းမြင့်လိုင်ရဲ့စကားစာဝင်ရောက်ပြောဆိုခြင်းမေးမြန်းခြင်းမရှိဘူး။စိတ်ဝင်တစားနားထောင်ပြီးမှအေးဗျကျုပ်ကလည်းဒီလူတွေကိုတိတ်သဘောကျလာတယ်မဟုတ်ဘူး။အခုပြောပုံရဆိုရင်ဖြင့်သူတို့ကလေးတွေကိုတနည်းအားမှာထားတယ်ထင်ပါရဲ့။ညညလေးသိရင်ဖြင့်ကလေးတန်တွေကြားပါတယ်လို့ဒါဆိုသိကြပဲဒီလူတွေကလေးတွေခိုးပြီးခေါ်လာကြပဲဒ
တကယ်ပဲသူတို့မှာကလေးတွေရှင်ဖြဲတွေ့ရင်ဖြဲခိုးလာတာကလွဲလို့ဘာအကြောင်းပြချက်မှပြနိုင်မှာမဟုတ်ဘူးဒီလိုလုပ်မယ်ဗျာသူတို့ရှင်းနေအောင်ကျွန်တော်သိတယ်ထူထူပြောလျက်အထင်းမှာကလေးတွေကိုသူမတွေ့မိဘူးလို့ပြောလာတဲ့အတွက်အံ့ဩမိသေးတယ်ပြုကျဲပြောပုံရသူ့ခွေးတွေပြန်တောင်းစင်ကလေးကောင်ကျွတ်နဲ့အချင်းများပြီးကလေးတွေတအုပ်ကြီးနဲ့ဝိုင်းတွေ့ခံလိုက်ရတာကိုမမတ်မိလေရော့သလားဆိုပေမဲ့သူဟာသူ့ကိုဝိုင်းတွေ့တဲ့အထင်းမှာပြုကျဲပါနေတာဘလို့သိနေပါလဲသူ့ကြည့်ရတာမူမန်နဲ့ပုံမပေါ့ဟုတ်မဟုတ်ရဲ့လားနှုတ်နေပါဦးခမရခွေးသွားတောင်းတဲ့ကိစ္စနဲ့စကားများကြပြီသူတို့ကဝိုင်းတွေ့ကြရဲဆိုအဲတုန်းကကလေးတွေကိုသတိမထားမိဘူးလားလူကြီးလေးယောက်စပြီးဝိုင်းတွေ့ကြကလေးကမျက်လုံးတွေပြနေရလေဓာတ်ဖြင့်ဒီကောင်လေးတယောက်ကိုတော့ဘလို့လို့မြင်ဘလို့သိရတော့သူ့ဘလို့လို့သိလဲဘလို့လို့မြင်တယ်လဲဟုတ်လားတန်တော်ဖြင့်မျက်နှာပြင်းနဲ့ကြည့်လာတယ်အဲ့ဒီလူတွေနဲ့ကြုတ်စကားအဆများဆမှဒီကောင်လေးကကြုတ်ချီတလုံးဝက်ဆက်ပိုင်းနဲ့အရင်ပြေးရိုက်လာလေဒါကြောင့်ကြုတ်လေးဒေါသထွက်ပြီးစောက်ကန်လိုက်တာမှဒီကောင်လေးဖင်တိုင်လဲသွားတယ်အဲ့ဒါလိုကလေးကိုလှုပ်ရပါမလားဆိုပြီးရမေရှာကကြုတ်ကိုအဲ့ဒီလူလေးယောက်ကဝိုင်းတွေ့တာပဲဖြေရှင်းလာလေးမှသဘောပေါက်နားလဲသွားတယ်ဘဘရီကကျွန်တော်တို့တင်ပေးထားတာဗျအခြေတင်စကားများကြပြီဆိုရင်ဖြင့်ကိုကလက်ဦးမှုရယူထားမယ်တဲ့ဒါကြောင့်ကျွန်တော်အဲ့ဒါလိုလုပ်လိုက်ရတာပါပြူးကျဲပြောလာခြင်းကြောင့်ပြုံးမိသေးတယ်။မင်းကောင်လှုပ်ထားရလေဒီမဲ့ကြည့်။သူ့ရဲ့ခြေသလုံးကိုထိုးပြတယ်။ခြေသလုံးပေါ်မှာနီးရဲရဲဒဏ်ရာကြီးရှိနေတယ်။ကံကောင်းလို့ခြေသလုံးယူမကျိုးတယ်။ငါရွာမှာနေတော့ငါကာမိကာစောဆိုပြီးကရာတေးတန်တန်းဖွင့်ခဲ့တာ။ဂျူကုန်းရွာကတော်စင်းဆိုရင်မသိသူမရှိဘူး။အေးငါမင်းလက်ချက်ကြောင့်ခြေသလုံးနာသွားလို့ဟိုကောင်လေးကိုမနိုင်လိုက်တာ။ဓာတ်ပြည့်ဒီကောင်တွေငါလက်ချက်နဲ့မှောက်တာပေါ့။ပြူးကျဲကိုအခဲမကြည့်ဟန်မျက်နှာပြင်းနဲ့ကြည့်နေတယ်။အော်ပြောပြီမဟုတ်လားဗျာကလေးတွေကိုသူတို့ကအတ္တမခေါ်လာအတ္တမခိုင်းကြတာသူတို့ကလည်းကြောက်ပြီးလှုပ်ကြတာခွန့်လွှတ်လိုက်ပါဗျာကဲကဲခင်ဗျားတို့လက်ဖက်စားကြအကြမ်းတောက်ကြဟိုးကမြောင်ထဲမှာကြုတ်တုတ်ကိုင်းတွေထောင်းထားတာသွားဖြုတ်ချင်အောင်မယ်ကြက်လေးရစ်လေးရှာပြဲချက်ပြုတ်စားပြီးဟိုလူတွေစီကိုသွားကြတာပေါ့ဒီလူကြီးကရာတေးတက်တဲ့သားဆိုတဲ့သူကြီးခံရတာပါဗျာအလကားဟိုဘဘတို့ဘာမှပြန်လုံးနိုင်တာမဟုတ်ဘူးပြန်လုံးဝင်တာမဟုတ်ဘူးအတန်ဆော်တာပဲရှိတယ်မတိမလို့သူတို့အတော်လှန်လှန်ရောက်သွားလေမှာပြူးကျဲကဒီလိုပြောလာလို့သဘောကျပြုံးမိတယ်။ဒါတော့ကွာမင်းကလည်းသူ့ရဲ့ခြေသလုံးသားကိုဒုံးနဲ့ဖျက်ရိုက်ထားတာ哦။ဘာဆိုင်လဲမပါရဲ့။ကရာတေးသမားမှန်ဖြင့်လက်နှစ်ဖက်ရှိသေးတာပဲ။အားရင်ရှိသလောက်ပြန်ခုခံပေါ့။အဲ့ဒီတုန်းကအချိန်ကြီးဘဘတို့မမြင်လို့ပါ။ကျွန်တော်ခြေသလုံးဖျက်ရိုက်လိုက်တာနဲ့ကျွန်တော်တစ်ချက်ပဲလှန့်ကန်တယ်။ကျွန်တော်လုံးရမလားဆိုပြီးဘဘတို့ကဝိုင်းတွေ့ကြတော့ထိုင်ပြီးတော့တောင်းပန်ကတော့သွားရတယ်။ပြူးကျဲပြောလာပြန်တော့လည်းရှိမိသေးပါရဲ့။ဒီလိုဆိုရင်ဖြစ်ရဲ့ဒီလူပြန်လာပါအောင်မလားဘာလို့လဲကိုလေအော်ကျွန်တော်တို့ကိုလေးကောင်ကျွတ်တို့စီလိုက်ပို့ရမှာဆိုလို့အကြောင်းပြထွက်ပြေးသွားတာမဖြစ်နိုင်ဘူးလားလေးမြင့်လိုက်ပြောတာလည်းဖြစ်နိုင်တယ်ဒါကြောင့်ကျွန်တော်နောက်ကနေလိုက်ကြည့်ချင်းပဲကောင်းတယ်ဒီလူကလေးကောင်ကျွတ်နေတဲ့နေရာကောင်းကောင်းသိနေပုံပဲဗျဒါကြောင့်သူ့မဖြစ်မနေလမ်းပြခေါ်သွားကြရလိမ့်မယ်ဒါမှလည်းအချိန်ကုန်သက်သာမြန်မြန်ဆန်ဆန်လေးကောင်ကျွတ်ကိုတွေ့နိုင်မှာဗျကျွန်တော်ဟာတော်စင်ထွက်သွားရနောက်ကိုလိုက်သွားတယ်တော်စင်ကိုင်းထောင်ထားတယ်ဆိုတော့မြောင်အတွင်းကိုဝင်လိုက်တာကြောင့်ကျွန်တော်လည်းနောက်မှချောင်းမြောင်းလိုက်ဝင်သွားတယ်။မြောင်အလေလောက်ရောက်တော့တော်စင်ဟာမလုံမလဲနောက်ကိုတစ်ချက်လှမ်းကြည့်ပြီးမြောင်ကမ်းပေါ်ကြပြကတိတက်သွားတယ်။သူ့အပြုတ်မှုကြောင့်ကျွန်တော်သဘောပေါက်သွားတယ်။ကျွန်တော်တို့တွက်ထားသလိုကျွန်တော်တို့ထားပြီးလစ်သွားခြင်းဖြစ်ပါတယ်။သူ့လေးကောင်ချက်ကိုရင်ဆိုင်ရဲပုံမပေါ့။ပြူးချဲရဲ့စကားတွေကမှန်နေတယ်။ကျွန်တော်ဟာသူ့တက်သွားရအတိုင်းမြောင်ကျောပေါ်ကိုတက်လိုက်သွားတယ်။မြောင်ကျောပေါ်မှာတော်စင်ကိုမတွေ့မိတော့ဘူးဒုက္ခသူ့ကိုအလွတ်ပေးလို့မဖြစ်ဘူးတော်စင်ဟာကျွန်တော်တို့အတွက်အရေးပါအရာရောက်ဆုံးလို့ဖြစ်နေပြီပဲဒါကြောင့်မြောင်ထက်အောင်လှည့်ပတ်ကြည့်လိုက်တယ်ကျွန်တော်နဲ့ခက်လန်းလန်းတစ်ပင်တစ်ပင်ပေါ်မှာမြောင်တကောင်လမ်းပြန်អော်ပြေးတဲ့ကြောင့်ထိုးပေးရှိရာကိုလှမ်းကြည့်လိုက်တယ်တော်စင်ဟာပါနေတဲ့လူတစ်ယောက်ဖြစ်ပေမဲ့ကန်ဆိုးရှာပါတယ်ကျွန်တော်သူ့နောက်လိုက်လာတာကိုသိတာကြောင့်မြောင်ကျောပေါ်ကိုကြပြကတိတက်ပြီးတစ်ပင်ပေါ်ကိုတက်ပုန်းနေခြင်းဖြစ်ပါတယ်တော်စင်ကန်ဆိုးကျင်တော့အဲ့ဒီတပင်ပေါ်မှာမြောက်တကောင်ရှိနေတယ်။အဲ့ဒီမြောက်ကတော်စင်တက်လာတာကြောင့်ထိတ်လန့်တကြားနဲ့ထွက်ပြေးသွားခြင်းဖြစ်ပါတယ်။ကျွန်တော်မြောက်ကောင်ပဲကျေးဇူးတင်မိသလိုတော်စင်ကမြောက်ကောင်ချိန်ဆနေတယ်။တော်စင်တယောက်မပြေးတာဘူးမရှောင်တာတော့ဘူး။ခမကျွန်တော်တို့နဲ့လိုက်ခဲ့လို့ကဘာမှမဖြစ်စေရပါဘူးဗျာ။အာမခံပါတယ်။ဒီလူတွေလက်ထဲမှာကလေးတွေရှိနေလေ။ကလေးတွေအတွက်ထည့်ပြီးစဉ်းစားစမ်းပါဦးဗျာ။အေးဗျာ။
就搞得路那边的那么偏前路，上边我就在那旁边。而你那阵那路啊，都是跟队里嘛出开家嘞，都是俺些嘛大嘞，都往两边边边哦，都是看别人老嘛咯。里面两个老嘛那边来没嘞？搿种鸟也一片傲慢，谁也留大表嘞？搿种鸟说了，阵那路没得哦，为了你也没得哦，都多少那个人来呀了没？都来个看那那么没钱了哦。搿种鸟说了，阵那地嘞？表哪来表姐拦起来呗？没拦地那不？嘿嘿，八卦，说说表罗地也熟。好得嘞，搿种鸟个阵那路你也你安呢？为哪样妈妈好大只？阿爹请苏英片，阿爹搿种鸟大比罗搿种地里杀苦下来哩？咦，地罗嘛阵那都不包大的路，阿片的苦偷来奶奶。到时慢慢看看拦边的钱片吧嘞。表姐表阿姐，拉看没见片白嘞，见到桌上没得老表阿爷，表姐那个李瑞呀，还是个多苗男嘛，没咋样见片没。第六所以李刚觉得是看对阿龙些尼阿嘞，个李瑞他的尼阿呢为蛮好难哦，他讲不提查我着，你若不把人呢都都你在哪路没来的，都都没有，不把路啊当么嘛你啦？咦，当么说啦？第六不把也，见到路啊不把路你嘞。当时阿哥手机里嘛没查啦，只能说啊，爸爸路你的带我多查查好不？特别没路，拉大人家说一片，爸爸路带去的公婆嘛可查查嘞。阿路那边好吧，阿库嘛是没，只能李刚这都呢是人家家，跟李瑞两婆嘛可查你了，没往天天对起来呗。李刚这家只能人家捧鬼查查呗，阿库表姐表妈对呀嘞，对查对呀不？李刚这也。里面来着呢，表姐都哈，都是闹克来来嘛来开家人。第六说的六是刚生没表姐见着，陪你阿姑烧开的，不老可以包开让没得着。第一当家里身边安排苗带送上来买水一片，各种苗烧杯。谁嘛多年都生个有钱也来杯，见到如表哪里嘛，各种苗来这里的苦。烧那边有第二老人，而那见到如哈，当家里一送嘛，叫苗里的苦要开家人。苗家里撇大家，得要钱大，谁在闹些俗的路多路啥的？苗家多多里撇白的，哎，你苗里一手嘛，苗家几的苦要哪的？大个多苗啦，里面来个美人，苗得拍得车，可别沿路过谁谁几年？后头路多些啊，表那边买，只能说啊，哎，你苗个多苗，不容易跟撇着，就地被撇白的，哎，你苗可别沿什么个周边的帮你家人好办啦，努力吧。可多苗一片老果，只能路上那边啦。一片要不露地嘞，都是俺的路标边，谁嘛看得多少多少张，只能啊。表姐，看得多少个？我路面前别段路啊，没来哦。表姐啊，个里撇大张的张，苗那是是俺爷路嘛，俺路面那张，段老人少个张拍你那张，只能路那一道冷冷嘛，讲给得里真张，只能路都上口人表扬嘞。下娃的爸爸耶，第二样的只能下姑娘呗。年轻别来把别来，这那路你的手别再把人家。哎，这批表什么？明路你的手啊，别拿了嘛嘞。第二年水不老在家多啊嘞，把尾门路不把耶。地庙的鬼老嘛，得包本子这边对来没？哎，你得包本啊，你当早包得来单嘞。这那路你的手来没啊没嘞？好吧喂，明路手啊，你胡不把人你的带牌端哟，免端得啦。这那啊，没来多，就这样。蒙古狗面的皮内几拉皮，没表内表哪嘞？今朝侬内的手臂两秒里啊，你得断一片，不把肉带当做小皮包边。表姐表哪路？今朝完秒完蛋撇断嘞！他讲今朝谁的来拿瓜嘛断的里面来哦，过林路过来着，里面来个谁的来个那个，几皮罗少年嘞？表姐啊，都少年啊，慢慢的皮皮边。我只要李刚这都是被人家断了一大几家呀，没喊帮帮一片。表姐有两边看米了，多加了不？今朝我临面来拿小刀了，表来的。多谢俺了，今朝路不来没听别。都来都对了，来呢。李刚这都是有锻炼吧？高明嘞，谁在烧开嘞？多谢俺谁嘛看得到锻炼嘛？杨贵嘞一样嘛，今朝路一面嘛表乖锻炼。大家好，今朝路来没必要准备，看得到小刀来的。啊，路里边，多谢不要锻炼嘞，免来的。今朝路啊嘞，杨贵嘞有小刀了。谁嘛端的都是我们对着安安的拿米嘞？苗爷谁该这样老嘛？苗贵里的苦心的样子，都是我们米羊肉煎片奶奶卤端来米卤。
鬼瑞对面呢，到时候面前别多来呢，明明来嘛偏没偏路，就弄个啰嗦来的。爸爸如阿哥陪我多加嘛嘞？哎，没那个，我如多加嘛，没弄爸爸瑞，谁来陪我挂？这边来这样的多没嘞？就弄如你家的手臂两个你得来一片，小臂薄片，得包边界前面先你嘞，就这样滴路飘来喽。就弄阿里面来也得包头，滴路来讲两只来的。多生个面前别多嘛说喽，里面来飘来喽。啊，这个就弄如你刚觉得是有多钱那边跑了。只要到时我面前别来，别把谁到里边，表姐来边嘛呗。对账怕不啦？里面来个没来路，只能啊表姐有进来边，不留来手表没塞边来的。也是没断路下来。咦，亏讲哩？只能啊表姐有用那边，表姐有谁个断水边，那么他怎么管来断嘞？表姐啊，得宝贝去两样里嘛，当早报公公乖乖得断路，只能呢里面来个嘞，那么来得断嘞。咦，啊！当早报小道看了那些，准备表这边二妈，这边那边太内多生我们来路安好没嘞？多话的耶，表姐内答，只能是俺们表别开眼，多生得要细细多来路准备，让大家少少多长没说一片，这种嘛，这个多生的路线路也让没。没关，俺如得报平二姐也上马啦，俺如但没细细多来准备，上来多长来报。啊，可表姐表路变松下啊！里面人家多少么子么奶奶表来的？他们多少啊？七千遍么表的喂？都人家一个对嘛，谁包来的都给偷背了，每节都来背。再来安徽路都有新人，我阿爸的也晒转来背。那刚么安徽路变偷来吧？阿瑞讲路来吧边啊，可明路呢都扒拉拉背嘞。阿瑞路表演呢，表姐我没我表嘞。再么多少啊？表嘞是为表姐呀，没得是干嘛表来这么水吧？可能让我上不了，爸爸来开嘞，只能让你的手来表妹。阿拉说了，只能话来表姐那个来多玩嘞，只能看他拿我们表。得了手表里面来个，当先查你的装备也只有上班嘞。当做可能让你要一少多，或许嘛对了，阿拉只能让你的那样，表姐两家玩嘞。表姐两边的那些有冷静来着，从来都被你那朋友的兄弟阿哥对呀嘞。别弄阿里妈不弄你咋了嘞？这老弟从来都被你突突突突，骗你的那样咯，一来一马不，成来干马不，只弄阿里老没来吧嘞？说要马生来你阿爸爸爷，这没帮你阿来破胎嘞，软软软软来十八来边，阿边马大手下看你呀，哪里断咋没？哎，阿拉说呢，只弄里面来弄两口来没？多加几票，怎么来着？怎么找我来背背包？阿拉说，刚来要多挣点背背。里面来呀，你呀，你唱哪里是妹妹？多些呀咯，阿里路表现的，唱也唱的吧。但那怎么不留的包下来路里面老没我表的？怎么来这你给不这里边？都找那都是马包。里面来二路两表吧。但那怎么都要打个咯，手机是要无敌少拿给吧。都是要在那出来了呢，准备让你插入拉链一张变身来。当做我们这样变的变，手掌变也会是那张，这怕当做一生我都让你不上来嘛不？当做一生我找到，两只有新变的嘞。各位找到密码的这种，千万不要信呀嘞。两只有小变的嘞，人一等你嘞，找到今日的账，一千么账都没那账嘞。二路上了该咋咯？手拿小路比爸爸爷，怎么路？发票路面不都一些让你妈妈追下吧嘞？没有发票钱路嘞。表姐二路表拿来一转，里面来个面貌走变没来吧嘞？怎么路都是你家的狗女没追路边？手里嘛不是嘛不？你要么都是你嫂那边嘞？怎么二路表来吧嘞？好了，爸爸，提前说耶，今天要完成那个短那款备胎嘞。爬上爬下，出前出，都赶趟前趟，哪阵来读呢？等你跟熟人妈问你你罗嘞，俺娘娘咪嘛说罗嘞。哎，这车我为了那么多开么？咋个比较爹妈说罗嘞？二六表姐也表拿来一转，只拿那里面来个，表面拿掉几张嘞。这张呢，只拿罗，你刚做作业一张我递递来。熟人妈没罗嘞，等你我把人留在那里，里面来也没吧嘞。只能啥等着嘞？
Pasari lay. Sounsari bob ya. Ha, but what then be ali? Baba lay us along, jot me then be ali. Oh, ali lula. How day ya? Sounsari be lemo bow. Salet de yame. One salet shat de yame so be yo. Most of the yas so be let them be the day. Be a dampenya let them be. Eh, how la? Dampenya de ne caso ye. But they can mark green scarlet your worry. De ho ba la gua. Barre legua. จนเราเสียงวันที่สามไม่ไล่ได้เลี้ยงยาไหลงาเราผิวเจียวผิวมีอดจีนี่ไปตาเป็นยาเนี่ยตุ้มยาวนายทันสินเนี่ยมันเล่าเช้าอาจารย์เจนเลี้ยงเจนยาเลี้ยงผิวตายมาจากยาบุจอยาดริสันนี่เนี่ยนับผู้ด้วยดูด้วยด้วยข้างใจคู่กันกว่ากว่าบุเนี่ยตาเปียบุเวอต้องผิวว่าไม่สุรีกติสกามีเฮ้ผิวเจียวผิวบุเอชาส่งยิ่งเลี้ยงกันจักรโรลมเป็นสวามะชิจูบุยากามาย เอริอติเซชิเยลีกอจักกะเปดรกลิริโอโตตองเนมาโคอยู่ลาเกปาเลนโลซินซาซิอารอเพชเนบาเมอัลลุสกาตเปียวเปียวเนโตตูลาเกซารอโชเลตคูชาปตาเนปิวเจโรเมสซิเมนาเปตวาจายเปดรเลซูรอรอมะเมบาวปิวเจยาจานารุนางาเนปิยอโชจิอตเวงอเปยวนไนเตเมจานอเนเลเมลางาเลไลวนไนอัลลุเลปยาอออซาบาลาเตียวยกอเปกะรอซงาลองลาชิ เสร็จแล้วจะก็งาแล้วจะก็สุดแล้วอาการอาการนี่ค่อยทายแต่ในใจสาวพี่ลาบายจะนอนในเลี้ยงยังไงงาเราอ้าอ้าเต็มใจตัวเราไม่ใช่เราปะปะจะลบยอบยอบผิวเจียแม่ในเลี้ยงยังเอาจงจงยังอัตเนบอยเลยไม่ใช่เอาไปเลยตัวจ้าลุเลยจะนอนอะไรลบยอบไรไปไม่นอนปะปะเลยสิวตัวจ้ารับเชื่อมาบ่ลุเลี้ยงยังลาบอยเลยมาเชื่อหน้ามูลองว่ามาเชื่อหน้ามูลแต่เราสบายเราโชคดีที่มาเชื่อมาไปปะปะยี มาเรียบลบเช็คกันนะเลยบ้างแกชาติโจ้เมนูปะปะเรื่อยๆเขาตัวบ้าแต่ในจำนวนผิวเจี๋ยอุตส่าห์มุ่งเน่เลี้ยงกันจะโดนในไทยในเด็กก็ช่างลากันไปเฮ้จำนวนชาวบุตรเกล้ากันใครกันล่ะเร่ว่าเด็กงาเราสลองเป็นสิ่งยูชวนนี่ไปเกลือเรื่อยๆยังมาพิโอเน่เลี้ยงกันจะเอเชียงกูเล่มาด้วยกูเลยจิ้มไม่เป็นเชียร์เลยแต่เราสบายจะนอนเรียนยาตัว ชอบทุเรียนเชียร์เรียวเปียงไรไปอะไรเนี่ยเชียร์เรียวจริงหรอจะนอนในเลี้ยงยังไงอ่ะจะอยากคันพี่ยอไล่ลากเกจ้าไปก็ไปดีจังจะเข้าดอกไปมาไว้ตัวน้าจะรับใช่ไหมบ้างไม่ใช่ไม่ใช่ดอกดูทัวร์ลัวรอพี่แม่บอกมาบอกไอ้ลูกเลี้ยงยังไงอ่ะตัวยิ่งสวยเนี่ยพี่เลยแต่ในจันโอแล้วที่มาเสียตั้งแต่กูลูกแม่ส่งเอเชียนเต็มเจ็ดนาทีบอกว่าจะมาอุ่นใจเช่นชาไล่ไป เจ้าหน้าที่เข้าวันจันทร์ตอนเช้าเช้าจ้าลิมิงก็เลยสู้ๆไปเสียงเจ้าคันสีเรกเลือดก็จันโอรู้ตัวทันหลายช่วงบุกจะเข้าวันจันทร์เลยทั้งพักคันละละมาสีเรตบอกเป็นสีเอชิมาแต่สุดท้ายเรื่องสุดท้ายงูตัวทันใจตัวใหญ่เล็กกว่าสีอารอจูเรนเนต้องนำทันจึงเข้ามาฮะฮู้มาฮู้มาสิ่งนี้อ๋อกับยาเกี่ยงสุดท้ายจันโอผิวเจี๋ยเป็นสกุลแลมไปแล้วไป เปิดตัวเลยสูรอเลี้ยงกันจักรก็เลี้ยงแต่ในมันนี่ไม่ไหวมาเชลูกางจันทร์ใส่ในอันนี้ท่านี่ชินีราจังมาไว้ผิวใจเอตังโอจังต่อมาสูรลบเสียไปพร้อมเลยก็เลยจันโอโจยนสวรรค์ในไม่ไรเด็กกับยากระตีพี่ทับพี่ว่าพามันยาอาตาตัดเจี๊ยพามันเข้าไปในอาจารย์พักคู่กันไม่สวยเช้าเลยเปล่าไรจ้าบ่แต่ในแต่จ้าเลยสวยเนาะเลี้ยงกันจักรก็คู่กันเสียมาพบเบาก็ไม่เลยกับผิวใจ เมื่อที่มาเป็นนี่ก็ตลอดสบายเลี้ยงยังไงงูยังใช้เปล่าเลยไปปีอันนี้เลี้ยงกันจะเสียงพี่บอกเลยด้วยแบบนี้เนี่ยไอ้ลูกโอเคฮันได้จันโอเทน่ารู้เลี้ยงกันจะก็ตั้งนักกู้สิทธิ์ยันยันเนี่ยตัวกู้เชิงจุ๊บจีนอะไรจันโอรู้เนี่ยกู้ด้วยยันเนี่ยใช่แล้วแต่จ้าชอบพี่ไม่จ้ามาโมตัวเล่าเทมาเชื่อเรื่องมีอะไรจ้าเรื่องเนี่ยพี่เขาใจเขาไม่รู้จันโอรู้เทน่าไปจันโอเทน่ารู้มั่วไปเนี่ย เอซีสวันเดนนี่จ้าเลยจะรู้เนี่ยกูเจาะใครเลยจ้าเลยท่านนี่จะนอนเลี้ยงยาเหล่าจีบีโอเฮงเงี้ยเต็มใจจ้าเลยไอ้น้าจะนอนรู้ตัวเปียชาเลยเด้จ้าเรื่องเลี้ยงยาเรียวก็อยู่เต็มสิเลยไม่เอฟจูโร่ไม่รู้อ่ะเปล่ากูไปจ้าเจ้าจ้าไปตาเรตัวเปียไปเลยเปล่าลูกจูโร่เลี้ยงยาเหล่าจะอันต่อจีไม่ไปเจ้ากูเลี้ยงยาจ้ากันจ้าเลยสุราเสกขาดจ้าดรีเซียงกาวเนียวเต็มเพียอัตตาเพียผัว เหลือดาเจ้าตั้งเพียเขาจะบอกมาเข้าเปล่าเลี้ยงยาลายสกัดแต่เนี่ย
เลิกการช่างจีบุยอาไอ้ลูกสาวไปพี่รอจะไปเอเนทางานนี่เลี้ยบีออกมาตัวเปลี่ยนใจเปลี่ยนในตัวเลี้ยวสลองอารอย้ายดูเช่นนี้จ้าเลยก็เลยรู้จุดตัวไปเอาข้อตามมาเลยพาเราจำมาเลยจะนอนไม่หลับไปก็เลยรู้อยากแต่งงานจ้าดีเลยฉันจะแต่งงานมันไม่ใช่บุแต่งงานยังจะโวลุเลยตัวรู้เป็นเราก้าวไปท่าทางเป็นเราไปแต่งจ้าไปตัวเงี้ยลุงเนี่ยสุร ไม่บ้างยี่ก็มองหน้ามาอยู่เว้นแต่ใจเนี่ยสิเนี่ยมีอาสุดโลจูดูเสียเนี่ยชอบเย็บวูจูซ่าใจหัวใจได้ตรงเอาชอบเย็บวูเส้นซ่าในใจเอริชาได้ตรงเอาชอบเย็บตัวเลยสุดเลยตัวเราเลยชอบเย็บวูเส้นซ่าในใจมาเลยเป็นลูกเป็นลูกเชื่อป้ามาเลยจ้าเลยตัวเราจะป้าลูดามยูเนี่ยอัตเต้พันที่เจ้าเอริมยูเนี่ยสู้อัตเต้ป้าป้าล่าเสียบวูจักก้าตัวเราเสียงลำยาเก่าในพียงลูเลี้ยงเป็นบอลลูเรลี่ ดาวเงี้ยที่เราตัวมันตีจ้าเดียวขมยาบ่าวสูนลูจะน่าเลยเลี้ยงยากันยามจีบุยอะไรเลือบโจลาเลยจะจะนอบจะไม่ไรเดียวขมยาเราเสียบจะว่าไม่สวยเจ้าตัวกูเสียเสียบุยเจ้ากูเป็นมาเพี้ยไหมปีเราขมยาเราว่าเลยเสียเสียเสียตีเนี่ยขมยาหน้าทางมาเพี้ยโดมาปุ๊บจ้าไอ้ลูกจะลูกกันยามจีบุยเจ้ากับโจวายอะลูกเลี้ยงจ้าที่แกนั่นจ้ารอโชจีเอลูรับโจลมิจ้าไลน์กูจีบุยบ่าวไป เปียในจันโรโชจิจะคบกับกูคิสละแกจ้าเลยอารมณ์เลียบจ้าที่แกรันจ้ารอโชจิเอลูตาพี่ลูเลมิจ้าวแล้วกูเอเชจีบ่าวไปอันพ่อยบ่าละเอริแล้วกูจีรียาตบ่าวว่ารับเชื่อไม่เชื่อหนามุเลี้ยงกูจะดูเล่าจูพันที่ทารีแล้วกูเรียบเชื่อไหมอันนั้นจะเอรินี่ยาจะไว้แล้วกูจีสิรังกูมาตีในน้ำเชื่อไหมอันมุเมอันมาเมอรินี่ยาจะไว้กูชาวลาตเตลูเรียโชจิคุตาเลนตีจ้าตีทามิจ้า อะไรนะก็เลยรู้ร้องไห้กูน้ำมาก็จะตีมาโกซีเลี้ยงเลี้ยงในไรจ้าขณะนั้นเลยเปล่าพอเป็นเราเจ้าดูมันจะเชื่อมันจะจีนี่ยาราโร่ก็เจ้าข้ากูมีชาเช่นจ้าสมานเลยเปล่าเจ้าดูทำแบบนี้ว่าทบีเรศราเจ้าจะได้ดูเรียบผิวมือเป็กกี้สาวมือโซมายันสายจ้าไปเนี่ยช่างป้องใจดูเรียบลับจ้าขณะเราเจอเราเสพมันลูบมันน่าจะในใจเปล่าไหมเสียใจละจ้าตา เฮ้ยมาดูยากบีบออกมาเลยจ้าเปล่าฮ่าฮ่าไอ้ลูกพี่ลาเร่เลี้ยงยากันยามจีบวยจันโอมาชิบยองพี่ยองมีอะไรจีเล่ไปแต่จันโอสมัยจะเป็นเช่นไปก็กิสาตากูเล่าจ้าบ้าลูกพี่ลาเร่ไอ้เราเลี้ยงกันจูการเจ้าเมียนาเดียวจีสุดท้ายชั่วจ้าไม่ลูกพี่ลูกชอบยองพี่ยองชั่วตัวจ้าเปล่าไหมเจ้าดูชอบยี่ตัวไอ้สวยเป็นนั่นเล่าจ้าไม่เลยจันโอพี่ยองเนี่ยกิสามชีบ้าบุก็เลยเรียกจันโอเนี่ยดูรู้ชินิมาเว่ลูกพี่ลาเร่ เปลี่ยนเลี้ยงกันจะกูมาที่ดีมีหน้าเนี่ยเปลี่ยนสิ่งละไปเราเลี้ยงกันจะกูไม่ใหญ่ขมยาลูเลยเว้ยเจ้าตัวเรื่องดีก็เลี้ยงออกมาเป็นเล่าที่มีอะไรเนี่ยเป็นเล่าแต่ย้อนเส้นสิ่งละส่วนตีเราเว้ยเขาเดียวอะไรจ้าเลี้ยงกันจะสิ่งละส่วนรบยาฮ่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 า
Ain't it a go back or no be your mame at Lozaro? Lake out a show real piano, Larry. She thought so, Zari Lupuri. Zigal let the road lay up a daripe, the sort of meek and Zari. Arizal Zanora let go by a passes of him and Norora. Zanora Machi told me be. Dubsen, Zanora, she thought so loud, Melly. The love your real show of Jango, Trumme a bureau lame than I are. Blobsa Daro. A be mother of Mount Abilay Lupuri. The day Tommy Barry. Dorin the Anna, can you see me down in Tuntari? Arazal, tainting Lenny Barry. Get go by. Ho tawa wawu re ma ye shi ye no. Eri shi ne miya na tila. Bi ye sa tao za ra po. Galeri yo sa bi bi la. Zano me yu le miya la gong ka biya re. Sa ya wo biya. Zano wa biya re. Go bai lo da be li. Biya? Palo? Zano e ne ye le galeri yo jen zui le po biya. Eri lo abje te ne li ta ne biya re. Zano zui re. Duro go na ga ma sa ra. Papsa lo ne. Go bai ne zano ro lu zi ri ma sa ga ma sa za u lo biya re. Palo le. Droya tima, Luzi reagent sartezar it's a machine away. Legon joga soma don then tarare. Alulivia. Galeria, Doroco, tetti lema nizabala. Dajam genoro cobiagati mena de la bari. Genone lemia langaro, whisky tau yene.
鸡蛋阿米一桌多了高，鸟啥一桌多了高啥子嘞？你讲就讲什么大不？鸡蛋没给我煮啥子呀呢？只拿底层那里有表拉吧嘞？格里瑞亚罗罗门说嘛，沙老你炸的手表没？沙到炸没熟了，俺们啥么皮不？谁干事嘞？弟弟爷爷嘛呗？阿里桌你讲这个，你啥的一斤的进来吧嘞？巴罗米啊，他老多的路瑞亚罗马的皮毛老炸了吧嘞？路追嘞？但那导演啥人？对你也咋的呀？你讲做表哪里是讲一手打手印？只能拿来嘛砸上来。你讲来来手印，都不要晓得吗？格六一下会看也会看呢。比如，啊，真老比如一下背带的，都跟伢们爷爷说那些说那些呢呢啊？俺那么讲那拉拉日本哩？这个来自哪里手印？一下他妈们撇破了表来了。身上两边干嘛么好打？俺那找的六个来没瑞。那么偏要了，走走就靠了啦。阿瑞罗，这老干样子会表白的。这高雷少爷呢，时时有表白表白的，多时时有女表白哟，都不要些别么大不。咱们老说个流氓的，这个呢就热门的没，但没偏门的，身体大的明明哪里么差不呢？比如少爷真正的是高雷，高雷是嘛没表啊，表么你谈得的。这个雷子哪来说都不是阿苗啊。不撇拉南部罗不多阿妈看嘞，阿拉讲，都格雷是业主，这格雷也没有啥业主，走都只有靠拉家了呗。得了少爷喏，里面个养鸡会表拉边买，大镇边拉是罗连跑步闹掉吧嘞。这格雷少爷，都牛边的格雷个罗没住过表拉边吧嘞，都也没把伊嘞收大嘞，再买罗生意啥嘞，都也随没有单位里内在嘞，你也没成长。爸爸老老，我搞不明白，阿爹也老不明白，表咋嘞？这老格雷米娃不老老不要闹得清吗？都得通过奶奶爸们嘞。把文件也批内幕，内查莫瑞奥吗？那是等眼拿等眼的你呀嘞？都阿爹都没收，阿拉找这个雷也是业主，走的话只有靠拉家人留表那边买。得了说呢，得查格雷瑞亚嘞，阿瑞罗把文件也奥马奶奶咋样拉着？Every glittery as she you, Doro Lirie Muse, Doro Lirie a pea a merry, Bobarillo, call your zone near Dotamu, Lansari below Mamashiro Bene. Doro ya mebari lobam yom upsella sebo, Doro Liria salo, Muse at the Taku Pandibo adra. Lake on Zaga, she sima gay tabio, Don de Nyomya Benida ba la sora, de la jaro, Lake on Zaji, then Shellare Muse at the Pandilo swango, Tito mebari.咋不买嘞？都罗瑞耶，马云的老爷的账呢？俺奥米巴的嘞。俺那边边，说嘛，那个瑞亚可比罗端端手嘛，牛皮咋了不？可苗瑞是在楼上这点儿，也没在那干嘛嘞？巴罗面都面个瑞哟，刘东尼的多长的可拉亚拉那边，咋个瑞哟可拉不嘞？可苗罗嘛解释，白米巴干嘛可不罗奶奶给啥呗？阿可拉说呢，这个瑞亚米巴瑞亚。格里表达那些是看嘛，带色的破烂呗。他也是为母呗。我那边那边，二转的看伢罗里亚过得三亚那个二亚嘛呗。这老表那罗里面哪表嘞？第二波表，第第二波。这个啥呢？不得了！真那么好，真那真那罗先三亚没是吧？对比单位。都罗格里瑞也跟着嘛表表，有时对着口讲啥话着？走着里亚不罗，别单没看啥看呀？最近那最近来看嘛嘞？我那拉的苦了些，阿苦了两苦了嘛，走都是越走的，别别多路呗。表哥别别别，阿爷在台灯的阿边站的背拉来坐，大大姐姐看来吧，这街上的比比多路先拿来坐，说嘛嘞，谁的那晚呢，长得不苗脸胖不哟，可苗肉皮色真的是哪有阿刚才跑跑呀？真的阿爷老问表王嘞，你刚就讲大门差的路没表表呢，阿爷不问怎么？这个雷瑞是你对呀，若不罗马等于罗啥嘛嘛不？走着话雷要提哩，这话老雷阿要生了哇，摩卡又到你家里都来几杯。哎呦，这个雷瑞啊，摩卡也没到杯呢，你咋么得了？这罗表哪里一转，只拿那脸面来啊，不罗表表也没来么对了吧？不罗双皮车表也没来了么对了？真的，只拿那脸面来啊罗，雷刚转那个雷瑞又没追给我，我们该跑不？没地给爸爸了，一点水没得地茶了，阿妹别咋别买了，马云的生皮菜炒来没了，阿对上你我拉给没办。等电话结束让个罗，得业绩得项目一转，
ဘလို့နင်းနဲ့မှလေးကောင်ချက်ကိုအလုံးမပေးလိုတာကတကြောင်တနေ့နေပါအောင်ဗျတန်တရာဝက်ကြီးဆိုတဲ့ကျမပြည့်ရဲ့သူဘာဖြစ်လို့ရရဆက်ဆက်တက်လိုက်ရတာလဲလို့ကျွန်တော်မေးတယ်အဲ့ဒီတန်တင်းဝက်ကြီးကိုခင်ဗျားတို့အတုံးပြပြီးတော့ကလေးတွေကိုခေါ်လာကြတယ်မလားဒါလို့ဆိုတော့လင်းမြက်လိုက်အောင်မေးပြန်ပါတယ်ကလေးတွေအပေါ်မှာထားတဲ့ကျုပ်တို့ရဲ့စေတနာအမှားတွေပါဒါလို့ဆိုပြီးတော့လင်းမြက်ကရောက်ကြည့်ဖို့ရပြောတယ်ရှေ့အောင်ပြောလေးဗျကျွန်တော်ပြောပါတယ်တန်တင်းဝက်ကြီးကကျမပြည့်ဦးဆိုပေမဲ့လူကောင်းတယောက်ပါတန်တင်းပတ်ဝန်းကျင်ရွာသိမ်းရွာငယ်လေးတွေကဝက်ကြီးကိုခင်ကြတယ်အထူးသဖြင့်ကလေးတွေပေါ့ကလေးတွေကဝက်ကြီးဆိုရင်မကြောက်ကြအောင်ကစားပေါ့ကစားပတ်လို့ဖြစ်နေကြတယ်ကလေးမိဘတွေကလည်းတန်တင်းဝက်ကြီးနဲ့ပတ်သက်လို့သူတို့ကလေးတွေအတွက်စိုးရိမ်ပူပန်တာတွေမရှိပါဘူးဝက်ကြီးကလည်းကလေးတွေနဲ့ဆော့ရဲဆိုရင်ပျော်နေရပဲလေအဲ့တော့သူတို့မိဘတွေခိုင်းနာမှန်းတမျလောက်ပြရပေါ့ပေးတာယူရဲကျွေးတာစားတယ်အဲ့တော့ကျုပ်တို့ကလည်းဝက်ကြီးကိုခုတော့လောက်ပြီးတော့ကလေးတွေဒီတော့ရအောင်လို့ခေါ်လာခဲ့တာကျုပ်တို့အတွက်ကတော့စင်ပြေတာပေါ့အစတော့ကလေးတွေကမိဘရင်နဲ့ခွဲရတဲ့ဆိုတော့ငိုကြဆူကြပူကြတယ်ကလေးတွေထိန်းသိမ်းဖို့ဆိုတော့ကျုပ်တို့ကတန်တွင်းဝက်ကြီးကိုပဲခေါ်ထားလိုက်တာတန်တွင်းဝက်ကြီးကိုကလေးတွေကခင်ကြရလေဒါကြောင့်ကျုပ်တို့အတွက်ပို့ပြီးတော့မှအစင်ပြေတာပေါ့ကလေးတွေကလည်းငယ်သေးရဆိုတော့ကြာလာတော့ဒီမှာနေရထိုင်ရတာအသားကျသွားပြီအတုံးမကျတဲ့မျိုးဆက်ဟောင်းကြီးကိုမေ့တလောက်ဖြစ်သွားပြီအဲ့ဖြစ်ချင်တော့တနေ့ခမည်းကျုပ်စီကိုရောက်လာတယ်။ကျွန်တော်ပြောလာခြင်းဖြစ်ပါတယ်။ကျုပ်တို့ကလည်းခမည်းကိုလမ်းမလာတဲ့မုတ်ဆိုးတယောက်လိုပဲထင်တာ။အတော့ကူညီပေးလိုက်ကြတယ်။ဒီကတော့ခမည်းကဝက်ကြီးကိုစိတ်ဝင်စားပြီးတော့လိုက်ရှာနေတာကိုဖြစ်စင်တာတော့ခမည်းကျုပ်တို့စခန်းမှာအိတ်သွားတဲ့ညာတော့ကလာပညာဖြစ်နေတာ။ကလေးတွေကိုကျုပ်တို့ကလာပညာတိုင်းကျုပ်တို့စခန်းမှာကစားခွင့်ပြုထားတာနဲ့ဂျုံသွားတယ်ဆိုတော့ပြဿနာအစာဖြစ်တာပေါ့ဗျာ။ခမည်းကလေးတွေကိုတွေ့လိုက်တတိထားလိုက်မိတယ်လို့ဟိုသုံးယောက်ကလည်းခမောက်သွေးတော့သူတို့သုံးယောက်ကစိတ်ဖောက်ပြန်သွားကြတယ်။ဒီသုံးယောက်ကလူလေလေးတွေလေခမောက်နောက်ယောက်ကလည်းမဆိုရင်ရွာပြန်ရှောင်းနိုင်တယ်ဆိုတာသိတော့သူတို့သုံးယောက်ကတရွာထဲသားလည်းဖြစ်နေရဆိုတော့အဲ့ဒီနေ့မှာဒီစခန်းမှာထွက်လာခဲ့ကြတာလေ။ဒီလောက်ကရောင်ကြီးပွေတယောက်ကအဲ့ဒီလိုပြောလာတော့စစ်စစ်မူတူးနဲ့ပြူးကျဲတော့စိတ်မနိုင်ခဲမရစိုက်ကြည့်နေတဲ့အတွက်ကျွန်တော်နဲ့လင်းမြက်လိုင်းကပြုံးမိကြပါတယ်။ရောင်ကြီးပွေရဆက်ပြောတယ်။ခမရောက်ကျုပ်တို့လိုက်ပို့ကြပြီးတော့ပြန်လာတော့အဲ့ဒီသုံးယောက်စလုံးကထွက်ပြေးကြတာသိလို့ခမရနဲ့မဆုံးမရ။ကပြကတိပြန်ပြီးတော့ထွက်ရှာတယ်။အဲ့ဒီကောင်ကလွဲလို့ပြိုးကျဲကိုပြောချင်းဖြစ်ပါတယ်။ဟိုနှစ်ကောင်လည်းပြန်ပြီးတော့မိလာတာပဲ။ဒါနဲ့ကျုပ်တို့ကဒီနှစ်ကောင်ကိုနောင်ကျင်အောင်ဆိုပြီးတပ်ပံမှာကျိုးနဲ့ချီထားလိုက်ကြတာ။ဟိုတယောက်လွတ်ထွက်သွားတယ်ဆိုတော့စိတ်ကမချရသေးဘူးလေ။ဒါနဲ့နောက်နေ့ကျတော့စခန်းပြောင်းမယ်။ပထမညမှာကျုပ်တို့အိတ်နေတော့ဝက်ကြီးကပါစိတ်ကူပေါက်လည်းမသိဘူးကလေးတွေကိုကျိုးဖြစ်ပေးပြီးတော့ထွက်ပြေးမယ်အလို့ကျုပ်တို့တီးတော့တော်တော်ကိုဒေါသဖြစ်ရတာပထမတော့ဝက်ကြီးကိုတက်ဖြစ်ဖို့မရည်ရွယ်ပါဘူးစခန်းကနေနှင်းထုတ်ပြစ်ပြီးတော့ကလေးတွေကိုညာခေါ်သွားမယ်ပေါ့ဒါမှလို့ဒီနှစ်ယောက်ကကျုပ်တို့ရဲ့အလင့်ကအခွင့်ငါယူပြီးတော့ဝင်ဆိုတာအဲ့တော့ကျုပ်တို့ကမလောက်လေမလောက်စားလေးတွေရသူတို့ဘဝရှိရေးအတွက်မျောမှန်လှုပ်ပေးနေတဲ့ကျုပ်တို့အခုလိုဆက်ဆံနေဆိုတော့ဒေါသအရန်ထွက်တယ်အဲ့တော့ရှိုင်းမီယာအဲ့ဒီမှာဝက်ကြီးကတက်စခန်းထားတယ်။ကလေးတွေကိုလောက်ရပါမလားဆိုပြီးကျုပ်တို့သုံးယောက်ကိုဝရုံးသုံးကဝန်းတိုက်တာ။သူကစက်မပြေဘူးလေဗျာ။အဲ့တော့ဘလို့မောက်တားလို့မရတော့ဘူး။ဘလို့မရွှော့ရွှော့ပေါ့ပေါ့လဲဆက်ဆံလို့မရဘူး။ကလေးတွေကတော်လန်နေပုန်ကန်နေအဲ့လိုအသိရဝင်လာမယ်ဆိုရင်အဲ့လိုအတွေးရဝင်လာမကောင်းလေ။ဒါကြောင့်မို့ရှေ့ဆောင်လမ်းပြားဖြစ်တဲ့ဝက်ကြီးကိုအပြတ်နိုင်နေမှာဆိုပြီးတော့ပုန်ကန်နိုင်နေတဲ့အတွေးတွေမဝင်စေဖို့အတွက်စံပြားနေတဲ့ဝက်ကြီးကိုတက်လိုက်ရတာ။မတက်ချင်ပါဘူးမတက်ချင်ပဲတက်လိုက်ရတယ်ဗျာအလိုလေးဗျာတကယ်တမ်းကျတော့လေးကောင်ကျွတ်ကဟုတ်မလို့လို့နဲ့ရှင်းရှင်းလေးယူနေကြတဲ့အယူတွေဖြစ်ပါတယ်တန်တင်းဝက်ကြီးကတော့ကျမပြေဘူးဖြစ်ပါမယ်လူအသေးရှိပြီးတော့လေးကောင်ကျွတ်ကလူကောင်းတွေလို့ဆိုပေမဲ့အတွေးခေါ်ရီကတဖက်စွန်းကိုရှောင်းလို့ယူသွင်းနေကြတယ်အဲ့ဒီအသေးတွေကြောင့်ကျွန်တော်လင်းမြက်လောက်အတိတ်ပဲပုံမှန်တစ်ချက်စီကျွန်တော်အကြည့်အသေးပဲကိုလင်းမြက်လိုက်သဘောပေါက်သွားတာကြောင့်ခေါင်းဆက်ပြတယ်ရုပ်ကြီးဆိုတယ်လို့ကျွန်တော်တနက်ကိုစက္ကနဲကောက်လိုက်ပါတယ်။လေးကောင်ကျက်ကိုချိန်လိုက်တယ်။အဲ့တော့လေးကောင်ကျက်ကတအံ့တောဖြစ်ပြီးတော့မှင့်တက်သွားတယ်။အဲ့ဒီချိန်မှာလင်းမြက်လိုင်းကသူ့တို့လေးယောက်ကိုကျိုးနဲ့တုံအောင်လိုက်ပါတယ်။လေးကောင်ကျက်ကိုလွတ်လွတ်လပ်လပ်ထားလို့ဖြစ်တော်ဘူးဆိုအောင်တိလိုက်ပါတယ်။သူတို့ကိုပန့်ပိုးခဲ့တဲ့တန်တင်းကြီးတို့ကမှသူတို့တက်ရဲသေးတာပဲ။ကျွန်တော်တို့နှစ်ယောက်ကိုရောအလဲငိုင်းမှာခုကတက်ဖြတ်ခြင်းမပြုတ်ပါဘူးလို့ဘလို့လို့ပြောနိုင်ပါမလဲ။အဲ့ဒါကြောင့်လက်ဦးမူရှာယူလိုက်တာဖြစ်ပါတော့တယ်အရိညာမှာတော့လေးကောင်ကျက်ကလော်မန်းစွာနဲ့ဒေါသထွက်နေတယ်
တို့ရဲ့အံကိုတကြဲကြဲတောက်ကိုတခေါက်ခေါက်ကြရရကျွန်တော်နဲ့လင်းမြန်လိုင်းကနှစ်နှစ်ချိုက်ချိုက်အိပ်ပျော်သွားပါလေကလေးတွေကိုခိုးယူသွားတာကတော့တန်တင်ဝက်ကြီးကိုတက်ဖြတ်မှုနဲ့လေးကောင်ချက်ကိုလည်းရဲစခန်းမှာအံ့နံလိုက်ပါတော့တယ်ပရိသတ်များရှင်အခုပရိသတ်တွေကိုစာရေးစရာကိုပိုက်ရေးသားထားတဲ့တန်တင်ဝက်ကြီးနဲ့လေးကောင်ချက်ဇလန်ရဲ့စသင်းပိုင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်ကျွန်တော်ချန်နယ်ယာတင်ဆက်ပေးနေတဲ့ဇလန်ကောင်းလေးတွေကိုအပိနာစင်ကြတဲ့အတွက်ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့လည်းဇလန်ကောင်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်